ြည်စင်တုံးရဆိုင်ဆရာတရားဆရာမောင်စင်ဦးကြီးကဟောပြောပြတဲ့နောက်မှာပြည်စင်လေးရဆိုင်ဆရာအောင်သင်းကဒီနေ့ဒီနေ့နဲ့ဒီနေ့လက်တာစာပေဆိုရဲကောင်းစဉ်နဲ့စာပေရရများကိုခေါ်ကြမှာဖြစ်ပါလေစာပေမြတ်လို့သူများခင်ဗျာဆရာအောင်သင်းဟာတောင်းရင်းဇာတိဖြစ်ပြီးဒီကများကတော့တခင်ညီမောင်နဲ့ဘောဆွေကျင်တို့ဖြစ်ကြပါလေ။ရံဝန်တက်သူမော်လမြိုင်ကိုလေးတခင်မေမြို့စစ်တက်သူတို့ရှိမြမသာဌာနများမှာလက်ထောက်ပရိကဖြစ်အမှုထမ်းခဲ့သူဖြစ်ပါလေ။ဆရာရှင်ပထမဆုံးရေးခဲ့တဲ့စာကတော့1958ခုနှစ်မေလတို့ရဝတီမဂ္ဂဇင်းမှာပါလာခဲ့တဲ့တရထောင်ဖောက်ဖက်ဇင်ဟာဆိုတဲ့ကိုရိဆောင်ပါဖြစ်ပါတယ်။1958ခုနှစ်ကစလို့စာပေဆောင်ပါများစာပေသဘောတရားများစာပေဝေဖန်ရေးများကိုအစဉ်တစိုက်ရေးသားလာခဲ့ပြီဖြစ်တယ်လို့အကြိုက်ဆုံးဝိတုတို့များဌာနကိုလည်းပဲသတင်းမဂ္ဂဇင်းတေဘူးလားမဂ္ဂဇင်းတို့မှာတောင်ယူသေးတယ်တောင်ရင်းကအောင်တဲ့စာပေလူချမ်းနင်းနာအောင်တဲ့စာပေရမှုအောင်တဲ့စာပေသံမှုအောင်တဲ့ဆိုတော့စတဲ့သတိကရှင်များကိုခံခဲ့ရတယ်လို့ပဲစာပေလောကမှာတော့ဖြင့်သူ့ကိုသတ္တမပေးပြင်ရဲ့လို့အတိမှပြုရေးစားရုံနေသူတွေလည်းရှိနေသေးပဲဖြစ်ပါလားပြောင်းနေကြညာဒီနေ့လူငယ်နဲ့ဒီနေ့စာပေကောင်းစီဖြင့်စာပေမြန်လို့သူများကိုစာပေရရများဟောပြောပေးပါရန်ဒီသားစွာတန်ကြားပါရုံများကျွန်တော်အခုလိုစာပေဟောပြောွယ်တိုက်နေနဲ့ဖြစ်အောင်ပြုလုပ်ပေးတဲ့သစ္စာတော်ဝင်ရှိတဲ့အာသာဘပုဂ္ဂိုလ်ကြီးအစောရအဖက်ကကိုကြီးပံပိုးပေးတဲ့ပုဂ္ဂိုလ်တွေကိုကျေးဇူးတင်ပါတယ်။အဲ့ဒီရဲ့ပုံပြီးကျေးဇူးတင်တာကတော့ဒီမှာရှိရဲ့သာပေနဲ့ပတ်သက်ပြီးယူပေါ်တော်ဖြစ်နေတဲ့သူတို့လူတွေကိုကျေးဇူးတင်ပါတယ်။ဘာကြောင့်လဲလို့ဆိုတော့ကျွန်တော်မေးကြည့်တော့မင်းတို့ဘိုက်ကဘယ်လိုပန်းတော့ကျွန်တော်လိုက်ပြီးကျွန်တော်ချင်းချင်းစုတာဖြစ်ပြီးတော့လုပ်တာ။ဟာ။ကိုဘူးကွာ။နောက်တော့သာပေဆိုအဲ့လိုအယူမျိုးရှိမှဖြစ်တာ။ဟုတ်တယ်သူတို့ဘာမှသူတို့အတွက်ဘုံရှိဘူးသူတို့ဘာမှဘုံရှိဖို့မဟုတ်ဘူးသူတို့အတွက်ဘာမှအရေးရောင်တက်ဖို့မဟုတ်ဘူးလို့ကိုယ်လုံးချင်လို့မနေနိုင်လို့အယူထပြီးတော့သူ့ကိုဟုတ်လို့အဲ့ဒီအယူတွေကိုကျွန်တော်ယေရှုတင်တယ်လို့ပြောရတယ်ဖြစ်ပါနောက်တစ်ခုကကျွန်တော်ဒီမျိုးကိုသာပြီးပေါ်ပြောမယ်လို့ကဆက်ဖြတ်ပြီးသားတဲ့အခါကျကျွန်တော်လွန်းတယ်ကျွန်တော်နေခဲ့တဲ့မွေးကောလိပ်ကျွန်တော်နေရတာမဝေးထောင်ကျွန်တော်လုံးမလားဒီလိုဆိုဆောင်ရည်ရမရှိတော့ကျွန်တော်အဲ့ဒီမှာပရောဂျာလေးနေခဲ့ရတယ်အဲ့တော့အောင်မင်းကတောင်မင်းကအောင်မင်းမဝင်ထောင်မင်းကအောင်မင်းဖြစ်ခဲ့ဦးတယ်ဒါတော့တောင်မင်းကြီးတောင်တော့မဝေးထောင်နောက်ကတောင်မင်းကြီးတောင်နောက်ကပြေးတောင်နောက်ကပြေးရထောင်တော့ကျွန်တော်4000ကဟာထောင်4000မှာစားလာခဲ့ရအဲ့လိုနေကြတော့လည်းပြန်ပြီးတော့လို့တောက်ပြီးလို့ဖြစ်နေရဲ့အဲ့တော့ကျွန်တော်ဒီနေ့ပြေးလိုက်တဲ့ခေါင်းစဉ်ကယနေ့သူငယ်နဲ့ယနေ့ရသသာပေးလို့ပြေးပါယနေ့လူငယ်ကျွန်တော်ပွဲတိုင်းပွဲတိုင်းမှာလူငယ်တွေကိုကျွန်တော်ဦးစားပေးပြီးပြောလို့ရှိပါလူငယ်တွေကိုဘာကြောင့်ဦးစားပေးသလဲလူကြီးတွေကိုမယူသေးလို့လားမဟုတ်ပါယူသေးပါလေဟုတ်တော့လူငယ်တွေကိုဦးစားပေးပါလူကြီးဆိုတာကကြီးသွားတယ်အဲ့တော့အဲ့ကြီးသွားတဲ့အခါကျတော့သူတို့လည်းပဲပညာတော့ကြီးပါရဲ့သို့တော်လည်းပဲအနာဂတ်ကိုဖန်တီးမှသူတို့မဟုတ်ဘူးဒါကြောင့်လူငယ်တွေကိုဦးစားပေးရဟုတ်လားလူကြီးဆိုတာကနောက်ပြီးတော့လည်းပဲကျွန်တော်လူငယ်တွေကိုပြောရတယ်ဆိုတဲ့ကဘာကြောင့်ပြောရလဲဆိုတော့လူကြီးဆိုတာကကျွန်တော်ကဘာမှကုန်တင်ပေးဖို့မလိုဘူးဒီကျဲကြွလာတဲ့လူကြီးတွေပိုင်သူကကျွန်တော်ရဲ့ဘိုးတော်မှာပေါ့ဟုတ်လား
အောင်သိပြီတာကအရေးကြားပေါ်အရာပြုံပြီးတော့မပေါ့လူကြီးတွေသိတယ်ဆိုတာအသေးနှလုံးမှာရပ်ပခုံးထအောင်သိနေတာဟာအဲ့ဒါကိုသွားပြီးအောင်သိကအဆုံးမပေးနေတော့ခြေဖလားကိုငွေနာပုတ်တယ်လို့ခြေဖလားကိုငွေနာပုတ်တယ်လို့ရှိပြီးခြေနာမှာပေါ့အဲ့ဒါကြောင့်ဒါတော့ပြောတာပါနောက်ပြီးတော့လည်းလိမ္မာသာမာရှိဘုရားလည်းအသက်50ရှိလို့မလိမ္မာဘာသာသတ်ပါမလိမ္မာတော့အဲ့ဒါလည်းပါတော့ခင်ဗျာအဲ့ဒါကြောင့်လူကြီးတွေကိုကြောပြီးတော့ကျွန်တော်လူငယ်တွေကိုပြောရပါတယ်လူငယ်တွေကိုဘာလို့ကျွန်တော်ပြောရလဲဆိုတော့ဖြစ်တာလည်းပါတယ်ယူရီလာလည်းပါတယ်နောက်တစ်ခုကကြောက်တာလည်းပါပါတယ်ဘာကြောင့်လဲလို့ဆိုတော့ကျွန်တော်တို့တွေကဘုရားရှိခိုးသွားပြီးတော့မာလကာသီတလုံးနဲ့ရေနှစ်ခွက်ချရပြီတောင်းလိုက်တဲ့သူက200လောက်ရှိဘုရားတော်မှာအာနာကိုကောင်းမှာအဘိနိယအဘိနိယဗမေယဗေယကျေးဇူးတော်ဆုံးဂုဏတော်အနန္တနဲ့သူတော်ဟူသောမြတ်စွာဘုရားဤကဲ့သို့မာလကာသီတလုံးနဲ့ရေနှစ်ခွက်ကိုလွှတ်ရတဲ့အတွက်ကြောင့်အသက်ရှင်ခြင်းအစင်လာခြင်းဉာဏ်မြညာခြင်းဘုရားဝအာရုံခြင်းနဲ့ပြည့်စုံပြီးဖြစ်ပြီးအိမ်မှာလည်းဒီဒီရဲ့ဗီဒီယိုတွေအထက်ဆက်အောက်ဆက်ပြည့်စုံပြီးတကားလားမပြီးသေးဘူးဟုတ်လားဆက်လာဦးပါအဲ့ဒီမှာချိန်ဆုံးကဘာပါလာလဲဆိုတော့အသက်ရှင်ခြင်းအသက်ရှင်ခြင်းချိန်ဆုံးမှာပါကျွန်တော်တို့ကအသက်ရှင်ခြင်းဟမ်ခက်နေတာကအသက်ရှင်ခြင်းပဲလို့ခက်နေတဲ့ကိစ္စမအိုခြင်းတဲ့ကိစ္စအသက်ရှင်ခြင်းနဲ့မအိုခြင်းဘူးဘုရားလည်းလောကကြီးမှာတစ်ခုမပြင်းတစ်ခုမရတဲ့လူဘဝအပိုက်ကြီးကြီးပူရယ်ပူခြင်းအစောကြီးပြေပူရယ်ဆိုခောက်ခနဲ့နေတော့မအူတော့အဲ့တော့တခုမပေးရင်တခုမရတဲ့လူဘဝကိုကြိုက်တာတခုကိုလိုခြင်းကိုမကြိုက်တာတခုတွဲပြီးလက်ခံဘာနဲ့ကတ်ဆိုရင်ဒီလိုလဲဆိုတော့သမောဝါမနဲ့ခတ်တူသမောမလည်းဒီလိုပဲဟုတ်လားရှင်ဝါဆက်ပြလို့ရလို့ချင်းအချီအသွေးနှလုံးယူသွားအဲ့တော့သမောဝါမကိုဘယ်တော့မှသွားအပြစ်မတင်နဲ့ဘဝကိုတရားပြပြီးတော့တန်ဝေရရအောင်လုပ်နေနေတဲ့အဲ့လိုဌာနကြီးဖြစ်နေကျွန်တော်ကတော့ကျေးဇူးတင်ရမယ်အဲ့ဒီတော့ဟာကျွန်တော်ပြန်ပြောချင်တာကအသက်ရှင်ခြင်းနဲ့မအိုခြင်းဘူးသို့တော့မရဘူးအသက်ရှင်ခြင်းကိုရကိုတော့ဘာဖြစ်လို့ဆိုဆရာကြီးတစ်ခေတ်ကိုယ်တော်မှန်ပြောဦးတဲ့စကားလေးသွားတရိယာကိုမင်းမစွမ်းဆိုတာဟုတ်တယ်ကွာကိုရင်မင်းမစွမ်းတော့ဘူးအဲ့တော့ကျွန်တော်တို့ကလည်းဒီနေ့ဟိုကမှာဟိုတဲ့ခါကျကျွန်တော်တို့မသွမ်းတော့ဘူးကျွန်တော်တို့မသွမ်းတော့ဘူးသူသွမ်းလာလို့တောင်လေးတွေသွမ်းလာလိမ့်မယ်ကောင်မလေးတွေသွမ်းလာလိမ့်မယ်အဲဒါဒီကောင်လေးတွေဒီကောင်မလေးတွေမတော်စားများမိုက်သွားလို့ရှင်ဖြင့်ငါဘဝနေဝင်ခြင်းဒီသမှုရှုတော့ဝင်ရမှာပါလားကျွန်တော်ကြောက်လာဒါကြောင့်ကောင်လေးတွေကိုကျွန်တော်ဦးစားပေးပြောရတယ်ကောင်မလေးတွေကိုဦးစားပေးပြောရတယ်ကျွန်တော်ကကျွန်တော်လည်းပြန်ပြန်စဉ်းစားကြည့်တဲ့ခါကျတော့ကိုယ်ဘွားကိုပြန်ရမယ်တသိသိတွေ့လိုက်တဲ့ခါကျသတိရဟာဒီလိုပါလားဒါမဲ့သတိရတော့ကျွန်တော်ဘွားကုံဟုတ်လားခဏလေးခွေးရတယ်လို့လုံးပါပါတယ်ဟုတ်လားအဲ့တော့ဘာဖြစ်လဲဆိုပုံမသတိရတော့ဥပုံသတိရပေါ့ပုံမသတိရတာဟုတ်ဟုတ်လားကျွန်တော်ဆိုလို့ရှိရင်လည်းကျွန်တော်ဘွားကျွန်တော်ဟုတ်လားအောင်သိဘဝင်တစ်လုံးနဲ့နေတာတာရေးပြလောကမှာဆိုရင်မာနာကြီးရဲ့ဘာညာနဲ့ကျွန်တော်ပြောခါပါတယ်ဟုတ်လားဟုတ်ပါတယ်ကျွန်တော်နည်းနည်းမာနာရှိကျွန်တော်ကတခါလေးကဘုရားအုပ်ကပညာတဲ့မာနာရှိကျွန်တော်တခါလေးကစိတ်ကြောသွားတယ်ထောင်းနေဆိုတာဟဲ့ကဒီလက်ဆိုဘယ်ခွေးကြောင်သားမှုဝင်နေတယ်ကွာဟိုက်လက်ပနိုင်ဘယ်ကောင်ဆိုပန်းနေတယ်ကွာငါကြိုးထားတဲ့ပညာလေးတွေကငါကအဲ့ဒါမာနာမကြည့်အောင်တော့မစ်ချီအောင်ငါလာဝင်နေရမှာဟုတ်လားပညာရဆိုပညာရမာနာရှိရမှာပေါ့ကိုယ့်ပညာကိုတန်ဖိုးထားမှာအဲ့လိုဆိုတက်ကိုမတက်နဲ့ကျွန်တော်အဲ့ဒါပြောတာအဲ့တော့ထားပါတော့အဲ့ဒီလိုပြင်ရတာမာနနဲ့သခွဲသားနေတဲ့အောင်သိ
မဟာဝိဇ္ဇာမှာဘုံသူနဲ့အောင်တဲ့အဆင့်ရှိတုတ်ခဲမှမြင်းကြောင်းတော့မရှိအဲ့လိုမကြွားတော့ဘူးလားမောင်ရင်တို့ကြွားတယ်နော်အဲ့လိုနေခဲ့တဲ့ကောင်တော့အဲ့ဒီအိမ်မှာနေတဲ့ခါမှာအောင်သိကြိုက်တဲ့ရှင်ကိုသူမေးမှဖြစ်ကြည့်အဲ့လိုကြည့်ကြည့်နေတာကောင်းတယ်မဟာဝိဇ္ဇာကြည့်ကြည့်ပဲအဲ့ဒီလိုနေလိုက်တဲ့ဆိုကလေးကြီးကြုတ်ကြတဲ့ဟင်းလိုက်စားဒါပေါ့အောင်တဲ့ဒေါသဒီအဲ့လိုနေကြတဲ့ဥစ္စာကလေးကြီးက9နှစ်6နှစ်ခုနှစ်7နှစ်ရောက်လာတဲ့ခါကျဒီမင်းကြီးကျွန်တော်မသားညီမဥစ္စာအညာညင်းနေတယ်ကျုပ်လာတော့ကြားတော့သူ့ကစိတ်ကညင်းနာကြီးလာတော့တိုင်းမှာကွာသူ့စိတ်ကညင်းချက်ပြတယ်သူကလူကြီးတွေစားလို့ရပါတယ်အမေကိုသားသမီးကိုအလိုလိုက်တယ်ပေါ့နောက်မှတဖြည်းဖြည်းကြီးလိုက်တဲ့ခါမှာဟာမိဖို့ကြောင့်အာနာသိမ့်ဒီဘုံကြောင့်အာနာသိမ့်သွားပြီဘုရူသိမ့်သွားတော့ကလေးကြီးအဲ့ဒါနဲ့နေရောနေတော့ကျွန်တော်အိမ်ကဆက်ချင်းချင်းလေးပါတော်တော်လေးပြင်ပါကျွန်တော်ဒီရမိတ်ဆွေများသူ့ရောက်ကူကြပါလေအခုမှကျွန်တော်အိမ်ပြင်ဆောက်ထားပါတော့အဲ့ဒီအိမ်ဆက်ချင်းချင်းလေးမှာအဲ့ကားလေးပဲကျွန်တော်အဲ့ဒီပါမဲ့စာဖတ်ဗာကြီးလေးအိုက်ချက်လေးကျွန်တော်ရေးရတယ်ဟဲ့တယ်လားဒီမှာပဲတွေ့ရအဲ့တော့ကျွန်တော်စာဖတ်နေဆိုလို့ရှိရင်ကလေးငယ်ငယ်တော့ကဖော့တယ်ကျွန်တော်မိမဆက်ငေါ့ကြည့်တာဆက်ငေါ့လေးစမ်းအပြင်းထွက်သွားတော့တကယ်တည်းတော့ကလေးကတင်းရင်းရင်းသွားကစားတာမို့ဖေးစားဖိုက်တယ်ဆိုတော့ဖြောင်းမအောင်ခိုင်းအောင်အာမင်ကိုအောင်စင်မှာဥစ္စာလည်းစတင်နဲ့ကြည့်ပြီးပါလာဘောလာဘောကဟုတ်လားအဲ့လိုနေတာနေတော့နောက်ကြတော့ကျွန်တော်သမီးအကြီးဆုံးကတက်ကတူရောက်သွားရောက်သွားတဲ့ခါကျသူ့ငွေချင်းတွေလာပြီးပေါ့လာကြရဟာနေနေဘာမှမနေဘူးခင်ဗျားတို့သိတယ်နဲ့မင်းလေးတွေဆိုတာလည်းဝင်းလာလိုက်ရဲ့ဟုတ်လားသမီးနဲ့ဒီလိုလေးဟိုလိုလေးဘာတွေမှမလုပ်ရအောင်အင်းကြီးကလည်းဘာလို့လဲအင်းကြီးလိုလိုဘာလို့လိုလဲပေါ့အဲ့ကြားထဲမှာလက်ကပဲနေအားထွက်လာမှမသိဘူးအဲ့ဒါလည်းပြီးတော့ကျောက်ကလည်းဘာလို့မှမသိဘူးဒီကနေစာဝေးခိုင်းပြီးကြည့်တယ်ဟဲ့အဲသူတို့ကလည်းပြားတို့ကလည်းဝါတို့ကလည်းဘာညာသွားခင်ဗျားတို့သိတဲ့တိုင်းမှာမိန်းကလေးတွေဆိုတာကိုကြီးတွေ့လိုက်လို့ရှင်ခင်ဗျားနားထောင်နေလို့မရှိဘူးအကုန်ပြောနေဟုတ်လား everybody talking nobody listening ဆိုတာသူတို့ပဲအဲ့ဒီမှာဒါကြောင့်ကျွန်တော်ကြောက်မှစားသင်းနေဘာလို့လဲဆိုတော့ကောင်းလေးတွေစကားများကျွန်တော်ဟောက်ပြတာမိန်းကလေးတွေစကားများလည်းကျွန်တော်အသာခွင့်လွတ်တာဘာလို့လဲဆိုတော့သူကယောဂဟုတ်လားမိန်းကလေးများမှာတော့မဆိုစကားများနေရမှာတစ်နေ့လုံးမှာတစ်လပဲစကားနေဘယ်လာလဲဆိုတော့ဖေဖော်ဝါရီလအားလုံးလည်းဆိုလက်ဆက်ကြည့်ရတဲ့ကြည့်အဲ့ဒါတော့မှအမျိုးသမီးလူကြီးတရားလုံးကမကျေနပ်လို့ဆိုတော့လေးနှစ်ကြည့်ကြည့်ရတော့ပြီ29ရဲ့စကားများလို့ဟောတော့ကျော်ရဲနာအဲ့ဒီမှာကျွန်တော်သမီးရဲ့ငွေကြေးတွေပဲဝင်လာဟာသူတို့ကလည်းပြားတို့ကလည်းဝါတို့ကဘာညာဘာညာဆိုတော့ကျုပ်ကလည်းဘာလို့မှမသိကြည့်ဘူးအဲ့မှာမင်းဖြစ်တယ်ဆိုတာကျွတ်ကျွန်တော်မင်းပါဆက်လာပြီဟဲ့သမီးတို့ဝင်လေးဓာတ်နာလားဟဲ့သမီးမမော်ကြီးရင်းငွေကြီးလာတယ်ဟိဒါကဲကိုအောင်စင်ဒဏ္ဍာရီသွားစာဖတ်ဆောင်ပါဆိုဟာဟုတ်ပါစောင်းလေးကန်ပြီးပုံချောက်ပုံချောက်နဲ့ကျွတ်သွားကြည့်စားဘယ်မလဲအဲ့ကအာနာသိမ့်သွားကြဟဲ့လားဟုတ်ရင်တော့ဆိုလို့ရှိရင်ကျွန်တော်တခါလေးကခင်ဗျားတို့ကိုယ့်ဖာသာကိုပြန်တိထားကြည့်တော့တရားကြောက်ကိုကောင်းနေတော့ခက်တာလူကြီးတွေကတရားကိုမကြတယ်ခင်ဗျာဟုတ်ပါဦးမသွားတော့ကျွန်တော်အိမ်လာတယ်အဲ့ဒဲလာတယ်ဆိုတော့ဖီဖီအဲ့ဒဲလာတယ်ဘောင်းတယ်မရှိဘူးလားအရှိပါလားခိုင်မထိုင်မဖီဖီအဲ့ဒဲလာအေးခိုင်မလို့တော့ဖီလာခဲ့မယ်ဟာဘောင်းတယ်မရှိလားဒါပေါ့ဘောင်းသိမယ်ပေါ့ဘောင်းတယ်မရှိလားဘောင်းတယ်မရှိလားဒီလိုလာတာပါပဲအခုတော့ကျတော့ဘယ်နဲ့ပဲကျွန်တော်သမီးကြီးဆုံးကလည်းရောက်ကြပါလားကျမတော်မဝတ်ကြအင်းကြီးအကြီးလူလေးထိုင်နေသမီးရေအဲ့ဒါလားဟာကျောကပေါ်ပေးနေဟုတ်လားကျွန်တော်ကဦးလေးကျွန်တော်ကောင်းနိုင်တဲ့ပြည်ကျင်လာအင်းအောင်နေမိလိုက်မဲအဲ့ဒါလေးလူလေးထိုင်နေတယ်လာလိမ့်မယ်နော်ဟာကျောကကြီးပေါ်ပေးနေသမီးလေးနဲ့သူ့ကိုခေါ်တဲ့အဲ့ဒါများလာတယ်ကွာနောက်ပိုင်းဆိုရင်သူ့ခေါ်တဲ့အဲ့ဒါတော်လဲနေလာမှာမဟုတ်ဘူးနှစ်လသုံးလလောက်ရှိတော့မှလာလိမ့်မယ်ဟိုစက္ကန့်နဲ့နင်းတယ်ကြရကျုပ်ခဲ့တယ်လာလိမ့်မယ်ခင်ဗျာအဲဟူအောင်သိမရှိဘူးလားဘာလို့လာလိမ့်မယ်အဲမောင်ဖေးပြင်းပဲလည်းပဲဘီယာတော့ထောက်တော့ပြရပြီးခင်ဗျာ
ီတော့မှာကျွန်တော်ရဲ့လားကြိုက်ဒီချင်းစေမကြိုက်ဒီချင်းစေသူတို့လက်ထဲကျွန်တော်ရောက်လာဗမာပြည်ရောကြိုက်ကြိုက်မကြိုက်ကြိုက်လူငယ်ရဲ့လက်ထဲကျွန်တော်ဘဝအားရတယ်အဲ့ဒီချိန်ကမှလူငယ်ရဲ့အတုံးမကြလို့ချင်းအောင်သိဘဝကြီးသွားပြီအိုးတို့အိုးမင်းမဆန်းအိုးတော့မင်းမဆန်းနိုင်ဘူးကွာဆိုတဲ့သဘောမျိုးမဆန်းနိုင်တဲ့ချိန်မှာသူကဆန်းနေတယ်အဲ့တော့ဒီကလေးလေးမိုက်သွားမှကျွန်တော်သိဆိုရင်ဒါကြောင့်သူ့ကိုဦးတည်ပြီးပြောတာ။ဒါပြီမိုက်တော့ပါပြီလို့ဥပ္ပောဦးကဘိုးတော်ဖရာမေးတယ်လူမိုက်ဆိုကြောက်ကြတောင်းနေကြောက်ကြတောင်းနေပြောတာ။ခဏခဏလူမိုက်ဆိုကြောက်ကြတောင်းနေကြောက်ဘိုးဦးကပြောတာ။အဲ့ကပေါ်ဦးတယ်။ဖရာမင်းငါနဲ့လူမိုက်ကိုကြည့်တော့ကျွန်တော်မျိုးလူမိုက်ကြောက်တယ်။ဟဲ့မင်းကငါချက်ချင်းတတ်နေကိုတော်တတ်တာစဉ်းစားကြရဘိုးကောစဉ်းစားတာမဟုတ်ဘူးသားလို့။အဲ့လိုပဲမိုက်လာပြီးပြောတဲ့ခါကျတော့မဟုတ်တော့ဘူး။အဲ့တော့ကျွန်တော်ကလူငယ်တွေကိုဗါရီပြောချင်တယ်ဆိုတော့ကျွန်တော်တို့အသုံးမချခဲ့တာကျွန်တော်အသုံးမချခဲ့တာကျွန်တော်ကုံပြောမယ်ဟုတ်လားကောင်းလေးကြီးကောင်းမလေးကြီးဟုတ်တယ်လူနေမှာတော့ညီဒီမှာသူတို့ဘာရအမှားနေသင်္ကန်းစာဝင်လူမိုက်တော့ညီဒီမှာကိုယ်တိုင်မှားမှသင်္ကန်းစာရပုံရိပ်မိုက်မဲတော့သူတို့ကကိုယ်တိုင်မှားပါလျက်နေမယ်သင်္ကန်းစာမြူလိုက်ကြဖို့အဲ့တော့ငါတို့အမားတွေပြန်ပြောမှာဟုတ်တယ်အခုပြောနေတဲ့မှာကျွန်တော်အပြေတော့ပါမပြီးတော့အောက်တော့ကျွန်တော်ဖေကဒုမစီရောဥစ္စာကျွန်တော်ပြောတဲ့တဲ့တို့ပါပါမတတ်နိုင်ဘူးပြောရမှာအဖေကိုကျွန်တော်ချစ်တယ်ယူသေးတာပေါ့အမနာကြီးညူတာပေါ့ဒါမှသမိုင်းကြောင်းပြောပြီးသူချက်ပြောရတော့သမိုင်းကြောင်းကိုပြောတဲ့အခါမှာဒဇုံပြောက်ကိုအာနာနေလို့ရှိရင်အနာဂတ်ကိုစစ်စာဖောက်ရရောက်ကျွန်တော်လူငယ်တွေကိုတစ္ဆာမပေါက်ချင်လို့ဒီစကားတွေကိုပြောပါခေါင်းကြီးအဲ့တော့လူငယ်တွေကိုကျွန်တော်ဘယ်ဟာကြောက်ဒါတွေဆက်ပြောရသလဲဆိုတာပြောအောင်ခေါင်းကဦးစားပေးတာဘာကြောင့်လူငယ်တွေဦးစားပေးတယ်ဆိုတာပြီးပြီနောက်တစ်ခုကကျွန်တော်မှသင်္ကန်းစာကြီးတော်တော်ကြီးကြီးလိုက်တယ်ဩဝါဒကြီးတစ်ခုကျွန်တော်ဟိုမှာအင်မတန်ကျွန်တော်ရင်ထဲကိုအင်ပက်ကိုပေါ့နှလုံးထဲကိုနင့်သွားစေတဲ့ဩဝါဒကြီးတစ်ခုပေးလိုက်အဲ့ဒါကလည်းဆိုကျွန်တော်တို့ရဲ့ဆရာဘာမောက်ကဥပ္ပေမောင်းတယ်ဥပ္ပေမောင်းတဲ့ကပင်စင်သွားပြီလို့ညစ်ပေါင်းများစွာကြားပြီမြန်မာနာဌာနမှာဗမောက္ခဥဝင်ကဗမောက္ခလာဖြစ်တော့ဥဝင်နဲ့ဆရာတော်ကြီးကနေတော့ကျွန်တော်တပည့်ကောင်းလေးနှစ်ကောင်ရှိပါတယ်တဲ့တူမင်းမော်နဲ့ကျွန်တော်နှစ်ယောက်ခဲ့ honor class မှာနှစ်ယောက်ခဲ့တရားကြောင်းပြေးလို့မရအဲ့ဒီမှာဆရာကြီးခင်ဗျာကျွန်တော်ဒီကလေးတွေကိုလည်းနည်းနည်းဩဝါဒပေးသားမှာဆိုလာပြီတော့ပြီးတော့ဆရာကြီးဥပ္ပေမော်တယ်ကျွန်တော်ကနောက်ဆုံးပိတ်ဖြစ်တယ်ကျွန်တော်သင်လိုက်ခဲ့ရတယ်အဲ့ဒါနဲ့ပြီးတော့ကျွန်တော်သူပဲဆံတော့အောင်ပြီးတာပါပဲဆာပါတော့သူပဲအောင်တယ်ပါညာပေါ့ qualify ဖြစ်တယ်ခေါ်တော့ပေါ့ဗျာပြီးလိုက်တနေ့ကျကျွန်တော်အင်အားလမ်းမှာလမ်းကျောက်ခရီးဖက်မော်တော်တို့ကိုချင်းလမ်းကျောက်လာသူကအနေနဲ့သေးသေးချင်းခါပြီးလာစားကျွန်တော်တို့ကိုယ်ကိုယ်ငုံငယ်မဟုတ်ဘူးအဲ့မှာကျောက်လာကျွန်တော်ကလည်းဂါရဝါပြည့်တယ်နော်ခရီးကလမ်းကျောက်လာပြီးပြီဟုတ်တယ်ပြီးဦးကိုတို့တယ်မင်းဘယ်ကိုတလောတော့ကမင်းတို့အဲ့မင်းအောင်တဲ့ကောက်ပြီးလာဟာဟုတ်ပါရဲ့ထဲအမင်းကိုမလုပ်ဘူးအမင်းအောင်နေတော့တယ်ဟုတ်ပါတယ်အတူနဲ့အောင်ပေးပြီသူမင်းတကယ်ပြောတာစိတ်အောင်တယ်ပြည့်တဲ့ချုပ်ဖို့ပေါ့ပြည့်တဲ့ချုပ်ဖို့ကဟင်အောင်နေတော့အောင်ပါလေခင်ခုခုမင်းဘာလုပ်နေလို့လဲဒါခင်ကျွန်တော်ဟိုမြန်မာဘာသာနဲ့ကကြည့်ကြပါခင်အေးလက်ကလောက်ရလဲဆိုကျွန်တော်ပြောကြတာပဲလကဟိုလောက်ရစံပါလဲဆိုကျွန်တော်သုံးဝလောက်ရတယ်ပေါ့ဘာလောက်ရလဲဒါတကယ်မေးတာသူမသိတော့ဘုံကြီးလို့ရှိပါတယ်ဘာမှမဟုတ်မသိတော့သားလောက်ပါလေခင်အေးကောက်ကတော့လဲမင်းနာမည်ကလဲကျွန်တော်နာမည်အောင်သိမှခင်အဲ့ဒါနဲ့မိတာအခါနဲ့ဆက်လို့ပြီဘယ်တော့မှလည်းမှတ်ပြီတော့ပဲတွေ့တိုင်းမိတယ်ဗျာမိနေမယ်ကူလဲဆိုတာတွေ့တိုင်းမိတာအဲ့တော့ကောင်းလေးတွေမင်းတို့သိခံတကယ်အသိကြီးရဲ့ဆရာအဲ့ဒါရှိတယ်မိမှာပဲမသိရင်နာမည်ကူမေးပြီးတော့ဘယ်တော့မှမှတ်မိတာပေါ့အဲ့တော့အေးအေးကောင်းတယ်ကောင်းတယ်လေလေကြီးကျွန်တော်ခွင့်ပြုပါပေါ့သူလမ်းကျတာပြတ်မဆုလို့ပါအေးအေးတဲ့ဟေးဟေးမင်းတို့ဘယ်ဘသူပါလာပြီးထပ်ပေးနေတယ်ကျွန်တော်အောင်သိမှဆောင်းတယ်ဒီပါသူဗမာစကားကတခုရှိတယ်ကွာတဲ့ဆရာနဲ့တပည့်ပါဖြစ်တယ်ကွာအဲ့ဒါရှိပါလေကွာတကယ်မိတာသူသိတယ်စကားလုံးနေမိချိန်ဆရာနဲ့တပည့်လက်ဆောင်ထပ်ပါချိန်အေးတော်တော်ကောင်းတဲ့စကားတော်တော်ကောင်းတဲ့စကားတပည့်ကဆရာနဲ့လက်ဆောင်ဖြစ်ရတယ်မိဆရာနဲ့တော်စူးစမ်းတော့ဆရာနဲ့တော်စူးစမ်းရတော့ပြန်ကြမှာမကျုပ်ဆယ်သက်ပြန်အောင်တော့သူမိပါမဟုတ်ဘူးဒါမှမဟုတ်သူသိတယ်နာဆရာနဲ့တော်စူးစမ်းတပည့်ကဆရာနဲ့တော်မယ်နောက်တစ်ပြည့်ဆရာနဲ့တော်မယ်နောက်တစ်ပြည့်သူ့ဆရာနဲ့တော်
အဲ့လိုစင်ကဲစင်ကဲတော်တော့မှ human process လို့ဆိုရယ်လူလောကကြီးကမြင့်သွားမှာပေါ့ကွာတပည့်ညာနောက်တပည့်ညာနောက်တပည့်ပုံရင်းဆိုမယ်အဝိဇ္ဇာရောက်ပေါ်မှာပေါ့ကွာအဲ့တော့မောင်းသေးတယ်မင်းဟာဆရာဖြစ်ပြီတဲ့မင်းအောင်မြင်ပေါက်ရောက်တဲ့ဆရာဖြစ်ချင်တဲ့ကိုယ့်တပည့်ကိုကိုယ့်တဲ့တော်အောင်သိကိုယ်တွေကကိုယ်တဲ့တော်သွားမှာအဲ့ဒီဆရာကြီးအောင်မြင်ပေါက်မြောက်တော်ဆရာဖြစ်တယ်။ကဲသူပြောရတဲ့ဆရာမကောင်းဘူး။လွယ်တယ်မထင်နဲ့တော့လွယ်တယ်လို့မထင်နဲ့အဲ့တွေးမျိုးကသူ့သူကဒီလိုတွေးနေကြဟာသမယိုးကြီးတိုင်းပဲတွေးရတယ်ဗျာ။ကြောင်းနဲ့တမ်းပြီးတော့ကြားပေါက်ပဲတွေးရဖို့ဘေးကနေမတွေးရဘူး။သူ့ကပထိုးဝိတ်တယ်ဆိုပထိုးဝိတ်တယ်လို့ပဲတွေးရတယ်။ပထိုးတဲ့လူဝင်လိုက်တယ်လို့ဘယ်တော့မှမစင်သာဘူး။ကိုယ်တိုင်ယူဝင်လိုက်တာ။ဒါပေမဲ့အဲလိုစဉ်းစားမိဖို့သိခဲ့တယ်။ကောင်းလေးတွေဖတ်တော့။ကောင်းလေးတွေတိကျတယ်ဒါကောင်းမလေး။အငယ်လေးကိုပြောတာ။နော်။ယူဖို့ရကျအဲ့ဒီကိုရအဖေ။အဖိုးကြီးတယောက်ညနေဆင်းရတဲ့အဖိုးကြီးတယောက်အဲ့ဒီတစ်သိစီရမိသားမှာကြီးဟာမဆန်းနိုင်ဘူး။မဆန်းနိုင်တော့ဒါမှဒီခိုးကြီးမှသမီးလေးတယောက်ရှိတယ်တော်ချောတယ်တော်ဖတ်ဒီကျူးမလေးအဲ့ဒီလိုသာဘာဖတ်နေအောင်နေတဲ့ဆုံးမှာကျွေးချစ်ချာလို့မဆန်းနိုင်တော့နောက်ဆုံးကျေးဆက်တာမဆန်းနိုင်တော့မဆန်းနိုင်တော့အဲ့ဒီတော့ကလန်ဒန်မျိုးရဲ့ဥရိယဘယ်လိုရှိလဲသိကျင်းကိုအချိန်လာလို့ဆန်းနိုင်စမ်းမဆန်းနိုင်လို့ရှိရင်အဲ့ဒီကျူးရဲ့ပမာဏနဲ့ပြရတယ်ပစ်ပမာဏပေါ့ကာလအတိုင်းတာပမာဏဆိုတော့ထောင်ချပါအဲ့ဒါခမရဒီလိုပဲကြားဆိုတယ်ထောင်ချပါဆော့ခိုးရလဲဘယ်လိုကြားမှမလဲကောင်းမလေးလည်းမကျန်တော့ဘူးကိုကြီးလည်းမကျန်တော့ဘူးအဲ့ဒီမှာဖြစ်တော့မှာနောက်ဆုံးတစ်သေးဖို့ရပါပြန်ကောင်းပြီခင်ဗျာဒီလိုလုပ်တယ်အဲ့ဒီလိုဆိုရင်လည်းခင်ဗျာတတိယသူ့နဲ့ပြေးသားပါအဲ့လိုဆိုရင်ကြွေးလျှော်လိုက်ရပ်မှဖြစ်သွားအားလုံးပြီးသွားတယ်ဒါမှမဟုတ်ကောင်းမလေးလည်းဒီအကိုကြီးပဲယူခြင်းလဲဟုတ်လားအသက်ကဂိမ်းမောဆိုင်သူကဘယ်လောက်နဲ့စက်ခွန်နေကြီးဂိမ်းယူခြင်းလဲဟုတ်လားအဲ့တော့ကိုယ်ကလည်းစဉ်းစားပါအဲ့တော့မကြိုက်ကောင်းပြီတဲ့အဲ့လိုဆိုရင်တဲ့ခမရဒီလိုလုပ်ရပါလဲသူကရွှေရင်းကားထည့်တယ်ဂရိပါအိစီပါလာအဲ့ဒီဂရိပါအိကိုသွန်ချလိုက်သူကပတ်ပြီးချက်မှာတဲ့သူကြောက်ရက်ချက်အနေတလို့အစီလိုထည့်တယ်ခမရတမီးကိုလည်းတိုက်တယ်အဲ့ဒီမဲလိုက်တဲ့အခါမှာတဲ့တကယ်လို့အဖြူပါလာလို့ရှိရင်ဒီကိုဆွဲလိုက်တယ်အနေပါလာလို့ရှိရင်တော့သူ့ကိုသိမ့်လိုက်တယ်ကျင်းရလားဆိုအဲ့ကြတော့သူကညင်းလို့မရဘူးဘာဆို50 50ခေါ်တာသူ90ကို90သူ့တွေကိုတွေ့အခွင့်အလမ်းကရှိတော့ဂိုင်းအဲ့လိုဆိုရင်ထားပါတော့ကမလေးပဲမတတ်နိုင်တော့ဂိုင်းဒီမှာမင်းနိုင်အဲ့ဒီမှာအဖိုးကြီးကချက်စစ်ခဲ့အဖြစ်လုံးနဲ့လုံးကိုအိတ်ခက်ခက်နေဆိုတော့ဟန်ဆောင်ပြီးတော့မှအမတ်မချင်အနေကြီးနှလုံးထိုက်တာဘိုးကြီးကဘိုးကြီးကလုတ်ကုန်ပါနော်သူများအသက်ကြီးလိုက်ဘိုးညစ်ပတ်ဘာလို့ရည်ရသိမ့်မချိုးနိုင်တော့အဲ့တော့ဂိုင်းတက်ကြတော့ကောင်းမလေးရစ်ချင်တယ်ဟာအနေတလူဒီလိုဖြစ်ရမှာမဟုတ်ဘူးအနေဒီနှလုံးထက်လိုက်ပထမတော့အနေတလူဒီလိုဆိုရင်သူ90ကို90အခုကျတော့အနေဒီနှလုံးထက်တော့ကိုယ့်ဘက်ကတရားလို့သူ့ပဲပါသွားတယ်သူ့မှာပါလို့ကောင်းမလေးစဉ်းစားကျွန်တော်ရိုးသွေးရိုးတာကိုတာမှစဉ်းစားကြည့်ခါဘလို့စဉ်းစားကြည့်ပုံခုပဲကျက်တစ်မဲလိုက်ပြီးမရဖြစ်တာမနိုင်တော့ဘူးလို့ညင်းပြီးအခုဖြေဆောင်ကြတာသို့လိမ့်ထားတာအဲ့ဒီမှာပြန်ပြီဒီသုံးမျိုးပဲတကယ်လို့လိမ့်ထားတာအနေကြီးနှလုံးထက်ပါတယ်ဆိုဟိုခိုးရဟာ I'm sorry ပေါ့ကျန်တယ်လေသူကမရသိချင်ပြောပါတဲ့အဲ့တော့ကောင်မလေးကသူ့စိတ်ကစဉ်းစားကဲလာလို့ဒီလိုဖြစ်ဖို့ပါလို့ကောင်မလေးပါတယ်ဟုတ်တော့ပါပြီကျမမိတ်လိုက်ပါမယ်ဟာ right ဆိုင်ပါဆိုတော့ကောင်မလေးကအဲ့ကျောက်စိတ်ကအနေသူ့အနေပဲပါပါပေါ့ယူလိုက်တယ်ယူလိုက်ပြီးတော့တခါတော့ကိုဘက်ကကျောက်ထည့်ခဲတော်တယ်ကိုရောပြီးဖမ်းလို့ပြတ်တယ်ဆင်းဘယ်နဲ့ရောဘယ်နဲ့ဆိုမသိဘူးလေကျမတကယ်ပါလာတာကိုမကြည့်ဘူးကျန်တော်ကိုကြည့်ပါပေါ့ကျန်တော်ကိုကြည့်တဲ့ဘာဘာတွေ့မလဲအနဲ့ပေါ့အနဲ့ဆိုတော့ပါပါတဲ့ဥစ္စာကြီးမကြည့်ဘူးပေါ့အဲ့ကြရမှာမဟုတ်ကျွန်တော်အနဲ့လို့ထားမလို့နဲ့ဟိုဘာဝတာနဲ့ပြဿနာပေါ်သွားတာမရတော့အဲ့တော့ကျွန်တော်ပြောရင်လားကျွန်တော်တို့တွေကတဲ့စဉ်းစားရတဲ့အခါမှာလက်ခက်ပါလာမှာကိုကြီးစဉ်းစားတယ်။ကောင်းပါလေးစဉ်းစားတာအိတ်ချင်းကြံရစ်ခဲ့တာကိုနှမ်းစဉ်းစားတယ်။အဲ့ဒီမြန်မာကွာပွားတာ
ကောင်းမလားစဉ်းစားဖို့စဉ်းစားနေတာဘလို့ဖြစ်လဲဘလို့ပြင်မွေးစဉ်းစားတော့တကယ်ကိုယ်ယူတာကိုစဉ်းစားရိုးတန်းကအားလက်ထက်ပါလားအလက်ပါလားမဟုတ်ဘူးပါလားဓာတ်ကြီးစဉ်းစားနေကောင်းမလားဟိုဘက်ကလာမယ်အိတ်ထက်ကျင်ခဲ့တော့ဘလို့စဉ်းစားနေအဲ့တော့သူကဖက်ပေါက်ရသွားတာလွယ်တယ်မသိနဲ့ပိတ်ချက်တဲ့ပင်ကြီးကိုအဲ့ဒီပင်ကြီးကိုမှကျွန်တော်ဦးချတယ်ဘာကြောင့်မလို့ဆရာကြီးအဖေမောင်တင်းတပည့်ဒီဆရာတဲ့ဖြစ်ရအဲ့ဒါမှလောကကြီးရင့်လာမယ်ဆိုတိတော့ကျွန်တော်အဝင်ကျကြလက်ခံတယ်ကျွန်တော်ပြောတာဒါကြောင့်ယူသေးတယ်လို့ကျွန်တော်ပြောတာဒါကြောင့်ကျွန်တော်ခုဆိုလို့ချင်းကျွန်တော်မှတပည့်တပန်းတွေကတော်များပါတယ်အသက်ကလည်းရလာတယ်ပြင်းကျွန်တော်လည်းလုခဲ့တာတက္ကသိုလ်ကလည်းငွန်နိုင်ကောလေးရန်ကုန်တက္ကသိုလ်ဘာညာပေါ့အဲ့ဒီပြင်ဟိုးတက္ကသိုလ်တို့ဘာတို့မှလည်းကျွန်တော်ရောက်ခဲ့ပြီးတော့တပည့်တွေကအနံပေါ်တော့ဒါလာပြီးကြောရကြောတဲ့ခါမှအရင်ကဆိုလို့ချင်းချင်းကြောပြီးဆိုရင်အေဒီဒံပန်ဒီဒံတုံချန်းပြပါမေဝသမိတ်တူအလိုရှိတိုင်းတောင်းတာနဲ့ပြည်စုံပါစေအဲ့လိုပြေးလိမ့်မယ်အခုတော့အဲ့လိုမဟုတ်တော့ဘူး။ဒါရုဒါရုဒါရုအခုလိုရောရတဲ့အတွက်ကြောင့်ကိုမိကိုဖားတဲ့လက်သဖြင့်ညင်းနေဘဝကိုတိဆောက်နိုင်ပါစေသတည်း။ကိုသားကိုသမီးကိုကိုတဲ့လက်သမြောင်ဖြင့်တင်ပေးနေတယ်။ပခုံးသွားရှိတော့ယောက်ျားပေါင်းမိမများများဖြစ်ပါစေကုန်သတည်းလို့ကျွန်တော်များသူပြီ။မဟုတ်ဘူးလား။ကိုဖေးမြင့်ပြောတယ်ဘုန်းတော်ကသမိုင်းထဲမှာပါလိုက်တဲ့ဥစ္စာလူတွေရဲ့သမိုင်းကိုပြန်ကြည့်လိုက်လို့ရှိတော့သူဒီမွေးလာခဲ့တဲ့နောက်နေတဲ့သေးသွားတာ။ဒါမဲ့မွေးခြင်းနဲ့သေခြင်းဒီခဏနေခြင်းကကြာတယ်။ဘယ်လိုနေသွားလဲမသိဘူး။ဒါကြောင့်ကျွန်တော်လူငယ်တွေကိုအဲ့ဒီအချိန်မှာကျွန်တော်ဖြစ်ဖြစ်ပြောလို့ရှိတာ။ကျွန်တော်ကိုယ်တိုင်ကနေအသုံးမကျရင်တောင်မှကျွန်တော်ကအသုံးချသိတယ်။ဒါကြောင့်လူငယ်တွေကိုဆိုတော့ဒါဖြင့်ကောင်းပြီဒီကောင်းစဉ်တော့ကျွန်တော်ယနေ့လူငယ်ကျွန်တော်ဘာကြောင့်ပြောရလဲ။ယနေ့လူငယ်တွေမှာစေတနာသိကြည့်ကျွန်တော်လူကြီးတွေကမသိကြအောင်ဆောင်းနေလို့မရဘူး။မသိလို့လို့သိလို့လို့လုပ်မနေနဲ့။အခုမသိလို့လို့သိလို့လို့လုပ်။ကျွန်တော်သိတယ်အားမရဘူး။မိဘတွေကိုလည်းအားမရဘူး။ကျွန်တော်ကိုယ်လည်းကျွန်တော်အားမရဘူး။နောက်ဆုံးကတော့ငါအားရအောင်တော့ချမယ်ဆိုကျွန်တော်ပြောတာ။ဘာလို့ဒီကလေးလူကြီးတွေမှာပညာရှာမဥစ္စာရှာမဟော။ဒါဒီနည်းလူတွေကပညာရှာမဥစ္စာရှာမ။မိဘရတာဘာပဲပြင်းစီဟဲမဲ့ဒီပါညာပြီးတော့ဘာဖြစ်လို့ငုံမဲ့950ဘာလို့ဒီဟုတ်လားဘိုးမဘာမှမအောင်မနဲ့စိတ်တန်းကထွက်သွားတဲ့ကောင်ကကန်တိုက်လို့ပြီးတော့တိုက်ဆောက်တော့ချမ်းသာအဲဒီကောင်ကကိုနာကလာပြီးကားလေးနဲ့ရှီးရက်လိုက်တယ်ခါလေးနာမကမတွေ့ရတဲ့ချာသွားဟဲ့ရောလမ်းသားမငါသွားမလို့ဟိုကောင်ကလည်းခဏကပါနေပျောက်သွားတာလာပါတယ်နော်လာပါသွားပါမယ်ပဲသွားပါလာမာမတွေ့ရတဲ့ချာလည်းဘာကြသွားပြီးပေါ့အဲလိုက်ပေါ့ဘွားဆိုလို့ဘွားကြဒါကားရှီးချက်ကိုကပိတ်ဒီကပိတ်ခါးကွန်းလေးပါလေဖွင့်ကားထဲမှာကောင်းမကောင်းမင်းသားလေးဒီကွာမဲပဲလို့ဘာညာငါကြောင်းရလဲဆက်နေဖို့ရှင်းပြတော့ငါလည်းဗျာဒါတည်းလည်းပါတယ်ဒီလေးပဲသွားပါကနဘီယာလေးပဲသွားပေါ့ဖေးပြန်ဒီကလည်းမပေးသားဆင်းမယ်ဆက်လိုက်ပြီးဟာရမရောဘာညာဟာကြည့်ဟာဝမ်းကိစ္စရတယ်ဘာဘာညာဘယ်လိုသာဟုတ်ကောတခါမှမမြင်ဘူးအဲ့ဒါဟုတ်ကောဘီယာဘူးပဲလို့ခွေ့ရမှာမင်းခွေ့တော့ရှိတော့လမ်းဟုတ်ကောအဲ့လိုဖြစ်နေချိန်မှာအမျိုးလုံးပဲဆိုက်ကြပြည့်ခိုင်ခိုင်ဒါပါငါလိုက်ပို့ပါမယ်ဆိုခေါ်ခေါ်ပြီးတော့ပို့တော့ခိုင်သွားမယ်ကွာနောက်တွေ့ရသေးတာဘာညာဆွဲတော့ဒီသူသင်ပါဘူးသင်ပါတဲ့ခါကျဒီကောင်ကတော့မာပညာသင်ခဲ့တာမှန်ပါအဲ့လိုဟိုလူကဒီလူကလုံးလို့ရှိငါမကြည့်ပွားနိုင်ဘူးလားငါမကတ်တတ်ဘူးလားဟာသူဖြစ်လာတာဒါဒီကိစ္စအဲ့ဒီတိုင်းဖြစ်လာတယ်ရှင်တော့အဲ့ဒီဥစ္စာကိုသိချင်ပေါင်းဖို့မကောင်းဘူးအဲ့ဒါကြောင့်ကျွန်တော်ဒီနေ့လူနေကျွန်တော်ပြောမှာဟာခုဒီဥစ္စာဘာညာတချို့ကလည်းတခါကျကျွန်တော်သိစိတ်ကြီးတာကခုရှိတယ်ကွာကျွန်တော်အဲ့လိုပြောလို့ရှိရင်ဘာလို့ဖြစ်များလို့ရှိရင်ဟာလူငယ်တွေကိုမြောက်ပေးတယ်ပြောလို့ဆိုတော့တောင်ပြောမြောက်ပေါ့လေစိတ်ကြီးတယ်ကျွန်တော်ဟာလူငယ်တွေကျွန်တော်မြောက်ပေးရမှာပေါ့မင်းတို့သေးတော်ကြီးသေးတယ်လက်ထုတ်ရဟာကျွန်တော်ဒီညမကင်းနဲ့လကားကောင်းနေလူလိုက်ဘိသဘိကြီးသူ့ဓာတ်လုံးနေရမှာသူကဟုတ်လားလူငယ်တွေမြောက်ပေးတယ်ဆိုတော့ချုပ်တိုင်းပြုံကောင်းမှုပြောတာမဟုတ်ဘူးဒီညသိစိတ်ကြီးတယ်ဒီညတံမိုးနားလေသိစိတ်ခဏအခက်ကြအားဖြင့်ယာယီကာလကိုရောင်းမသွားစေချင်ကျွန်တော်အဲ့အတွက်ခြားပါအဲ့တော့ဆိုကြပါဦးဘုရားဆိုတော့ဒလောင်းကအဲ့ဒီမှာမှအမျိုးမျိုးဖြစ်တဲ့ဥစ္စာဒလောင်းကဘုရားကောင်းမလေးတယောက်ရေးတယ်တောင်ကြီးရဖြစ်တဲ့ကလေးမှကျွန်တော်အစာရီစာကုန်းစာအုပ်ကျွန်တော်ထုတ်ပါတယ်။ဘိုင်းစာကုန်းများနဲ့တွေးရင်းရင်းဆိုတော့ကျွန်တော်ထုတ်ပါတယ်။အဲ့ဒီမှာလိမ့်စာလေးပါ။လိမ့်စာလေးပါတော့ကျွန်တော်အိမ်လိမ့်စာနဲ့ရောက်လာ။ခရီးမလေးချစ်တန်းဆိုတော့ငယ်ငယ်ရှိမှာပေါ့ဗျာ။သမီးနဲ့ဆက်သုံးနေပေါ့။အဲ့ဒီရွယ်လေးပေါ့။သမီးဟာတဲ့။ဒီညဗီဒီယိုနားထောင်ပြီးပြီးချင်းဆရာသူစာရေးလိုက်ပါတယ်။ဘာလဲဆိုတော့ तू ကမိဘရဲ့ဘုံဒီကိုဆောင်းမယ်။
ချမ်းပြည်နယ်တစ်ခုလုံးရဲ့အပြည့်အဝကိုထောင်းပြီးတော့ချမ်းပြည်နယ်တစ်ခုလုံးရဲ့သူ့အကြောင်းကိုဘုံဒီတင်မယ်ချမ်းပြည်နယ်တစ်ခုလုံးမှာဒီတစ်ခုလုံးမှာရှစ်တန်းမှာဖတ်ဆွေးရမယ်အဲ့လိုဆိုရင်ကြောင်းလဲပြည့်ပြည့်တက်မယ်နောက်ပြီးတော့သူ့မိပါလဲဂုံရှိမယ်ကြိုးစားရပါလေဒါမဲ့ခုအခုအပြည့်မဟုတ်ဘူးဆိုကြောင်းစစ်ဆိုလိုက်တော့သူ့မိဘာတော့မှမသိတော့ဟောဒါကလေးလေးဖြစ်တာဟုတ်လားသူတို့မှတနာကိုမောင်းတင်ထားပြီးတော့မကြည့်နဲ့ကွာဆိုဘာလို့မှမသိဘူးကျွန်တော်ဘာကြောင့်ဓာရီကိုပြောရလဲလို့ဆိုင်ခါကြောင့်တမိုင်းကြောင့်ကြီးပါကျွန်တော်ရှင်းပြီးတော့သိကြမကောင်းလို့ဘုရင်ကျွန်တော်ဓာရီပြောပြတာဟောမကြသေးမြတ်ကျွန်တော်ဒီလိုပဲဆရာဝန်ဆရာဝန်မလေးတွေကိုယူကဘာကောင်းလဲဆိုခဏတော့ဒီကနေကျွန်တော်ကသူ့ဘာကြောင့်သူ့ခက်ဆက်ချုပ်တွင်သူ့ဘာကြောင့်ကြာနာခေါက်ပြောကြဟုတ်တယ်ဒါရှိရတာချိန်မှာမှတ်တမ်းကိုတင်တာဒီလိုပါကျွန်တော်အဲ့ဒီဆရာဝန်ဆရာဝန်မလေးတို့ကျွန်တော်မြန်မာစာသင်ပြရသူတို့သာမပေါ့ဆရာဝန်လက်မရပြန်အမိပြစ်အကုန်ပြီးပြအောက်ခါရှင်နေပါအကုန်ပြီးပြအဲ့ဒါမျိုးသူကမြန်မာစာသင်ပြရတယ်ဘာကြောင့်သင်ပြရတာလဲဆိုတော့သူကဟိုဝန်ထမ်းရွေးချယ်ဒီဒီဖွဲ့ကသာမွေးစုတော့ဖြေရတာကိုမြန်မာစာရဲ့အင်္ဂလိပ်စာရဲ့အရင်ကဆိုရင်သဘောတရားကြီးပါတယ်အခုတော့မပါတော့သူကတော့အသေးဘူးဥစ္စာပေါ့အဲ့သုံးခုဖြေရပြရတဲ့ခါကျမြန်မာစာပြရတာဆိုတော့ကျုပ်ကအဲ့မှာဇာဝန်ဇာဝန်ကောင်းလေးလားတဲ့အဲ့မှာတယောက်50ဆို50တရားဆိုတရားအဲ့မှာတကယ်လို့တောင်းတာတယောက်ကို50ဆိုလို့ရှိရင်တယောက်တွေ500ပေါ့ဗျာ90ဆို1000ပေါ့ဗျာအတိုင်းပြန်ဇာဝန်ဇာဝန်ရိုက်စာအဲ့လိုရိုက်စာရန်ကုန်မှာရိုက်စာလုံတာအဲ့လိုလုံနေကနေပြမှာဒီနေ့ကျတော့ကျွန်တော်ကအဲ့ကြောင်းသွားသွားတယ်သွားကြတော့ဘယ်နဲ့ဖြစ်လို့ကောင်းမလေးကျုပ်ကကျွန်တော်လည်းကြောင်းမှာစီလေးနေနေစောပါကမာလေးတော့အောက်မှာသူကလည်းအပေါ်တိုက်တက်ရမှာတထက်တက်ရတထက်တက်ရမှာဆိုတော့မတက်သေးမနဲ့အောက်မှာသူ့ငွေကြီးနေစောင့်နေတယ်သူကလည်းအနာကိုရောင်းပေးရောင်းပေးကြည့်တယ်ကျွန်တော်လည်းသူကအဲဆရာတဲ့ဒါလည်းဆိုတော့ဟုတ်တယ်မင်းလည်းဆိုလို့ကလေးအေးဟုတ်တယ်ဟာလို့တော့ဆရာတဲ့ဒါပါဆရာတဲ့တပိတ်သွားပါအောင်နဲ့ဆိုတဲ့ခါကျအေးဘောဟုတ်သူကလည်းဖိတ်လိုက်တော့ကိုယ်ကလည်းတက်တက်ပညာမနေသားဆိုလို့ပေါ့ဆရာသူကအေးလောက်အားလို့လူကြီးတော့နောက်တစ်ခါကျမှမှားပြီးတဲ့ပြီတော့သူကဆရာရဲ့တဲ့သမီးဆရာကိုမေးချင်တာဒီတစ်ခုကြည့်ဒီမေးပေါ်ဟာပေါ့ဆရာမြန်မာသားလေးပါလေးသိနေမယ်ဒီမှာဆရာတဲ့သမီးလေးတဲ့ဒီဆရာဝန်ပြောင်းပညာသင်ခဲ့တဲ့နှစ်တူရံတွေ့ကြည့်ဒီတို့ပါတော့ဆရာတဲ့သမီးကြီးကြီးကပြက်လို့ရှိရင်ဆရာအောင်ကြီးက7နှစ်ဆရာဒီဟုတ်ပါတယ်နောက်တော့စစ်တဲ့ကလို့ကြတော့6နှစ်ခွဲအဲ့တော့7ခွနဲ့ဟာနင်းကလေးဟာငါလည်းတက်ကတော့ဆရာလို့တန်း6ပြောနေတယ်ဆိုဟုတ်ပါဆရာနားတော့မဟုတ်ဘူးဆရာဆောက်ချင်တော့ပါပေါ့လေအကုန်လုံးဆရာတဲ့အားလုံးပေါင်း7နှစ်လောက်ကြာတယ်ဒီဟုတ်မှာမော်အဲ့ဒါကျသမီးအသက်မဟုတ်ဘူးတော့လေပညာသင်ရတဲ့အသက်ပြောတာပညာသင်ရတဲ့သက်တမ်းကဆင်းရှင်းနေကြတယ်ပြီးတော့သမီးကတဲ့ပြန်ပြီးတော့ပိုက်ဆံကိုတွက်လိုက်တဲ့ခါကျတော့အဖေမေကြီးတဲ့သမင်းကိုဝေးချကြကြရဲတဲ့လုံကြီးသေးရဲ့အင်းကြီးကြီးရဲ့ဆရာရဲ့ခဏကလေးတွေဗာလေးတွေလွယ်လေးတွေဗာလေးတွေကျူရှင်ကားလေးတွေဗာလေးတွေပေါ်ကြရဲနောက်ဆစ်တဲ့ကတူရောက်တဲ့တော့တောက်တော့လဲကုန်တဲ့စာအုပ်ကိုတွေဗာလေးကျူရှင်ကားတွေဗာလေးအကုန်လုံးပေါက်ရဲ့ဆရာရဲ့တဲ့သမီးပြန်စဉ်းစားကြည့်တော့ဝေးသိချီကုန်ပါပဲဒီကုန်တော့တယ်ဟာအဲ့တော့ကမ္ဘာဆရာရဲ့ရှင်မကအခုကြတော့ဘူးလေအဲ့တော့450ကျေးတာခု450ကျေးကိုရမလို့သမီးကအလုဆောက်အောင်တော့မယ်တန်ဝတ်ဖြစ်အောင်တော့ခုဆရာကြီးယူကြည့်ရွာကြအဲ့တော့ရမလားမရလားလဲမသိဘူးရလို့ရှိရင်လေ450ဆော့ဆရာရဲ့တမီးလုံးနေလုံးမှာ56တော့မှာဆရာအဲ့တော့တမီးအချိန်၁၈နှစ်ရဲ့တိတ်ချီကုန်ရတဲ့ငွေတွေနဲ့ပြန်တွေ့တော့ဆရာရဲ့ငွေဒူးကတော့မကိုက်ဘူးအဲ့ကျွန်တော်လည်းဘာပြောရမှာမသိဘူး။အဲ့ဒါနဲ့သမီးရဲ့လို့ကဲအဲ့ဒီဥစ္စာကိုလို့ကြီး။နောက်မှပြောကြတာပေါ့ကွယ်လို့။အတန်းလေးကမှပြောလို့မရဘူးလို့ရပါတယ်ဆရာရဲ့တဲ့။သမီးစိတ်ထဲခံစားမိနေတာကိုပြောတာပါတဲ့။ဆရာမဖြေလဲရပါလေ။ဒီပါလို့အတန်းလေးကျတော့ပြောကြတာပေါ့။အဲ့တော့အတန်းလေးရောက်သွားတဲ့ခါကျ။ကောင်းလေးတွေပါလို့ပါလို့ကောင်းမလေးရောက်။ဆုံရတဲ့ခါကျ။ငါကွာလို့ကျွန်တော်ဟောက်ကောင်းမလေးပေါ့။အဲ့ကောင်မပေါ့လို့ကလေးကကျွန်တော်အဲ့ကောင်မလေးပါညာကျွန်တော်အဲ့လိုပြောလိုက်ချက်ကလေးလေးကလေးတွေကိုအဲ့ကောင်မပေါ့ပါလို့တပည့်တွေခေါ်တော့တယ်ပါညာငါသွားတော့လိုက်ပါသူဝေးလိုက်တဲ့ဘေးကကြောင့်လက်ခွေကြီးကသူ့ကိုခါပါညာဒဇဲမှမသူခါရဟာကျဘယ်လိုပြအောင်အဲ့ကောင်မမေးခွန်းလဲပွားဆိုဟုတ်လားကျဘာမေးလို့လို့ဆိုအဲ့သူမေးတဲ့မေးခွန်းလဲပြောလိုက်ကျန်တဲ့ကျောင်းသားတွေကိုတော့ဝိုင်းကျက်ကောင်မလေးကိုတိပုံကြီးတဲ့ဟာသူ့စိတ်ထဲခါစားမလားလေအကုန်ပြောလိုက်ပါ
အဲဒီတော့မှကျွန်တော်ကသူ့ကိုပြောတယ်။ဟောလို့မင်းတို့ကပညာသင်တဲ့ကိစ္စကိုဝေဒုတွေဆက်ကြပြီနော်။ကီလီစည်းတွေဆက်ကြပြီနော်။မင်္ဂလာစည်းတွေဆက်ကြပြီ၊ကုံစည်းတွေဆက်ကြပြီ။အရှုံးမြတ်မင်းတို့ဆက်ကြပြီနော်။ပညာသင်တဲ့ကိစ္စကိုအရှုံးမြတ်ဆက်ကြပြီ။မင်းတို့ကအဲ့ဒီလိုသက်တမ်းဆက်ရှိတဲ့ငွေလေးသိမ့်ချီကုန်တဲ့ကိစ္စလားဗော။အရှုံးမြတ်အဲ့လိုဆက်လို့ပညာကိုအဲ့လိုသာခြေတန်းထုတ်ပြီးဆွဲကြကြလားဆိုရင်မင်းတို့လိုစက်တန်းလေးနဲ့မင်းတို့လိုငွေလေးကြီးလေးနဲ့ပြောနေလင်းသင်ချီနဲ့ကဘာတသိန်းပါရမီဖြည့်ခဲ့တယ်ဆိုတော့ဘုရားပေါ်ကြကိုမရှိတော့ဘူးအဲ့ဒီဘုရားပေါ်လာခဲ့တော့ဘာရသွားလို့တော့မှလောကကြီးကဘာယူသွားတယ်လဲဘာမှယူမသွားဘူးသူတော်ကောင်းတို့ဒီမှာဘယ်တော့မှယူမသွားဘူးထားပြခဲ့တာကွာကြည့်သာသူထားပြခဲ့တဲ့တရားတွေဟာသူသေးပါလို့ဘုလို့သူမရှိတော့လို့နှစ်ပေါင်း2500ကျော်စီရှိလောကကြီးကလူကိုတောင်းချောင်နေလို့ငါတို့မှမရှိတော့တဲ့သူ့ကိုရည်စူးပြီးတော့ဖွင့်နေခြင်းတန်းနေခြင်းကိုသူခိုးမလျောက်ဘူးလားသူပြောရတဲ့စကားတွေကိုတို့မှပိဋကတ်သုံးပုံဆိုတော့ခုရက်ကြီးပြတ်အံမလျောက်ဘူးလားကြည့်သားမအောင်အဲ့ဒီလိုမတွေ့တော့ဘူးဖျားကိုထားလိုက်ပါတော့အနည်းဆုံးကိုပြောရခြင်းဘုရားအောင်ဆန်းသေတော့ဘာရသွားတယ်ဘာမိအင်းကြီးသုံးဆုံးပဲရတယ်ဟုတ်လားတောင်းကျေလုံကြီးလေးတစ်ခုရှိတဲ့ဥစ္စာသေတော့အလောင်းသွားလိုက်ရတယ်အဲမဲ့လို့မင်းတို့စဉ်းစားဖို့ဟာဘူဂျောအောင်ဆန်းတို့လိုပုဂ္ဂိုလ်တွေကမစားဘဲနဲ့သွန့်သွားလို့လောက်ယူနေမှာမသွန့်ဘဲနဲ့စားနေရတာမဟုတ်လားကောင်းပြီကျွန်တော်ဆက်ပြောပညာသင်တယ်ဆိုတဲ့ကိစ္စဟာမင်းတို့မှသင်ရတဲ့ခင်းပြီလားမင်းတို့ animal education ဆိုမကြဘူးလားပြိဿံပညာရေးကိုမင်းတို့မသိဘူးလားဟုတ်လားအဖြစ်နေတဲ့ lower creature လို့ခေါ်တဲ့တက်ကြည့်လို့ဒီကောင်တို့မှပညာသင်တာမရှိဘူး instinct လို့ခေါ်တဲ့ visa စိတ်နဲ့သွားတယ်ဒါမဲ့လည်းလည်းလေးအဖြစ်မြင်လာတဲ့တက်ဆိုရင်ပညာသင်ရတယ်ကျမကြီးကရှိရသွားတဲ့ professor ဆောင်းဟာခြေထွေးတဲ့နောက်ကပြီးပြီးနဲ့ဘောင်မီဒိုလေးတွေနဲ့လက်ရတယ်အဲ့ဒီမှာကျမကြီးကဒီဟာသာဟိုကမစားနဲ့ဟိုဟာသာဒီဟာသာအခုလို့ပြဒီကနေ့ပဲကျွန်တော်မန်းဆက်တော့သွားတယ်တင်ရမှာနားတယ်တော့ကျွန်တော်ဒီငါးယိုးလေးချခြင်းတက်ပြီးပြီးနဲ့လာသားနာကျမကြီးကတခါဇတ်ဆိုကောက်လိုက်တယ်ကောက်လိုက်ပြီးတော့သူကပြန်ချပြေးသူမဆောင်ချချကြည့်လာဒါသားရဒါမသားသူအကုန်သိမ်းပြီးတနည်းအားဖြင့်ကျမကြီးကဆက်ဆက်သွားနောက်ကနေပြီးကြည့်နေဟိုကျဲတကောင်ကနောက်ကကျန်းနေတယ်ဩတယ်အဲ့ကြမလို့ချင်းကျမကြီးကတက်ပြေးဟိုကောင်ဘာပြောနေမှာမလဲအခုပြောတယ်ဆမ်းသိမ်းပေါ့ကဲအဲ့မှာကြည့်တဲ့ခါကျတော့ဟိုကောင်ကြည့်လိုက်တဲ့ခါကျဒါသားမှလားအမေပေါ့မေးတာအဲ့မှာဟိုကကျမကြီးကသွားကြည့်တော့ plastic တွေပြီးစီးချင်းအဲ့မှာကျမကြီးကအဲ့ဒါမသားအောင်လို့ဆဲ့သွားအဲ့တော့ဟိုချက်ကလည်းမလဲအောင်မသားအောင်အဲဟုတ်လားအဲ့ဒါကျက်ကျူကင်းချင်းပေါ့အဲ့တော့အဲ့ဒီလိုကျက်တွေမှာပညာသင်ရတယ်လို့ဟုတ်လားအဖြစ်မြင်လာသင်ရတယ်နောက်ပြီးတော့မှအဲ့ချိန်မှာစုံဝဲလာတယ်ဘာလို့လဲကျမရဲ့စောတော်ဆိုဇာအမိတောင်းဖို့ဝင်လာအဲ့ဒီကောင်ကမင်းတို့အသက်ကိုသတ်မဲ့အဲ့ဒီချိန်မှာဆိုရင်ခုတရားကိုဝင်လူနာကိုကအမိတောင်းအောင်ပါလေစိတ်သာစက်ကြမှတ်တာစိတ်သာသူ့ဘဝကိုရှာပြန်စားရအောင်သူ့ဘဝရဲ့အသက်ကိုထိန်းသိမ်းရအောင်သင်ပေးရတယ်ဟာအဲ့ဒီမဲ့ education ဟာကြောင်ကြီးမဲ့ကြောင်မလေးနဲ့ကြောင်တော်ကောင်နဲ့ပါလေးနဲ့ဒီကောင်တော်ကောင်ကစားနဲ့ဆွေးလို့ရတာခုံးလိုက်အမေလေးပြန်ချောင်းလိုက်အားကြည့်လိုက်ချောင်းတယ်ဆိုတော့မမြင်အောင်ချောင်းရတယ်ကျောင်းမကြီးကမမြင်အောင်ချောင်းတယ်။ဒါကြောင့်ငါသားလက်သေးကိုအဲ့လိုသားဒီလိုနေဟုတ်ပြီအဲ့လိုသားငါသားမင်းအမိကိုကြည့်ရတာအဖြစ်အမိအားမရဘူးကီးသွင်းတာအားချက်တာဟဲ့လားကျောင်းနေဟာခဏသူတို့အသာချောင်းနေပြီဆိုအမိကတောင်းအောင်လာတာငါသတိထားကြည့်အဲ့မှာပြဲပြီးခိုးလိုက်တယ်ကြားဆွဲတယ်ပါလိုက်တယ်ဟုတ်ပြီကျန်လာတယ်ဘာလဲတော့ခွေးလန်ရုပ်လားငါတယ်အုပ်လိုက်တယ်အုပ်တဲ့အုပ်ကကစားတယ်လို့ထင်တယ်မဟုတ်ဘူးပညာသင်ပေးတယ်အဲ့ဒီပြေတော့အမေသွားပြီးအစာကြောင်းမယ်။မသားအဲ့ဒီဥစ္စာဒီနေ့လိကျစ်တာပုံမှန်။ဟုတ်တယ်။အဲ့ကြတော့မှဘာပြရအောင်။သားဖြစ်တဲ့သူကဟုတ်လား။စက်ကူလုံးလေးခွန်လိုက်တယ်၊ပြန်လာတယ်ခွန်လိုက်တယ်။အချီလုံးလေးကဒီကောင်နဲ့ကစားနေတွေးပါတော့။
ဒီအချီလုံးမစားရမှသူပြီးတာဒီဆက်ကူမစားရမှသူပြီးတာအဲ့ဒီအချီလုံးနဲ့ဆက်ကူကိုခင်ဗျားတို့သတိထားကြမှာဘေးကနေလှဲပြောင်းတယ်ချောင်းတယ်တကယ့်ရန်ကိုချောင်းတယ်အချီလုံးကိုပြန်ချောင်းတယ်သူဒိတ်ကြည့်နေတိုင်းရောက်ရောက်ကျွန်တော်ပေါင်လေးတွေပြောတယ်မင်းတို့တစ်ခါစဉ်းစားကြည့်မယ်ကြောင်လောက်တော့ဟုံးဝမပြီးသားဘူးလို့ဘယ်လိုကြမလို့ဆက်ကျွန်တော်ပြောတယ်ဟိုပေါင်ထဲမှာဟုံးဝပြီးသားရလို့ခဲ့တယ်တကယ်အဲ့လိုတော့တစ်ခါလေးပြောမိတယ်ဟုတ်လားအဲ့လိုလုပ်လိုက်အဲ့ဒီချိန်မှာကလေးတယောက်ကနေသွားပြောဘုံရေးကျိုးလေးဆက်လိုက်ခုတ်တယ်ဒီလိုနဲ့ဆက်လိုက်ကျုပ်ကခဏမစားမှလို့ပြီးအကုန်လုပ်တယ်ပိတ်ချဖို့လိုက်ကြည့်တယ်သူကပိတ်ကြည့်သူတယ်ဘာလို့ခင်ဗျာအချိန်ပုံကြည့်ရှင်ပေးတယ်အဲ့ဒါမျိုးကိုခင်ဗျာကြောင်မကြီးကိုသွားဆွဲကြည့်ဘယ်တော့မှမခုဘယ်သူကပြီးအောင်ပြီးတော့အဲ့တော့အဲ့ဒီတိရစ္ဆာန်တွေမှာတော့မှပညာသင်ရတဲ့ဆိုမင်းတို့မသိဘူးလား။ကောင်းပြီ။ကျွန်တော်ဖြစ်မိတာ။အဲ့တော့စိတ်ကလည်းကျွန်တော်တူလာတယ်။ကျွန်တော်စိတ်ကလည်းစိတ်ကလည်းမှဥပွားနာရဘယ်တော့မှပွားကြမှာမသိတဲ့အဲ့မှာသို့ပေါ်ပောက်ပွဲတာပေါ့ဗျာ။ဖြာဝံဖြာမလေးပေါ့။အဲ့ဒါပေါ့မင်းတို့နေစားမအောင်။အဲ့ပညာသင်ကမသိဘူးလားဆိုသူ့အဲ့မှာငြိမ်း။ကောင်းပြီ။ငါမင်းစားမရဘူးလို့မလို့။ကျုပ်ကအဲ့သို့စိတ်ခေါ်လာ။မင်းတို့လူနဲ့တိရစ္ဆာန်မတူတာ။ဘာဖြာရဲတဲ့လူကသာလား။မင်းတို့ကနေရာတကာသာလား။ကဲသူတို့ငိုင်းပါလေသူတို့ဘွဲရပညာရတဲ့ကိုငိုင်းပါလေသူတို့ကြောင်ကနဲဘာပြောမှာကဲနေစားမလူကစိတ်ဆန်တဲ့နေရာတကမှာသားဆိုမင်းရှင်လောက်ဘူးအာကြီးလို့ရှင်နဲ့ပြင်းပြီးတော့ပြိုင်းပြီးတော့လုံထွေးနိုင်တဲ့ကောင်ဘယ်လိုရှိပါလဲဟုတ်လားရှင်လောက်ဘူးအာကြီးမင်းမြင်းလောက်ဘူးပြေးနိုင်တယ်သမင်းလောက်ဘူးအပြေးတန်လဲငါးလောက်ပဲကောင်ရေကူးနိုင်တယ်ဟုတ်လားစိတ်ဆန်ကလူတဲ့သားသားတွေအများကြီးกว่าဟုတ်လားဥမာဆိုရပါလို့ပါလားရှင်ဟာလူကပါအားကြီးတော့ဘလောက်ပြောနေလဲရှင်မမိဘူးလို့ဟာပြီးနေတယ်ဘလောက်ပြီးနေတယ်သမေမမိဘူးရင်ကူတာဘလောက်ပဲကူနေကူနေဒီကြောင့်တော့ငါတို့မမိဘူးဟာလူကစီးစီးလုံးမှုနဲ့နေတဲ့ပါတဲ့နိုင်ငံတော်နဲ့ကောင်းစီးနဲ့ဗာနဲ့ပါတီနဲ့စိုက်ရတဲ့မဝတာနဲ့ရောက်ရတာအဲ့လိုစီးစီးလုံးလုံးနေပါပါတယ်နေမထွားနဲ့ကြားကိုမပြီးဘူးကွာဟုတ်လားကြားလို့ရမင်းနိုင်ငံတော်စီလုံးကပေါ်သေးသေးမရှင်နဲ့ကြောက်ကြကောင်းစီလုံးတာဟုတ်လားကြားတဲ့ကောင်ကမင်းကိုဘက်မှာတကယ်ဝိညာဉ်ချုံရတဲ့ပန်းတော်ကြီးတစ်ခုတွေ့တယ်ချက်ချင်းပြန်လာတရင်ပို့တယ်တရင်ပို့တဲ့ပုံမှာဟုတ်လားဒီလိုပန်းတော်ကြီးတစ်ခုတွေ့တော့တာဒါတွေတော့မလုပ်ဘူးပေါ့ဟုတ်လားအဲ့လိုတော့မလုပ်ဘူးပေါ့ကြောက်ပြန်လာလိုက်တယ်လာလိုက်တော့ကြားအောင်ကိုတက်ပတ်ပြီးပြန်တကယ်လို့ဟိုမှာသမိုင်းဝင်းသမိုင်းဝင်းအောင်ပြန်သုံးမိုင်ဝင်သုံးမိုင်ဝင်ဘူးရောက်ဆက်ပြန်ဒီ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 ဆိုတော့ပြန်နေကြရပြန်နေပြရဲဒီတော့တရင်ပို့ပြီဆိုတာပြီးပေါက်ကြည့်နေတယ်ပြီးတဲ့ပြီးကြတော့ဝရီဆိုပြောင်းနေထုံးဝင်လိုက်အဲ့ထုံးဝင်လိုက်တဲ့အရမ်းမျက်နှာပြီးပန်းတော့ရှိတော့ရမ်းမျက်နှာကျက်ပတ်ပြန်လာပြီးအပွားဝေးအဲ့ကြတော့မှခဏကပြမကွေးလို့ရခဏကပြဒီလို့တော့ခမိုင်းအနောက်ဘက်မှာသုံးမိုင်သွားတော့နေရာနဲ့ဝီချိုရင်းတော့ပန်းတော့ကြီးတို့ရှိပြီးသွားတယ်ပြီးလို့ရမဟုတ်လားအဲ့တော့မှကျန်တဲ့ပြားတွေအပေါ်လို့ခြေလေးနဲ့ခြေလေးဟိနိမဣဇကံသာသွားပြီ။အပြန်အပြန်ပြန်တော့ပဲသွားသွားသွားပါကွယ်။ဘိုင်းဘယ်နဲ့ထောက်ကြပါလိမ့်ကုန်။ဘိုင်းဘယ်နဲ့ထောက်။အဲ့ဒီဘယ်ပြားကမှပြားကြီးကိုပေါင်ကိုသေးသွားမရောက်ဘူး။အဲ့တော့တိရစ္ဆာန်ကလူတဲ့သားသားတွေအများကြီးရှိတယ်ကွာ။ကဲမင်းတို့ကတိရစ္ဆာန်တဲ့အကုန်လုံးနေရာတကာမှာသားတယ်ချင်းနေလားလို့။အဲဒါမှဘယ်တိရစ္ဆာန်တဲ့မဆိုသားတဲ့ဥစ္စာလူမှာ၃မျိုးပဲ။အဲ့ဒီ၃မျိုးကဘာလဲဆိုရင်၁ကျိုးကြောင့်ပညာကြီးခြင်း၂ကိုကြည်တရားကြီး၃အလားပါခံစားခံရတဲ့ခြင်း။ဟုတ်လား။သုံးကနေစပြန်ပြောတော့အလားပါကိုခံစားဖန်တီးတဲ့နေရာမှာဘယ်တိရစ္ဆာန်မဆိုလူလောက်မခံစားနိုင်လူလောက်မဖန်တီးရဘူးဓာတ်တွေပါဒီကတယ်ပြည့်ပြောတယ်ဓာတ်မာဒီပါဒီနဲ့သူ့ကိုယ်သူလောက်လုပ်တယ်လို့ပြောတယ်အဲ့ဒီအလားပါကိုဓာတ်မာကိုပြတယ်ဖမ်းအောင်တယ်ပေါ့လူလူနဲ့တယ်ပေါ့အဲ့လိုပြောတယ်တဲ့ဒါမှမဟုတ်ဘာတွန်ရာဆရာဘယ်လိုပြောလဲဆိုတော့အဲ့ဒါရုပ်စိတ်သိမ့်မရှိတာဘူးဘာလို့ဆိုတော့ကျွန်တော်အဲ့ဒီကတဲ့အချိန်မှာရှိနေဓာတ်မာတွေကအမှတ်မတင်ပါဘူးလို့သိချင်မကြည့်ပါဘူးတကယ်လှတယ်ဆိုတော့ရတဲ့ခါနဲ့ရှိမှာပေါ့မကြည့်ဘူးလေအဲ့တော့ခံစားနိုင်လားဆိုတော့တန်မြတ်ဆိုတော့လူကတော့ခံစားနိုင်အလားအပါကို
ကိုယ်ကရင်ဖန်တီးကြည့်နေသူများဖန်တီးတာကိုလည်းခံစားကြည့်ဒီမကြီးနေနောက်ပါကြီးကသာပေရသာပေဟောပြောဝင်ဟုတ်လားဒါမကြီးမရှိတော့မသိဘူးလားသိသားသာပေဟောပြောတာကိုရောပဲတစ်မျိုးလုံးလဲဩတာအာအာပြောင်းဩတာသိရလို့ပဲလာကြဒါမကြီးတော့မသိဘူးလားသိတယ်ဓမ္မဖန်တီးလာကြဟုတ်လားအဲ့ဒီမှာသာပြီးဟောပြောဝဲရေးတာပြီးရောပေါ့ပြီးပြီးကျင်တယ်ဒီရှိရောဘေးကရွှေတွေကနှုတ်တွေပါလို့လုပ်တယ်စားစိတ်တယ်ဒီသဘောပါလို့ထားဟာဒီဝိစီကိုဘာလို့ခင်းလဲဟိုဘက်ကဝိစီဘာလို့ထားလဲစားစိတ်တယ်လူဟာခံတီးတတ်တဲ့နေရာမှာအကုန်လုံးတွေစအောင်ကိုခံတီးနေတဲ့စိတ်ငြင်းတိုင်းကိုယ်ကပြောရမယ်ဒီခေါင်းမွားသဘင်လေးရသဟိုလိုလိုလဲဒီလိုလဲဒီလိုကောက်ဒါလုံတာပဲစဉ်းစားကြည့်ပါလားမိန်းကလေးတွေသူသားဆိုတာပေါ့ဟုတ်လားလောကကြီးမှာဘယ်တိရစ္ဆာန်မှာကိုအမွေးနဲ့ပတ်သက်တယ်တော့အလုံးမရှိဘူးဆရာဘယ်လေဆိုအလှပြင်နေပါ냐မြို့တိုင်းမှာအလှပြင်နေအခုရွာလေးတွေတောင်ရှိပြီးရောဟုတ်လားအဲ့ဒါတော့အမီးမပါလို့အမီးပါလို့ရှင်မကွေးတို့အမီးအလှပြင်တာအမဲဒါလေးပါအဲ့ပါကောင်းပါလေမလို့ဘူးမတင်နဲ့အမိမာတကဖဲပြားတွေကြည့်နေပါနဲ့ဒီကောင်လုံးကြီးတော့ဒီမှာလုံးချင်းလုံးနေပါကောင်းလေးတွေကတော့ဒီနေရာမှာအကွက်ပဲရုပ်ဖြစ်ဆိုဘော်တကားပေါ်ဖြစ်တဲ့တန်တိုင်းကိုပြေးပြီးအမိနဲ့ဖြစ်တယ်တင်းရည်နောက်ပါတော့အဲ့တော့အလားပါကိုခံစားရတဲ့ပန်တီးရတဲ့အလားပါကိုခံစားရတဲ့ဆိုဒီနေရာမှာလည်းဟောဒီမှာကြည့်သာပေဟောပြောပါဆိုကြည့်စမ်းကြည့်အခုစီးရီဝါးတွေပါနေတာခဏတွေ့ကြည့်လေငါရဲ့သောကကိုယ်ဆက်တော့ဒီဘက်မှာမကွေးဘူးဘယ်လဲဒါစီးဝါးပဲအခုစီးဝါးကအခုကြည့်တယ်ကျွန်တော်ဒါလည်းဘာမှပြောမလဲမွေးလာတဲ့စီးတဲ့ဝါးနဲ့မွေးတာသူကနှလုံးသွေးကုန်တော့ကလာဒါလာဒါလာဒါဒီလိုကုန်လာတာစီးတဲ့ဝါးနဲ့ဟုတ်လားအဲ့ရမဟုတ်ဘဲနဲ့လက်တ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 က်လက်ကိုသွားပြီးတော့နှလုံးရောတာပဲအဲ့ဒါဟုတ်လားအဲ့တော့သူကစီးဝါးကိုဖောက်လို့မရဘူးဟုတ်လားငယ်ငယ်လေးကလည်းဒီတိုင်းပဲဟုတ်လားတစ်ခက်လွှဲပြီးတော့အိတ်တယ်အပေါ်ကနေခလေးချိန်မခဲ့ရတော့အနီးပိုင်းလေးချတာဒီကတက်လိုက်တဲ့အနီးပိုင်းလေးကဟိုဘက်ကျလိုက်ဒီဘက်လွှဲလိုက်ပေါ့ဒီသရစ်သရစ်ဒီသရစ်သရစ်အဲ့ကျတော့အဲ့ဒီပေါ်မှာဒီလိုလေးလို့ပြီးတော့အိတ်ပြောအဲ့ဒီစီးတဲ့ဝါးနဲ့ကိုအိတ်လာကြတာအဲ့ဒါကြောင့်မလို့ခင်ဗျားတို့နောက်အသေးကြီးလာတဲ့ခါမိသားစုတဲ့ခါကျအိတ်တော့တာဒူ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 အစီဝါမိအိတ်တော့လို့လာတော့အနာအေးလေးမရှိတော့အဲ့တော့ဝေးလာတယ်လေကွာနှလုံးသားခုနာသနှလုံးသားခုနာသစီးနေဝါနဲ့ခုနေဖြစ်လာတဲ့ပုံပန်းကွာလည်းကြည့်နေလက်နှစ်ဖက်ဒီဘက်တစ်ခုဒီဘက်တစ်ခုနေရနေဖက်ဒီဘက်တစ်ခုဒီဘက်တစ်ခုနေလုံးနှလုံးဒီဘက်တစ်လုံးဒီဘက်တစ်လုံးတစ်ခုတည်းချင်းနှာခေါင်းကြအလဲဖတ်ချိန်တာအိတ်တော့ဗျာပြီးွားကိုပြီးနေအဲ့တော့ကကျွန်တော်တို့ကိုပြောရတယ်အဲ့တော့ဘယ်ကိစ္စနဲ့မဆိုလူကပါတဲ့ဥစ္စာမှာအလှအပကိုခံစားရခြင်းခံရတယ်။နောက်တစ်ခုကကိုကျင့်တရားရှိတယ်။ကိုကျင့်တရားဘယ်တိစ္ဆာမှာမရှိဘူး။ကြားတကောင်ကသမင်းတကောင်ကိုတွေ့ရင်စားပြားဆိုစားလိုက်မှာ။အော်ဒီသမင်းမကြီးကိုစားလိုက်ရင်သူ့ကလေးတွေမှာမိတဆိုးဖြစ်ကြရဲ့ဓာတ်ကိစ္စမဟုတ်ဘူး။စားလိုက်မှာ။ကိုကျင့်တရားရလို့မရှိဘူး။စားလို့ဝရတယ်နော်။ဝါပြီးထားလိုက်တာ။ကျွန်တော်ကကြီးဆွဲဆွဲလရသားသားပဲကိုယ်အဆွဲဆွဲဘာမှတဲ့မကြည့်တော့ပြီးပြီသူကပြီးသွားပြီပြဿနာလူတစ်မျိုးပဲကိုစားလို့ဝတ်ရတဲ့နဲ့လူများစားတာမကြိုက်ဘူးကြာအဲ့ဒါကြောင့်ပြောတာပေါ့လောကကြီးမှာတဲ့ကြီးတတ်တာလဲလူတစ်မျိုးပဲရှင်ဟုတ်ကဲ့အိမ်ညောင်းတော့တောက်တယ်လို့မကြီးရဘူး။ကြားနေတာပဲ။ဟုတ်လား။ခွေးတို့သားတို့ခွေးအမိနဲ့နေနေမှမကြီးရဘူး။လောကကြီးမှာရှိတဲ့သတ္တဝါတွေထဲမှာကြီးတဲ့ခါလဲလူမျိုးပဲရှိတယ်။ကြီးစရာကောင်းတာလဲလူမျိုးပဲရှိတယ်။ကိုစားလို့ဝါရတဲ့နဲ့လူများကမစားဘူး။စိတ်ကြက်တဲ့ပေါ့
ကိုင်ထားလိုက်ပါလားဒါလေးချက်တော့ချင်းနိဗ္ဗာန်အကြောင်းကြီးရောက်ပေါ့ဒီလိုကခင်းနေသူကိုပဲချက်သွားလက်သားတို့မှာကျွန်တော်ကနောက်ကနေမျိုးသေးစကားဖနောင်းနဲ့ဒီမှာပေါက်ချတယ်အောက်ချပါရွေးချယ်ဝယ်မရှိကြကိုကြငါကြရကောင်းမလားမကြရကောင်းမလားတို့လို့မရဘူးဟုတ်လားဒီဥသာရဝတ္တအတူကြီးချင်းယူအောင်မလားဟာတို့လို့မရဘူးအောက်ချကိုကြအဲ့ဒီခါမျိုးမှာသူ့မှာရွေးချယ်ခွင့်မရှိတဲ့အတွက်ကြောင့်သူ့မှာကိုချင်းတရားပြောက်တာဘာမှမပေါ့တို့တော့ကျွန်တော်ဖနောင်းနဲ့ပေါက်တဲ့ကောင်ကျွန်တော်မှရေးနေပေါက်ချင်းပေါက်နိုင်တယ်ပေါက်ချင်းမပေါက်နိုင်ဘူးပေါက်ဖိုင်းနေတယ်အဲ့ဒီလိုရွေးချယ်ခွင့်ရှိရရှိပါလေနဲ့အဲ့လိုလို့ဆိုကျွန်တော်ဒီရုပ်ပါတော့သူကျန်းန်းတော်သူသုံးဖို့သူတော်ကောင်းဘုရုံးပါဆုံးဖြတ်လိုက်ကြရွေးချယ်ခွင့်ရှိတဲ့နေရာတိုင်းမှာကိုချင်းတရားပြောက်လာဒီမှာပေါ်လာကျွန်တော်ကဒီမှာသိခက်သက်သာဆိုပြောတဲ့အဲ့ဒါကြောင့်ကျွန်တော်ဒီနေ့ရက်ကဘွေးလိုပါတီးကိုအပြည့်တကြောင်ဒီကိုချုပ်ပါတယ်ခင်ဗျာဘာညာဘာညာပေါ့ကျွန်တော်ပြောချုပ်ပါတယ်ဒီမှာမျက်မှန်ကျွန်တော်စားတယ်ကျန်းနေအကန္နာပေါ့ကျွန်တော်ကန္နာပြီဆုံးရောက်ဒီနေ့ပါတယ်ခင်ဗျာဆိုဒီနေ့လာလဲကျဒီမျက်မှန်ကြည့်သူကရွေးချယ်ခွင့်ဒီမျက်မှန်ကိုတိဟုတ်လားဟုတ်လားပရမတ်ကဒီတိုင်းထားတယ်နိုင်နိဒီတိုင်းထားတယ်နိုင်လေတိနိဟာကျော်ဝင်နေမှာဆရာကြီးမျက်မှန်ကြမ်းနေသုံးဒီခိုင်းမကူနဲ့900လောက်တော့ရဟုတ်လားအဲ့ဒီသုံးခုမှာအခါနာမှုဘာကိုရွေးတယ်လဲအဲ့ဒီရွေးခြင်းနဲ့သူ့ရဲ့ကိုခြင်းတရားကိုဆုံးဖြတ်ပြီးလူမှာအဲ့ဒါသိဆန်နေပါနောက်ဆုံးချက်ကြည့်လို့ပြောတယ်ကျွန်တော်ပြန်နောက်ဆုံးမှပြောတယ်ချက်ကကျိုးကြောင်းပညာကြီးတယ်ပြိဿန်တွေကမရှိဘူးမထင်ဘူးကျိုးကြောင်းပညာကြီးတယ်နော်ခင်ဗျာကြီးတယ်သူတို့လည်းပဲကြီးတာမကြီးတာကြီးတယ်ခွေးတကောင်ကဒီနေရာလာတယ်သုံးကားတော့ရက်ထားရင်မလာတော့ခင်ဗျာစစ်ခွေးလက်ကြီးကြီးကျောင်းကခွေးတွေကိုရင်းလို့ရှိပိုးအံ့အောင်ကျွန်တော်ကအဲ့မှာမေမျိုးတဲစစ်တဲကောင်မှလုခဲ့တော့စစ်ခွေးလက်ကြီးကြီးတွေပါတယ်နော်ခဏခဏကြီးရဒီမိုင်းတွေပါလေးရှာဆိုမိုင်းဒီမှာ6လုံးမြုပ်ထားတယ်အဲ့ဒီခွေးကိုရှာခိုင်းတာအမီဒီယန်နဲ့အာကြောက်ကြတာပဲကြားပြတော့ဒီမှာခေါင်းလေးပါလေမိုင်းရှိတဲ့နေရာကလက်ကလေးနဲ့ဒီလိုလေးချစ်ချစ်ခဲ့တယ်အမဲလေးမိုင်းနေရာမရှိဘူးရှိပါဒီမှာရှိတယ်ပေါ့အဲ့ဒါမိုင်းပေါ်မရှိဘူးအမဲလေးဒါပြီးလဲပြီးတော့ထောက်လုံးလဲပြီးတော့သူကဒီတိုင်းထိုင်ပြီးပြီပေါ့ခွေးကိစ္စပြီးလူကိစ္စဆက်လို့အဲ့ဒါမျိုးအဲ့တော့သူတို့လည်းအသိဉာဏ်ရှိသို့တော့လူရောက်တော့မရှိတော့အဲ့တော့ကျွန်တော်အဲ့ဆရာဝန်ဆရာဝန်မလေးတွေကောင်းမလေးတွေကျွန်တော်ပေးတယ်ဟုတ်ပြီလူနဲ့ပြိဿန်ကျင်လိုက်ရင်ပြိဿန်အားလုံးကိုလူရသွားမှုတာဟာအဲ့ဒီသုံးချက်မှာဘယ်အချက်ကြောင့်သွားမှုတဲ့ဖြစ်တယ်လဲလို့ပြောဆရာရဲ့တဲ့ရှင်းပါတယ်နံပါတ်1ကျိုးကြောင့်ပညာကြီးဖို့ဟုတ်တယ်လူကကျိုးကြောင့်ပညာကြီးတဲ့အတွက်ကြောင့်ဘို့လို့ကိုယ်တဲ့အားကြီးရတဲ့ဆိုရှင်ကိုချွတ်ပေါက်ပြီးပြစ်ဆက်လိုက်ကိုယ်တဲ့အပြည့်တန်ပါတယ်ဆိုသမီးကိုလေးနဲ့ပြားနဲ့ပြစ်စားတဲ့သဏ္ဍာန်နဲ့ပြစ်စားကိုတက်ရေကူးကောင်းပါတယ်ဆိုတော့ငါကိုပြားစားတဲ့ပြက်စားကိုတက်စီလို့မကောင်းပါတယ်ဆိုတော့ပြားကိုဖုတ်စားနောက်ကျတော့ကြီးလို့မလို့ပြားမွေးပြီလေဆိုလှုပ်လိုက်တာကိစ္စကိုပြတ်တော့တယ်အဲ့တော့ကျွန်တော်အဲ့ဒါသူ့ပြောပြပြောပြပြီးတော့ကောင်းပြီလို့ကျိုးကြောင့်ပညာကြီးလို့လူကဒိဋ္ဌံအားလုံးကိုသွားမနိုင်ပါနဲ့ဆိုရင်ပြိဿအားလုံးကိုလူကကျိုးကြောင်းပညာကြီးလို့တောင်းမနိုင်ပါနဲ့ဆိုရင်လူချင်းချင်းကပညာကြီးတဲ့လူကပညာနည်းတဲ့လူကိုတောင်းမမှာပေါ့ပညာကြီးတဲ့တိုင်းကြီးကပညာနည်းတဲ့တိုင်းကြီးကိုတောင်းမမှာပေါ့ပညာကြီးတဲ့လူမျိုးကပညာနည်းတဲ့လူမျိုးကိုတောင်းမမှာပေါ့ဒီကမ္ဘာလုံးကိုကြည့်စမ်းဘာမှပြီးဘာကြောင့်ကျော်ဖြစ်တယ်ပညာနဲ့လို့ပြောဖြစ်လာပါဘူး။သင်္ကတိပေါ့ကွာ။မင်းဘန္နုလာတဲ့ပုံပြီးတတ်တိမကောင်းနေနဲ့ကွာ။ဘန္နုလာတဲ့ပုံပြီးရိုးချစ်စိတ်မရှိနေနဲ့ကွာ။ဒါမှမဟုတ်ထုံးဖို့ထားသေးတာ။အဲ့တော့ခေါင်းကပြောခဲ့တဲ့တတ်တိကောင်းတာလေးတစ်ခုတည်းနဲ့သွားလို့လို့ရှိရင်ရိုးချစ်စိတ်ကလေးတစ်ခုတည်းနဲ့သွားလို့သေလို့မလောက်ဘူးကွာ။ဒီခေတ်ကပညာနဲ့တိုက်တဲ့ခေတ်ငါပြောမယ်လို့ကျွန်တော်အဲ့မှာကြောင်မဲ့ချက်ပြောတယ်ဦးလေးကြောင်မဲ့ပြောတယုတ်ကြီးကြီးဟာတခါတော့တမ္ပံ900ရှိတဲ့ဒီလူလူကြီးကခုမအော်တော့ဘာကြောင့်လဲမ
ိုကလက်လက်ရှင်ကြီးကမေးတယ်။တမောင်းပယ်နေရသေးခြင်းလို့မေးရှိပါသေးတယ်။ဒါပဲ။ကိုကခလုံးနှိမ့်နေမယ်ကြီးဆိုအိမ်နံပါရှားမှန်လားဟုတ်လားနောက်ပိုင်းဆိုရင်မှတ်ပုံတင်ကိုမေးလာတလောတော့ကကျင်းစစ်ကနေပြီးတော့ဒုံးမြန်တစ်ခုစထွက်လိုက်တယ်တဲ့အဲ့ဒီဒုံးမြန်ကနျူကလီးယားစစ်ကို6ခုပါဘယ်တော့ပြင်နိုင်လဲဆိုတော့မိုင်4000ကျော်ကြီးပြောင်းပြစ်အဲ့ဒီခေခုတစ်ခုတူရဲ့ပောက်ပွဲမှုသွန်အားကဒီလိုကြီးမမချတဲ့အလူမျိုးဘုံတဲ့အစတရားပြေတယ်။ကဲအဲ့ဒါလိုစလုံးချလိုက်လို့ချင်းတို့တို့ဗမာပြည်မှာဖုတ်ပုတ်ပေးမဲ့ခွန်ကြီးတော်မဖြစ်ဘူး။အဲ့တော့တိုင်းပြည်စီးပွားရေးတိုးတက်ခြင်းလားပြညာ။တိုင်းပြည်ကိုကာကွယ်ခြင်းလားပြညာ။ဘာပြောပြညာမရှိဘဲနဲ့အာမကျင်နဲ့တကယ်ကြီးနဲ့ international တော်သားဖြစ်လာ။အဲ့တော့ကောင်မလေးကောင်လေးကိုပြောတယ်မင်းတို့ကပညာသင်တဲ့ကိစ္စတိုင်းပြည်အတွက်လို့မစင်လာတော့ဘူးလားကျွန်တော်မေးတယ်။မင်းတို့ကမင်းတို့ကုန်တဲ့ဒီဒီဆရာဝန်ဖြစ်အောင်သင်လာခဲ့တဲ့မိဘပေးတဲ့ဒီဒီကြတော့တွေ့တယ်။ကောင်းပြီလို့မင်းတို့ဆိတ်တဲ့ကိုယ်ကြီးကိုနှားပေးလိုက်တဲ့ပါမောက်ခါကြီးဟင်မင်းတို့အဆောက်အဦကြီးမင်းတို့လုံးတုံးမဲ့ခွဲပြခဲ့တဲ့ test tube တွေလို့မင်းတို့သုံးခဲ့တဲ့ chemical တွေလို့အဲ့ဓာတ်တွေကဓာတ်ပစ္စည်းတွေပါလေညာတွေအကုန်လုံးပေါ့အဲ့ဓာတ်တွေအတွက်ကုန်နိုင်ကြတော့မင်းတို့မတွေ့တော့ဘူးလားအဲ့ဓာတ်တွေကဘယ်သူကကုန်တော့ဆရာရင်ဒါကအတူကချဲမပြောနဲ့အတူကတော့မှဒီသူကသမင်းကျွေးလို့စားနေအဲ့ဒီအဲ့ကိုဒီကုန်ခံထားတဲ့အခွန်တော်တွေနဲ့သိထားတဲ့ဤသူတွေကြတော့မင်းကချက်မစင်သားတော့ဘူးလားမင်းတို့လိုတက်ကတူအတိုင်းဝင်းထဲကိုမရောက်တဲ့သို့မဟုတ်မင်းတို့ကိုပညာသင်ဖို့လို့အတွက်သိထားတဲ့သူတွေအဲ့ငွေကုန်ကြီးကြခံထားတဲ့သူတွေကိုမင်းတို့ကပြန်ပြီးအမှုမထမ်းနေတော့ဘူးလားမင်းတို့ကတက်ကတူကဆက်လာလိုက်တဲ့နေနဲ့ကိုယ့်ကိုယ်ကိုဘယ်နေရာဈေးအကြီးဆုံးရမလဲဆိုပြီးရောက်ချဖို့ကြိုးစားနေတယ်ဘူးလားကျွန်တော်အဲ့ဒါပြောတယ်ရဲစက်စက်ပဲကျွန်တော်ပြောတာကျွန်တော်လည်းဥပွားနေပေါ့သိတယ်မှာအဲ့ဒါကြောင့်ကျွန်တော်ပြောတယ်အဲ့ဒါပြီးတော့မှကျွန်တော်ဆက်ပြောပြန်ဥမာကန်တန်းကြီးစီးပွားရေးဘာလို့လဲကျွန်တော်ကတကယ်တော့ကျွန်တော်အဲ့တော့ကသာပြီးခေါ်ပြောခဲ့ရကျွန်တော်ပွဲတွေကသိညားတယ်လေအဲ့တော့ကတပွဲပြီးတော့ဒီကပြီးခိုးသွားဟိုကခိုးသွားပေါ့ဗျအင်းကြီးတယ်လေဒီညကောင်ကြောမကြီးကြီးတာဟုတ်လားကျွန်တော်ကလည်းဒီအောင်းသိန်းတော့ကဒီတောင်းသိန်းကအောင်းသိန်းကကောင်ချင်းနေပြောင်းကိုတွေ့တော့တာဆိုတာပြင်တော့အဲ့တော့ကျွန်တော်တခါလေးကပွဲကတနားကြီးကနေနိုင်မှပြီးတော့နောက်ကျပြန်ပြီးပြင်တော့ဆိုတော့၄နိုင်လောက်မှအေးမနေ့သွားကြတမျိုးသွားစိတ်ကြီးပြည့်ခဲ့ပါအဲ့ဒီပြည့်တော့ကျွန်တော်ကအဲ့ဒါနဲ့ကတောင်စပြီးခေါ်ပြောကြကျွန်တော်တကယ်မှတ်မိပြီ။အဲ့ဒီကတော့ခင်ဗျားတို့ကျွန်တော်တို့မှာမိသားကိုမန်းလေးကိုအပတ်သက်ဆုံးလုပ်ပါ။ချုပ်ပြီးအေးအေးပြင်းနေတယ်။အဲ့လိုဆိုမဟုတ်ရင်မလိုက်နိုင်တော့ဘူးဆိုတော့ဟာကျန်သိချက်ကျွန်တော်ရောက်လုပ်ပြီးပါလေ။တို့ရဲ့အင်မတန်တော့ကြပါလေ။ဒီကမွေးကပုံပုံများမင်းမို့ကပုံပုံများလို့တကယ်ဒါဝင်ကြည့်ပါလေ။အဲ့ဒါကျွန်တော်အဲ့ဒီကလိုက်ပါ။အဲ့ဒါတော့အပတ်သက်ဆိုစိတ်လေးကိုပြပြနောက်လှမ်းပြီးတော့ကျွန်တော်အိတ်ပြီးတော့နှက်ပြီးတော့လိုက်တော့မယ်ဆိုတော့ကြည့်ရတော့အဲ့ဒီချိန်မှာပဲဆိုတော့တောင်းမြေတနာပြဝဲလေလှုပ်လို့ရလုံးတော့ဟာကျောက်သိမ်းကြီးရမလားပလဲတွဲပလောင်ရောက်ပါ냐ပေါ့ဗျာနောက်ဆုံးပြီးလဲပြီးတော့ကျောင်းမြေတနာပြပွဲပြီးဆုံးဟဲ့ဒေါ်အမေရိကန်ဒေါ်လာဘလောက်မြန်မာကျပ်ငွေ300ကျော်ရရှိပါဟာတို့ဒေတော့ဟာတို့ဘုမကြီးတိတ်ချမ်းတာပါလားကျောင်းမြေတနာပေါ့ပြောရတယ်ပေါ့ပေါ့ကျော်ရတယ်ဒိုက်ဒီပါလားဘာ냐ပေါ့ဘဝင်နေပါလိမ့်ကိုမြင်လို့တို့ဘုမကလည်းအိုက်တယ်လို့ပြောဤလို့ဘဝင်ကသွတ်မြင်ပါပါလေဗျာဟုတ်လားတို့ဘုမတာဂီမျိုးဟာပို့တော့ဘုရားနဲ့ဘာမှမဆက်နဲ့တာဂီမျိုးဆိုတို့အမျိုးသက်ကြစားတာဟာကြာအဲ့လိုတို့ချင်းကတကပေါ်ကြောင်တော့စားကြအဲ့တော့ကျွန်တော်ကလည်းအဲ့လိုပဲဟိုအချင်းချင်းလွဲတဲ့လူမျိုးပေါ့ဗျာအချင်းချင်းလဲလို့ဆိုတာကျဲရမှာမျက်စိမျက်စိကချင်းပြီးဟိုရင်းကြီးကကျဲနေတယ်ဟုတ်လားအဲ့လိုမျိုးပေါ့ကျွန်တော်ကလည်းအဲ့ဒါနဲ့ကြောင်ရတာပြပွဲပါညာသူတော့တခါအဲ့ခုနပြတဲ့ကလိုင်းလေးနောက်လှမ်းပြီးတော့ကြည့်တော့ယထာရွယ်ပြီးရနိုင်ရမှာရေးထားတယ်စားကြည့်နော်အဲ့ဒီအဘကတ်တွေပြီးမှာဟာကြီးတော့ဤတွဲဤတံမိုးကြတဲ့ငွေပါ25,000-4,000ဖြစ်ပါအောက်ကျိုးတယ်ဘလုံးကသိန်း300ကျိုးကအဲ့ဒါဝဲကြိတ်တခါကျဟာ25,000-4,000နဲ့9,000ဆက်တခါကျပြည့်ကြည့်ရအဲ့ဒီဥစ္စာနဲ့ဘလုံးကသိန်း300နဲ့မိသားစုဝဲကြည့်တရားစင်မရဘူးအဲ့ဒါတော့မှခေတိုင်းကုန်ကြီးရဲ့စက်မပါဘူးစက်များပါရင်နှစ်တွဲလောက်နဲ့ကိစ္စပြတ်သွားမှာဟာဘလုံးကကိုမရပါဘယ်ဟာသာရှိတော့လဲ
ဟမ်အဲ့ဟိုကျွန်တော်သိဟာဘုကောင်နေမဟုတ်ဘူးကျွန်တော်သိခဲ့မဲ့သဘောပေါက်တာအဲ့တော့ကျွန်တော်တစ်ခါလေးပြန်မြန်ဆွလိုက်ကြပြင်းပြန်မတတ်ရင်ခါတော့ကကြာတော့အဲ့ဟာကိုကြာလေပြီလေကြာလေကျွန်တော်မျက်စိတွေအလုံးလိုက်ထဲလိုက်သွားသွားမြင်းမြင်လာပြင်းပြန်မတတ်တဲ့ဥစ္စာအောက်ကြောက်ကြနေရင်းဝင်ဆိုရတော့ဗျာဟိုဒလောတော့ကသင်္ကန်းကျောင်းကိုကျွန်တော်မေးတယ်ခင်ဗျဒီမှာသင်္ကန်းကျောင်းမှာလို့ရေခဲတဲ့ပုံဘယ်လောက်ရှိတုံးလို့ဆိုတော့အာဒီကတော့အောက်ကဘာပြောအောင်လို့ပဲပြောလို့ပါဆိုတာဒါပါတော့ဗျာငါမတရားရှိမှာပေါ့ဗျာလို့ကဲခင်ဗျားတို့လို့ကျုပ်ရေခဲတတန်ကိုတမတ်နဲ့ရောက်မှာတန်နဲ့စကားပြောတယ်နော်ပေါင်းလည်းမပြောဘူးရေခဲတတန်ကိုတမတ်ဆက်သွားယူကျုပ်ကိုနှစ်ချက်ခွဲပေးခဲ့ယခုလာသူအားရေခဲဆယ်တန်ပေးလိုက်ပါချက်တင်ဝင်နှစ်ချက်ခွဲရရှိအောင်သိသွားယူမရလို့ရှင်ပါပေးရဘယ်သွားယူရမလဲဆိုတော့မျက်ဝင်ရိုးစုံဆိုခင်ဗျားတို့ခုကြည့်လို့လည်းကြည့်ကြတာပေါ့ပြီးတော့မှကျွန်တော်ဆက်ပြောတယ်ကောင်းပြီလို့ခင်ဗျားတို့ဒဇတ်တမတ်နဲ့ပြီးတော့မျက်ဝင်ရိုးစုံကရေးခဲ့ဘာတိပဲကြည့်လို့ဘာမှအတိပဲမရှိဘူးအဲ့တော့မင်္ဂလာဆောင်မှာလျှောက်ကြည့်ပြင်းလက်ပွဲတယ်ပါလို့ဘယ်လျှောက်ကြည့်ကပျောက်သွားတယ်နော်ကြီးဆိုဘာမှအတိပဲမရှိဘူးလားအဲ့လိုပဲလို့အဲ့တော့လို့မျက်ဝင်ရိုးစုံမှာရှိတဲ့ရေးခဲ့တဲ့ဒဇတ်ဟာခင်ဗျားတို့သူတို့ကဘာမှတံပေါ်မရှိဘူးလို့လို့ဖင်အောင်မှာခုထိုင်ထားတဲ့ရေနံမတူရရင်အဲ့ဒီတိုင်းပဲမတူရဘူးနော်မပြောနေသင်္သာသာပေါ်ကသူ့မှာမတူရတော့ပြောဟုတ်ပြီဟဲ့တော့ကိုကအဲ့ဒီပညာမတတ်ဘူးဘာလို့လဲပညာတတ်တဲ့လူကိုခေါ်ပြီးတဲ့ခါကျစိုက်ကျူးပါဆိုလို့လို့တဲ့ခါကျမှသူတို့ကတစ်ခါနောက်ကပါတယ်လိုက်သွားပေါက်ကြည့်ပေါက်ကြည့်တွေ့မယ်ပေါ့ကြီးကျော်တန်းကပါသေးတယ်ကုလီမျိုးဟေးတို့မှာအခင်မျိုးဟေးတို့မှာလို့လို့အခင်ဖြစ်လာတယ်ဒါမှပညာမတတ်တော့ကုလီဖြစ်တယ်ဒါမျိုးသားလုံးသင်္ကန်းစာယူရမှကိစ္စကုလီမျိုးပြန်ဖြစ်သွားအဲ့ဒီကုလီတော်မှာအခုရဖို့လို့လက်ထိုးရတယ်အော်ဟိုကဒေါ်လာရတာဟုတ်လားနိုင်ငံသားမှာသင်္ဘောသားလို့ခုလို့ဘုရားကပြောအိမ်ပေါ်လို့ခုလို့မောင်စိန်ဝင်းပြောသွားတယ်ဆိုတာအဲ့ဒါလက်ထိုးရတယ်သင်္ဘောသားဆိုတဲ့ဆိုတာအဲ့မှာကျန်တဲ့ရတာအိမ်သာဖြေးရတာအဲ့ဒီကိစ္စကိုလက်ထိုးရတယ်အဲ့တော့ဂုံလူပြချင်းလေယူကြပေါ့ဗမာကဘာတကဘာလုံးမှာကုလီလို့ခုလို့တဲ့လက်ထိုးရတာယူလို့နိုင်ငံလို့အဲ့တော့ပညာမတတ်ရင်ဒီတိုင်းပဲခံလိုက်တယ်အဲ့တော့ဟိုရင်ကဘာညာနေကျဘာညာမလို့ဘူးနေဒီပါတိချက်ခင်ဗျဓာရီမလို့တော့ဓာရီအောက်တော့ဒိတ်ဖြစ်နေပြီနေကျဘာညာဘယ်ကျဘာလဲလည်းမပြောအင်းလေးနဲ့ဘယ်သူဘယ်ကောင်မှနေမချက်တော့ဘူးနေကျတဲ့ဥစ္စာခင်ဗျတွေ့ကြည့်ပေါ်တယ်ဒီသံကုန်းလေးမခုံအောင်လဲပြီးတော့ခြေောက်ညောင်းတယ်ပြီးတော့နာမည်လည်းပြည့်သေးတယ်မချက်ဘူးဘာလို့လဲဗမာပြည်ကအရင်ကဂျပန်ကနေကျတယ်အင်္ဂလိပ်ကနေကျတယ်ဘာဖြစ်လို့လဲကျွန်းသိရင်နဲ့ဆိုင်ရစပါဓာလိုချင်လို့ဒါလည်းအဲ့ဒါအတွက်လာကြတာလေအခုကျတော့အဲ့လိုကိုမချက်တော့ဘူးလှပကြည့်တယ်ဒီကောင်လေးဘဝကြီးကျွတ်ပြစ်မဆုံးဘူး quality လည်းကောင်းတယ်ဒီကောင်လေးမော်တော်ကားမလုပ်တော့တော်တာလေအဲ့တော့ရော့ highlight car စီးပြန်ကျွတ်ပြစ်ပဲကပေးလိုက်ဒီကောင်လေးစပါးလေးတွေငါနည်းနည်းဇူလိုင်ဦးမှာပါလေအဲ့တော့ဒီကောင်လေး TV မလုပ်တော့ဘူးရော့ TV တလုံးပေးသားစပါးပဲနဲ့ပြန်ပေးလိုက်ဟုတ်လားကျွန်တော်တို့တောင်းလေဘဝကြီးကဒီနေ့ဝှရှင်တစ်ခွဲသားဝင်အောင်ဝင်ပါပေးတတ်နိုင်လေဟုတ်ကဲ့နော်အဲ့တော့ကျွန်တော်ကလေးကိုပညာအဲ့ဒါနဲ့ပတ်သက်ကျွန်တော်သိခဲ့မှာသိအားလို့အားမြရှိလို့လဲကျွန်တော်ကလေးကိုခုသံဝရန်နေတယ်ကျွန်တော်ပေါ့ကိုပြောတယ်အဲ့ဒီမှာအဲ့ဒါနောက်တစ်ခုကဘာလဲဆိုတော့ကလေးကြီးပြောရင်လားပညာရဲ့ဥစ္စာဥစ္စာဘာညာလဲခဏတို့ယာယီနော်ကြီးကြီးမှပညာသွားမှာနော်တခုတည်းပြောလိုက်မယ်ကောင်းလေးတွေနည်းနည်းမင်းတို့ဒီမှာတက်ကတူကကောင်းလေးတွေပါလိုက်မယ်မပါပါပါပေါ့ဒီကျန်နေတဲ့စဉ်းစားလာပါဒီလေကဘာမှာပညာဘလောက်ကျန်လဲဆိုတာသိလားဂျပန်ဟာအခုနည်းနည်းနောင်တရတာဖြစ်တာပိုက်ခံကြီးရှာခဲ့တာတော့ဆတ်ရှုပ်တယ်သူများလို့ဆိုတာဝယ်လိုက်ဝယ်လိုက်ဝယ်လိုက်အခုနောက်ဆုံးတကယ်ပြန်တဲ့ခါကျတော့တကယ်ပြောတဲ့တိုင်းပြသို့မဟုတ်အမေရိကန်လိုတိုင်းပြပြောသူသိတော့ secret ဆိုတာဘာရောက်ပါပညာကိုရောက်မလားထိတ်ကောက်ဆန်းထားလိုက်ပါဆို
တော့တော့မှကြာတော့ပါလားဟိုမှာမီဒီအီးပေါ့ဟုတ်လားအရှင်းနေပိုင်းမှာခြိုက်တော့မှာဟိုကဒုံးမပြန်ခွင့်ပြန်ဒုံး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 ညံခြိုက်တော့ဟာလန့်ပါအဲ့ဒါဟိုကောင်းကအကုန်ပြမလားအမေရိကန်ကအပြင်းပေါ့ဟုတ်လားသူဘယ်လောက်တက်ခါတော့လန့်ပါလေအဲ့ဒီမှာသူပြစ်ဒုက္ခတော့ဖြစ်တိုက်တယ်ဆိုတဲ့ဥစ္စာဘလို့သောမျက်စိကိုမိတ်နောက်ချိန်မှမှရှေ့ရှေ့ဓာရီလုံးနေမရတော့ဘူးအောက်ကုန်ပြီအဲ့တော့ရှေ့ကိုနိုင်ငံတော်ကာကွယ်ရေးစီစက်တူအကြောင်းစာတင်ခန်းမတွေမှာရှိတယ်ဆိုတော့သဘောပေါက်ပါနိုင်ငံတော်စီးပွားရေးစီစက်တူအကြောင်းစာတင်ခန်းမတွေမှာရှိတယ်သဘောပေါက်ပါအဲ့ဒီလိုကိုတိုင်းကြည့်ကြည့်ချစ်တဲ့စိတ်နဲ့ကိုပညာကျိုးတာဒီကလေးကဒီဟာရပြီလို့ချင်းငါဘယ်လိုပါဒါအတွက်မနေနဲ့နောက်ကျတော့လာလိမ့်မယ်။ဘာနဲ့ဒီလဲဆိုလို့ချင်းနောက်ကျပါလာမှငါလည်းမသိဘူး။ဟုတ်လား။ဒါတော့ဒီခုတော့ကျွန်တော်ငါးရီပိုင်းဆွတ်ထုတ်တာတွေကကျွန်တော်လူကြီးစည်းကမ်းကြပါကျွန်တော်ကလေးတွေပြောတဲ့အခါကျငါသွားရပါပါပါကျွန်တော်စိတ်ထဲမှာကလေးတွေကိုအတန်းနဲ့ပြောလို့ဖြစ်နေကျွန်တော်ကြောက်ဆရာလည်းကြောက်ဆရာတို့ကြားခါလေးကစိတ်ကြီးဖို့ကောင်းတယ်ကြောက်ဆရာဆိုတဲ့ဆိုဒီယောဂါသိသေးတာမဟုတ်ကြောက်ဆရာများပရမယောဂါအဖြစ်သုံးသိချင်သွားပရမသုံးသိကကြောက်ဆရာလုဆာမှာဘာဖြစ်လဲဆိုတော့ဒီကျဲမှာဘယ်တော်အောင်များကိုကဘီအောင်ပြီးသားတော့ကြောက်ဆရာစာတီဖီကိတ်တွေပါလေရပြီးသားအဲ့မှာဆရာကြီးတွေအောင်ပြီးသားဒါပေမဲ့သွားသင်တဲ့ဥစ္စာ9000လောက်တာခွန်တန်းရဒါပေမဲ့ဘယ်ကောင်များကချီရှောက်လုပ်ပြီးဘေးလိုက်လဲဆိုလာငါသိနေတာတခြားဆရာဆရာမများမြင်သွားပါတို့လန့်ဒါပရမတ်စ်ကျောင်းသားတွေကိုယ်ကတက်တယ်ဆိုတာကိုမယုံဝင်ဘူးတော့ကြားတော့မှကျောင်းသားတို့ဒီပုံကိုယ်ကတက်တယ်လို့ဟောကောင်းတော့လာလိုက်ကျွန်တော်လာစမ်းနေပေးလေးပဲလည်းညာတော့ငါတို့ကဆိုင်ယုံမှာပုံပဲဒါပဲတော့ကျက်ကျက်တကယ်ကြနေဟောကောင်းလာတယ်ဒီမှာလည်းဆက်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 ဟောဟဲ့အမေနိုင်နေကိုပိုင်နေဆိုသိတာအဲ့ဒါကျောင်းဆရာရဲ့ဒုတိယအဖြစ်ကျောင်းဆရာကနေတော့အနည်းဆယ်လေးနာနဲ့နည်းနည်းဆယ်30ရှိလာတဲ့ခါကျတော့ဟာကျောင်းသားတွေကူမြတဲ့ကိုယ်ကတက်တဲ့ရှင်တဲ့အပြင်ဒီလူများလူတွေကိုယ်ကတက်တယ်လို့အောက်မေးတယ်လူချင်းမတွေ့နဲ့တွေ့ရင်တန်းဆရာလုံးချင်တာပဲကြာအဲဒါကြောင့်မလို့ခင်ဗျားတို့ပြင်ပင်ယူသွားတဲ့ကျောင်းဆရာကြီးတွေပိုင်းတွေများခင်ဗျားသမားမှာဥဒ္ဓလုပ်ပြီးဆိုမချောင်ဘူးလားအောက်မေးတယ်ဒီရတဲ့သူကိုယ်ချပြောမလားနေသက်တာမင်းပြောတာငါကခိုင်သားမှာသွားအဲ့ဒါနဲ့ဒီဝါခပြရအောင်လေးတော့မတောင်းလိုက်ရအောင်အဲ့တော့ကျွန်တော်ပါလဲယောဂကနောက်ဆုံးအဆင့်ချုပ်ကရောက်သေဒနာလူကိုဖမ်းဆရာလုပ်ခြင်းအဲ့ဒါတော့ကျွန်တော်ကြည့်ပြီးတော့ခွင့်လွှတ်ကြပေါ့ခွင့်လွှတ်အောင်ပေါ့ဒါဆို to know all is to forgive all အားလုံးကိုမသိရင်လားသိရင်ခွင့်လွှတ်နိုင်သိခြင်းသည်ခွင့်လွှတ်နိုင်ရဲ့အခြေခံပဲကြောင်းပဲဟုတ်တယ်လေဟုတ်လားကြည့်ပါလားမြတ်စွာဘုရားရှင်သိသမာနာကိုခွင့်လွှတ်နိုင်ခွင့်လွှတ်နိုင်တာပေါ့သံဃာအလျားလိုက်ပြင်ထားတာအဲ့တော့သိသမာနာကိုထပြီးတော့သူ့ရဲ့ကိုယ်ဝင်ရှိပါတယ်ဗျာသူ့ကိုဘာမှကိုမဟုတ်တော့ဘူးဘာမှမဖြစ်တော့သံဃာကြီးအလျားလိုက်ပြင်ထားတာဘယ်လိုလဲသူ့လိုသံဃာအလျားလိုက်ပြင်နေမှာမပြောနဲ့တော့ရံတော်မျိုးကသိတ္တရာသိုံးကဒေါက်တာအုံးမောင်ပဲသူနာဒေါက်တာအုံးမောင်ကမနဲ့ဘူးသူနာပြီးဆရာမတွေပါနေကောင်းတယ်ကိုယ်ရဲ့အယူကြောက်ကလှမ်းကြည့်ဘူးဟုတ်ကဲ့ပါလေကွဟမ်ဘောင်းမင်းနဲ့နန်းကထိုင်နဲ့နောက်ကကောင်မတွေတခုကြီးနဲ့ပါလဲကွာဒါတော့အုံမောင်ကသိဆုံးလားဘယ်ဆုံးလဲဆရာမဒီလူနာမနဲ့သိတိုက်ပြီလားဒါပဲအဲ့တော့ကျွန်တော်ကတကယ်လို့ကလေးတွေကိုပြောနေတာနေဆရာလုပ်တဲ့လေးသာပါသွားလို့ရှင်ဩအောင်သိတာဖြစ်ရင်ခုနကဆရာယောဂနောက်ဆုံးအဆင့်ကိုရောက်နေပြီဆိုတော့သိတော့အားဖြင့်မြတ်စွာဘုရားသခင်ကဒိသမနာကိုခွင့်လွှတ်လို့ဒေါက်တာဥပောင်းကလူနာကိုခွင့်လွှတ်လို့ကျွန်တော်လည်းခွင့်လွှတ်ပါလို့ပြောတာပါနော်အဲ့တော့ခဏကကျွန်တော်ပြောခဲ့တယ်လို့ပညာအဲ့တော့ကကျွန်တော်ဘာလို့ဒီပညာနဲ့ပတ်သက်တဲ့ဥစ္စာကြီးဘယ်လောက်ကြောင်ဖြစ်လာလဲဆိုတော့ဗမာသမိုင်းကြောင်းကြီးကျွန်တော်ပြန်ကြည့်အောင်ကြည့်လိုက်တဲ့အခါကျတော့ကျွန်တော်ဘေးကတောင်လင်းကြီးရပါတခင်ကြီးမောင်နဲ့တခင်ကြီးမောင်ရဲ့တခင်ကြီးမောင်ဦးရဲ့တောင်လင်းကြီးမြို့မှာပထမဦးဆုံးတို့မှာစီရင်စတာတော့သူတို့ပဲတရားဥပဒေစတာတော့
အဲ့တော့ကျွန်တော်ဘေးကဥဒ္ဒါသင်္ကမောကရွေမူကန့်ွက်ပဲလူရှိပဲနဲ့တကယ်နဲ့ဒီဖြစ်သွားဘာလို့တစ်ယောက်တည်းရှိတော့ကွာအဲ့ဒီငငယ်တဲ့အဲ့ဒီခင်မျိုးတွေတို့ဘာနဲ့ကြီးပြင်းရလဲအဲ့ကြဲမမအခင်ပတ်ဆောင်ကလည်းကျွန်တော်ဦးလေးတော်သေးတယ်ဦးလေးတောင်မဟုတ်အကိုပေါ့ဝင်ခွဲပေါ့တော်သေးတယ်အဲ့လိုပေါ့ဒါမှသက်ချင်းတော့သိကွာတာပေါ့လူအဲ့လိုနေခဲ့တာအဲ့တော့ကျွန်တော်မှမျိုးချစ်စိတ်ကလေးတွေရှိခဲ့ရှိခဲ့တော့ကျွန်တော်တို့ခင်ဗျားတို့ဒီမှာရှိတယ်ဒီခေါက်ချက်ပေါ့မိဘတော့သိမယ်ဆိုတဲ့ထောက်ကွာ30ရှိခုနဲ့ထောက်သွားပြီးရေတော့ပေါ့အဲ့ကျောင်းသားတစ်ပိတ်လုံးကကျွန်တော်တောင်သွင်းကြီးမှာဒိမောက်ကျောင်းသားဒိမောက်တဲ့အဲမှာဒိသားတဲ့ဆက်မှာကျွန်တော်ပါတယ်ငါးရန်ကျောင်းသားဒိသားတဲ့ပိတ်အားချက်တန်းဆိုသွားတယ်ဘာလို့တောင်ချင်းမောင်းလဲစားတယ်ငမောင်းကျော်လဲစားတယ်ဟုတ်အဲ့လိုသွားကြတော့အဲ့ဒါနဲ့ထောက်ကွာ38ခုနဲ့ကျောင်းသားကြီးတော့ပုံမှာဒီခါတစ်ချက်ပေါ့မြို့တော်ဆိုမဲ့ဘောညောကြာသွင်းနေပိုင်းကြတော့ကျွန်တော်တို့ရဲ့မျိုးချစ်စိတ်သိချက်တန်လိုက်တော့တက်ကိုနိုင်ငံကြီးဘက်မှာညိုကြဒါပေမဲ့နိုင်ငံကြီးဘက်ကိုသိညိုကြပါဘယ်လိုဖြစ်လဲဆိုကျွန်တော်ကမှပြန်သုတ်တတ်နေတော့ပညာရေးဘက်မှာဆိုတော့အားနေပါစိတ်ဝင်စားမှုနေပါ38 39 40ကျသိတယ်လားဒီနေ့အခက်ဗမာအချက်အဲ့ဒီလိုမျိုးဖြစ်လာတယ်ကျွန်တော်ပြောပါဆိုမာသွေရဲ့ဝိတုတရားလည်းဖြစ်ကျွန်တော်ပြောပါဆိုရင်ဒီ concept လို့ခေါ်တဲ့အင်္ဂလိပ်ကျောင်းမှာကားရတာ girl guide ဆိုမိန်းကလေးကားရတာရုပ်စာအင်္ဂလိပ်တရားနဲ့တို့ရမလားဆိုတော့လက်ပြဘုံကိုထူတာလက်ပြဘုံဆိုတာအဲ့တော့ကလက်ပြဘုံဆိုတာကျွန်တော်ကမြင်တောင်မြင်မှုတော့မဟုတ်ဘူးအယုတ်သေးတော့မမြင်ဘူးလေဘာလို့လဲဆိုတော့노디ွယ်ချက်ကိုလက်ဆက်ဟတ်တွေနဲ့အဲ့ပေရုံးနဲ့ဖြတ်ဆိုကျွန်တော်ကောင်းကြီးကြီးမှာအဲ့လိုဒါတကယ်ဖြစ်ချက်တည်းနော်တကယ်ကိုအဲ့လိုဖြစ်လာဖြစ်လာရင်ကဖြစ်လာရင်ကနေပါသာလူရဲ့ဒါမှပြင်ရဲ့အဲ့ဒါကိုစိတ်ဝင်စားမှုနေပါတယ်နော်ကျွန်တော်ပြောရဲဆိုတာသိချာတာဒါကြ48ခုနဲ့ပါ48ကြတော့ဖြစ်ဖြစ်ထောက်က42ခုနဲ့ဒီဇင်ဘာလ23ရက်နေ့ကြတော့ရန်ကုန်မှာရန်ကုန်မှာဆိုဂျပန်ကဘုံချ25ရက်နေ့ကြတော့ခရစ်စမတ်လက်ဆောင်တို့တော့ချက်ချတကယ်ဒီတိုင်းပြောဖို့ချတာတကယ်ပေါ့ဒီတိုင်းပြောဖို့ချတာနော်ခရစ်စမတ်လက်ဆောင်တကယ်တကားဒါသမိုင်းနေနော်ဒီလိုပြောတာအဲ့လိုချတဲ့ကနောက်ဆုံးဟိုပြည့်ကြီးနဲ့42ခုနဲ့ဖြစ်ပြသွားဖြစ်ပြခဲ့ဆိုရပါဆိုတကြီးတွင်ပေါ့အဲ့တော့42လောက်ကနေစပြင်ရည်ပြက်42 42 43 44 45ဩဂုတ်လ6ရက်နေ့ကျတော့ဂျပန်ဘရမီဒီဝုချပန်းကြနောက်လက်လက်ချစက်တင်ဘာလောက်မှာစက်တင်ဘာလောက်ဩဂုတ်လစက်တင်ဘာပဲတိပြီးသွားတယ်ပြီးသွားမှကျွန်တော်ကတော့ပြည်နေကောင်းတယ်လူတွေမဝင်နိုင်ဘူးစက်တင်ဘာအောက်တိုဘာလောက်ကြာမှအောက်တိုဘာနိုဝင်ဘာကြာမှလူတွေဟိုတဲလေးဆောက်ဒီတဲလေးဆောက်အဲ့လိုနေကြတယ်ဒီပြီးတော့ထားတဲ့မြေကြီးပါဘယ်လိုလုပ်မှကျောင်းကမရှိနိုင်ဘူးအဲ့မှာမူရကန်နဲ့ရောင်းနေတော့ခုနကလူဒီလားတော့ခုတော့မလူလူလေးလုတ်လိုက်ရသေးတယ်အဲ့ဒါ45ခုနှစ်မှာ46ခုနှစ်ကျမှမူရကန်ရောင်းနေပြီးပွင့်လာတယ်48ခုနှစ်ကျမှဆယ်ရန်ရောင်းနေပွင့်ရက်ကဲအောင်47 42 43 44 45 46ချက်ပြောငါးနှစ်အနည်းဆုံး၅နှစ်ပေါ်6နှစ်ဆက်လိုက်ကျွန်တော်ပြင်ရတယ်ပြက်ပါဒါမှမဟုတ်အသက်ကဂျာမနီကိုကြီးလာ6နှစ်နဲ့19နှစ်ကြီးလာ34နှစ်က20လောက်ရှိလား19နှစ်လောက်ရှိလားဒါမဲ့အသက်လာရှိရပြညာမတတ်ဘူးနော်ဘယ်ပညာတော့တက်လာတော့သိကြီးရပြင်ပေးလိုက်တဲ့ပညာသာတက်ပြီးချင်းတက်ချင်းယောဂမှာမဆမ်းဘူးလားသိဟုကများပြီတဲ့ဘယ်တော့မဆိုးသိကြီးဟုကများပြီတဲ့အဖွဲ့အစည်းကြီးသုံးဖို့ချမ်းသာလေးရှိသိလင်းသေးသားတယ်လို့ငိုကြည့်နေတယ်မျက်ရည်တက်ကြည့်တာစီပြက်လက်ပြက်ဖြစ်နေတဲ့ဒုက္ခတက်ကြည့်တာဒီလိုလုံးကလက်နဲ့တည်းနဲ့ကိုဆိုးတောင်းကြပြီးတော့နေတဲ့ခမတ်တက်တာအဲ့ဒီသုံးတက်ကြပြုတ်တော့အဲ့ဒီဟာအပုံကျန်ခြေခက်တဲ့ထဲမှာပတ်ဘာပါလာလဲဆိုပြုတ်တော့ရုပ်ချစ်စိတ်ကြတယ်ဆက်စစ်ပေါ်လာရင်မှပါခဲ့တဲ့ရဲဘော်တွေဟာကျွန်တော်တို့ရဲ့ပြင်ရတော့မှာဘုရားတော်ကဘယ်ရင်ဖွက်လိုက်ကဲမယုတ်ဒုက္ခပါဒနာလူအကုန်လာပွားဆိုထည့်ရတာမတတ်နိုင်ဘူးသီဥပ္ပုဆက်ပြီးလဲပြီးတော့မယုတ်ဒုက္ခသိကြကြာလုံးအကျိုးအဲ့ချက်သက်ကိုချက်ချက်ချက်လိုက်ကျက်လိုက်တဲ့ခါကျအဲဒီလူတွေကဘာတွေကလဲငါတို့လိုပဲဘယ်ရင်တို့ကဘိုးလုပ်ခဲ့တယ်ဆိုတော့ရှောင်းလူကဟာချက်ပြီးတွေ့ရတဲ့ခါကျတော့နောက်တော့မရှိမနေတဲ့လို့အိတ်ကြီးချိန်ထားတဲ့ဟာတို့ကတော့ဟုတ်အဲဒီကဘာတွေကပြောင်းမှုဟုတ်လား
အဲ့လိုကိုထိကြရတာမျိုးပေါ့အဲ့လိုဖြစ်လိုက်ပြီးတော့မှ VDA အတွက်တော့ VDA ကျတော့သိစနစ်ကြသိစနစ်ကြလိုက်တယ်ဆိုတော့တကစ်ကိုတိုင်းပြည်ကိုချစ်တဲ့စိတ်ကိုအပြည့်အစုံပြီးတော့အကုန်လုံးလူမျိုးစုံပါတယ်ရိုးပါတယ်ဒီပါတယ်ဘလုံးမှမတက်တဲ့ကောင်လည်းပါတယ်ဒါမှအကုန်လုံးမှတကွင်းနဲ့တူတော့ကတိုင်းပြည်ကိုသိဖို့သိဖြစ်တယ်တိုင်းပြည်အတွက်ကိုဘယ်နေရာအမှုထမ်းရထားရဆိုတာမျိုးဟုတ်လားဒီရဲဘော်ဒီတိုင်းပြည်ကတိုင်းပြည်ရဲဘော်ဆိုမဟုတ်အပြစ်ကိုကြီးကပုံမှန်ဖိုက်ကြတာတခုတည်းနဲ့အမေကျွန်တော်ပြောတယ်ဒီသားလေးရင်ညီလေးလို့ရှိရင်ရဲဘော်သားလေးကကိုယ်လည်းအမေအဲ့လိုကိုနေကြတာအဲ့လိုဖြစ်နေကြတာကျွန်တော်တို့ကိုယ်တိုင်လည်းပဲတကယ်ကပါကျွန်တော်ဟိုရဲဘော်တယောက်နေမကောင်းလို့မဟုတ်ကျွန်တော်အင်ကတော့ပြေးနေချိန်ကပါအဲ့ရဲဘော်တယောက်ကနေမကောင်းလို့မဟုတ်ဘူးဒီလေးရဲကငါကွာဖြားနေတယ်အဲ့ရည်ရည်ကြီးကဟာအခုဆိုင်ကမှာဆိုကျွန်တော်တကယ်ကိုကုလချစ်ကျွန်တော်အဲ့ဒီလိုရဲ့မျက်နှာမြင်နေတယ်ကျွန်တော်တကယ်ကိုချီးစောက်လက်နဲ့ပြုတ်ပြီးတော့ကျွန်တော်ထားတယ်အဲ့ဒီချိန်မှာကျွန်တော်ဥပမေဆောင်ရပါလူသူငယ်ရန်ချစ်ပေါ့အဲ့ဒါခါလိုက်ပါအဲ့လိုသူချစ်ခဲ့တာချစ်ခဲ့တော့နောက်တော့လည်းအဲ့ဒီတမတော်လောက်ရှိရဆိုဘုရားအောင်ဆန်းကလည်းပြောတဲ့ဥစ္စာမှာအဲ့မှာရဲဘော်တို့ရဲ့နောက်ဆုံးဖက်စစ်တော်လိုင်းအတွက်တောက်ကိုထွက်ချောက်တော့မယ်ရဲဘော်တို့ရဲ့မင်းတို့စစ်နေပြီကိုသွားမယ်စစ်နေပြီကိုသွားတဲ့အတွက်မင်းတို့ဘာတွေရမယ်ဘလို့ရှိနေပြန်မမယ်စီးရင်လည်းခံရမယ်သိရင်ဒါပဲဟုတ်လားတိုက်ကြည့်ကြသွားကြငါလည်းမင်းတို့နဲ့တူလိုက်ဟုတ်ရှင်းလားငါလည်းမင်းတို့နဲ့တူလိုက်အဲ့တော့ဟာအဲ့ဒီဥစ္စာကိုတီးပစီဆိုတာမျိုးဖြစ်တော့အဲ့ဒီနေညာမှာကျွန်တော်မထွက်မိမှာညမှာယူလီဟောမှာရန်နိုင်ဆွေတဲ့ကျွန်တော်ဂီတာသိမ်းမောင်တို့ချော်ပြီးတဲ့တစ်ချက်ဆိုလို့ရှိရင်ရဲဘော်ကြီးရိတ်ကြတာဒီရိတ်ကအပူအစွေကြတာဒီခုကြည့်ရင်ကလည်းညည်ကြီးကြကြတော့ဆိုတော့သွေးနေတာရဲ့ချွေးနေတာရဲ့စစ်တိုက်တဲ့နေရာဝဲသက်သွညာလီတော့တယ်သနာလောင်ပြားနဲ့သာတောင်းပြားဝဲအစင်းရဲ့လက်ခံကြတဲ့ဇွဲတတိကုံနဲ့ရဲ့ဗမာတမောကြီးဟိုတာဝင်တယ်သူနာတဲ့သူတွေရဲ့ခြေစုကိုမျောသွေးလို့ဗမာသွေးကိုနှမပေးခြင်းမှာဂျင်းပြေနာချီလို့လို့ပါကွယ်ပို့ပြီးကြော်ဖို့ရဲ့ဟဲ့ဒိုကြီးတော်ကြီးကိုငါပေးမယ်အဲ့တော့ပါယူမယ်ယူမယ်ဗမာတိုင်းမာတိုင်းမှာသားကြွယ်မြစ်ပေါ်တိုက်ပြီးမာရဲစစ်တီအပေါင်းကိုကောင်းကွန်စွာရဲ့ချိတ်ချလို့ရပြီးလို့အင်မတန်ရေးယူတယ်အဲ့ဒီလို့ဗမာတမတော်ကိုပတ်တန်နိုင်သလိုကူပါကြဖို့နမူနာပြလို့ကျွန်တော်များဆိုပါတယ်ရင်းမကြတော့ဘူးအဲ့တော့ပြောတိုင်းပြည်လေးအဲ့တော့ကျွန်တော်တို့သိကြမှာဆက်စစ်တော်လေးပြီးတဲ့ပြီးကြားလာတဲ့ရေဘော်ဟောင်းရကျွန်တော်တို့ရဲ့သရေကောင်းမယ်ကိုဟာအသက်မပြီးဘူးလို့အဲ့ဒီလိုမဖြစ်လာတဲ့ကဘဝမှာလူကြီးရှုံးနေခြင်းလို့ကျွန်တော်ကဟောင်းမိတာကျွန်တော်တင်လာတဲ့ချက်ကိုသတိထားနော်ကျွန်တော်ကဥစ္စာတကယ်ဖြစ်နေတယ်တကယ်အရေးကြီးတဲ့ကောက်ချက်ဘယ်သမိုင်းဆရာမမပြောသေးတာကိုသူ့လို့တော့မှာအဲ့ဒီလိုဖြစ်ပြီးတော့ကျွန်တော်တို့ကတိုက်တယ်လူလိုက်ကိုချတယ်လုပ်တယ်နေကြို့တိုက်မယ်ဆန်းကြည့်မယ်အဲ့လိုဖြစ်နေချိန်မှာဘုရားဆန်းကလည်းပဲအကုန်လုံးတက်ခုပြူလို့မရှိလူလာရေးချက်ချင်းပေးအဲ့လိုဆိုတော့တပီလုံးမှာဆန္ဒပြပွဲတွေပဲလုပ်လုပ်ပြီးတော့မှဘုရားဆန်းကနောက်ဆုံးမိပါခဝိတိပါတိပေါ့လို့ဆိုတောင်းထားကျုပ်အင်္ဂလန်ကိုတော့ရေးဆိုမယ်တော့ပြီးအင်္ဂလန်ကိုရေးဆိုတော့အဲ့တော့ခြားချီဆိုတာချင်းပြီးတော့အဲ့ဒီဆိုတာတက်လာပြီဒီပါကောင်းမယ်တက်လာချိန်မှာတော့ရေးဆိုတော့ဘုရားဆန်းကပုံမှာရေးဆိုနေချိန်မှာတိုင်းပြည်လုံးကတောင်းထားအဲ့တော့အောင်းပေါင်းတောင်းထားပါအဲ့တော့ကချိန်မယ်တကယ်ကိုအကြိမ်နဲ့တောင်းထားဆိုပြီးတော့ကျွန်တော်တို့အကုန်လုံးကလည်းတနတ်တရတော်ရင်အတွင်းလုံးကကျန်ရင်ခဲ့တယ်သူ့ချန်ထားခဲ့တယ်လင်းနေပြီအဲ့ဒါတွေကလည်းအပြစ်ကျွန်တော်ကလည်းပဲတိုက်ချင်လာပြီးနေကျဲကြရမလားဖက်စစ်ကြရမလားအကုန်လုံးဖက်စစ်ကြတော့မရှိတော့ဘူးနေကျဲချရမယ်ပထမဆတ်တပ်ပါလားဖက်စစ်တိုက်ချင်ပြီးသူ့လူလိုက်နောက်ကြတော့ပတ်ဆတ်ပါလားပေါ့အဲ့လိုဖြစ်သွားတဲ့အချိန်မှာဘုရားအခန်းကပုံမှာအောင်မြင်လို့ရှိရင်ကျွန်တော်ကညောင်းရီမှာပတ်ထုတ်မယ်မောင်မီတောင်ကြီးမှာရန်အိုးတယ်ဒါကြီးဒီလုံးကလေးလားရဲဘော်ဒီပြူးရဲဘော်ပြူးရဲမေးဆိုတာကအကုန်လုံးကသင်းစီအကုန်များကျွန်တော်အဲ့ဒီခစ်ကြီးကိုဘူးပြန်ပြောဘူးလွန်းကြတော့တကယ်လုံးဖို့ကောင်းတယ်ကျွန်တော်တချင်းတို့ဖြစ်လိုက်တယ်အဲ့ဒီတော့ကတချင်းလွန်းလာဖို့ကြံစီရင်ွယ်အကြံနည်းနဲ့လက်မျက်စူးရမည်အမှုကိုသုံးရမည်ဥရေထုံနေပြီစီကန်းကြကြအာနာပြီသောသိမောင်းရဘုရောက်ဆန်ကဟိုမှာလုပ်တာသွေးခြင်းဟုတ်လားသွေးခြင်းတော့လိုက်ခြင်းသည်
တို့မာတွေအားလုံးညီနေခဲ့ရဲ့အလုပ်ကိုဆက်ဆုပ်နေပြီတော်လံမိုးရေးသူတွေအသက်နဲ့လည်းလို့စွန်သားဝေပေပြီတို့လူလူကရှင်ဆိုင်တိုက်ပွဲဆွေးနွေးပြီဘဘတမတော်ရဲဘော်ရဲမင်းများအသိရှိပြီကြောက်ရင်လွဲတကယ်ရဲမမင်းဖြစ်ပြီလူငယ်တွေစိတ်ဓာတ်များဟာဘူးချုပ်ပေါ်မှာတီအင်ဂျက်ရှင်ကိုအိုးမဲ့သူ့လို့တိုက်ကြပြီရန်သူကလားအားပေးလို့တော့တချို့ကမကြီးအိုးအဲ့ရရင်းလွတ်လာရတော့ကြံ့ညာတောင်းနေပြီဘမမြေဘုံကိုသူရင်းနေရေးကိုလိုပါပြီမတရားလဲတို့မခံကြောက်ကြတာဖွဲ့ကြံဟင်ကျွန်တော်ဆိုရတဲ့တချို့အဲ့လောက်ကြီးအောင်ပြရထက်တာတော့နောက်ဆုံးမကြဘူးကြောင့်ဆန်းကပြန်လာတော့လွတ်လာရတိုက်ယူဖို့မလိုဘူးဒီတော့ပဲလို့ရမယ်တိုင်းပြည်ဆိုတော့ခေါမယ်တနည်းတွင်လုံးဝလွတ်တိုင်းရတော့မယ်ဆိုတော့ဒုက္ခရောက်တော့တနက်ကမောင်းတင်တာကိုတော့ကစိတ်တန်းအောင်ပါလိမ့်လို့ဖြစ်ဒုက္ခအဲလိုဖြစ်တော့တနက်ကဘယ်လက်ဖောက်ရရမှာမလဲဟုတ်လားအဲဒီလိုဖြစ်နေတဲ့အချိန်ခါမှာမဘိုးကျော်အောင်ဖမ်းနဲ့ပတ်သက်ပြီးတော့တချို့မလိုတဲ့သူတွေလိုတဲ့သူတွေပြဿနာတွေအကုန်ကွဲကုန်နေတာကျွန်တော်တခါလေးရကျွန်တော်အဲ့ဒီရန်ကုန်မှာကျွန်တော်ရင်းယူဦးစဉ်ဆိုတာကျွန်တော်ပြောရတာအဲ့ဟာကြီးဒီနေ့ဖြစ်နေလို့ကျွန်တော်ပြောရတာလူကြီးရုပ်ကရှော့ပေါ့သမျိုးဖြစ်သွားတယ်ကျွန်တော်ပြောရတဲ့ဆိုတာအောင်ဆန်းဆိုတဲ့ကောင်လေးကိုကျွန်တော်သနာလိုက်တာကျွန်တော်ဒီနေ့ကျွန်တော်လည်းဗဇက်ကဘယ်လိုဖြစ်သွားမှပြီးဆက်သွားတာနောက်မှကျွန်တော်ပြန်ဖြေတော့သူတို့ရဲ့သဘောပေါက်သွားတယ်ချုပ်ငိတ်တောင်လဲကျွန်တော်ပြောရတာကျွန်တော်ကိုယ်တိုင်အဲ့ဒီကြောင်ငိတ်ကိုလဲတာကျွန်တော်အောင်ဆန်းဆိုတဲ့ကောင်ကိုသနာလိုက်တာခင်ဗျားတို့ကသိချင်းနာမဘောအမျိုးသားကောင်းဆောင်မျိုးအောင်ဆန်းကျူပါအောင်တင်းကအသက်60ရှိတယ်ဒီကောင်လေးပြီးတော့အသက်33နှစ်ကောင်လေးမဟုတ်လားအဲ့ဒီကောင်လေးဘာယူသွားလဲစိတ်ဆမ်းပါဦးသူ့တစ်လုံးသူ့ကိုကျိုးတော့ဘာလုပ်ခဲ့လဲသူ့မြေပိုင်ကိုတို့မိတိဘူးထားဖို့နေရာတော့မရှိဘူးဒါမလို့သူ့မှာတော့တခါဒီစာကြောင်မှာစစ်စစ်ပြောသူမျက်ရည်ကျတယ်ဆိုတော့ကျွန်တော်အဲ့ဒါမှပြောပြတာထားပါဦးဒီနေ့ညတော့ရေးကုန်လို့နော်အဲ့စာအဲ့တညမှာတဲ့ဘုရားကလည်းစာကြောင်မှာစစ်ကိုသူကခွတ်ထားတယ်ကျွန်တော်လာခဲ့ခြင်းတယ်တို့ဒီအင်းလေးတွေကဒီဘယင်းသားတို့ဟာမို့ရကျိုးတင်းမဲ့ကိုခွဲနေဒီဟာတို့ကသိလုံးနေမရှိအဲ့တော့ကိုကလည်းနည်းနည်းတော့အားတင်တာဒါပေမဲ့သူကကိုကယဉ်ကျေးသွားတယ်လာခဲ့ပါပေါ့အဲ့တော့ဘိုးကျောင်းဆန်ကသွားတော့ဒိုမက်စနစ်ကတခုကသူ့စိတ်ထဲမှာတခုပေါ့လေအရေးကြီးတဲ့ကိစ္စများပြောချင်လို့လားအောင်းမိတာအောင်းပြီးတော့ဟောဘိုးကျောင်းဆန်ပေါ့ဟုတ်ရှင်အောင်ဆန်ပေါ့မင်းပါဘာပြောချင်လို့လဲဆိုပြီးတဲ့ခါကျဘာမှမဟုတ်ပါဘူးတဲ့ဆိုတော့ဒိုမက်စနစ်ကလည်းနည်းနည်းအားတင်တယ်ဘာမှမဟုတ်ပဲနဲ့သူ့စိတ်လေလာတော့အင်းလေးကအဲ့ဒါမျိုးကသိရှိတာပေါ့သူကတစ်ဖက်နဲ့တစ်ဖက်အတိုက်ခံချနေကောင်းကောင်းဒါမှသူကအတိုက်ခံချနေပျောက်ကိုပျောက်သူကလေးစားတယ်သူကအဲ့တော့ဘာရလို့မဟုတ်ဘူးတော့ကျုပ်စကားပြောဖို့မရှိဘူး Just because I feel lonely အထီးကျန်နေလုံးလုံးပါတယ်သူကဒိုမက်စကနည်းနည်းဒိုမက်စကနည်းနည်းပြောမတော့တိုင်းပြည်ဒီလုံးရဲ့တဲ့ The idol လို့သုံးတယ် idol ကဒီမျက်ရှိမျက်ဆံပေါ့တိုင်းပြည်ဒီလုံးမှာရှိတဲ့လူတွေရဲ့မျက်ရှိမျက်ဆံလို့ဖြစ်နေတယ်ခင်ဗျားလို့ခေါင်းဆောင်ကြီးပြောကအထီးကျန်တယ်ဆိုကျွန်တော်နားလည်လို့မရဘူးဘုရားကချစ်ချင်းမျက်နှာမှာပါတယ်ကျွန်တော်တိုင်းပြည်မှာအမျိုးသားကောင်းဆောင်ပြောပါတယ်ဘယ်လောက်ချစ်ကြောက်ထိကျန်နေဆိုမှန်သိလို့ကျွန်တော်ဟာရေရှင်တဲ့လီဒါပေါ့အမျိုးသားကောင်းဆောင်ပြောဘုရားဟာဘယ်လောက်ချစ်အောင်ထိကျန်နေမှာဘယ်တော့မှကျွန်တော်မချင်းရဘူးကျွန်တော်နိုင်ငံရေးတုတ်ခဲ့တာတိုင်းပြည်လူလက်ချင်တာသူ့ရဲ့လုတ်ခဲ့တာအဲ့ဒါပြောပြီးတော့မှအခုစိတ်နာပါတယ်ကျွန်တော်တိုင်းပြည်မှာရှိတယ်အမျိုးသားကောင်းဆောင်ပြောပါတယ်သူ့တက်တန်ဘယ်လောက်ပဲရှိနေလဲအလုံးစုံသုံးနှစ်ပဲအခုကျုပ်တနည်းပဲရှိနောက်ထပ်ကျုပ်နေနေလို့ရှိရင်ဆက်ရှိလာတယ်ဘုန်းကြီးပြည်နာသူပြောပြီးတော့ညှိကြတယ်ကျွန်တော်ခြေသိမ့်မှုယူတာဒါမှမရဘူးသူဟာတဲ့သေမာကိုကြောက်လို့မဟုတ်ဘူးဆိုတော့သိပြီပါဒါနဲ့သေမာကိုသူသိနေမှုရတယ်ဘာကြောင့်လဲဆိုတော့ခုရှိတယ်တခုဟာတဲ့သူမန္တလေးကိုသွားတဲ့ခါမှာမန္တလေးမှာရှိတဲ့ပုံနာပညာရှိလူပညာရှိရဟန်းပညာရှိတဲ့သူ့ပြည်ရင်သူ့ဇာတာကိုအကုန်လုံးဝိုင်းတက်ပြီးတော့ဘုရားအောင်ဆန်းအလုပ်ပြန်ခါနိုင်ပါတယ်ဝိုင်းသတိကြီးတယ်ကျွန်တော်ဒီမှာ information ရတယ်အဲ့ဒီဟောကိညာဖြစ်ချင်လဲဖြစ်မယ်သူ့မဟုတ်သူ့ဟာသူအလိုလိုဒီစားစိတ်နဲ့သိတာဖြစ်ချင်လဲဖြစ်မယ်သို့တော်လည်းသိကြတာကသူ့သိမယ်ဆိုသိနေတယ်ဒါပေမဲ့ကျွန်တော်ဒီမှာမျက်ရည်ကျတဲ့ဥစ္စာသိမှကြောက်လို့မဟုတ်ဘူးဆိုတာကျွန်တော်သိတယ်ဘ
ไอ้ตัวนี้ก็ชนะอยู่ในตัวชื่อไอ้มันยิงพ่นตัวละบาดนี่ซะตู้ตีเลยตู้ก็บล็อกที่เอาบรรลุยะไม่ใช่จะบรรลุยะบาเนี่ยตู้อกุ้งตีกว่าชนะ 30 ไอ้เราเข้าแล้วโหจ้องซะไอ้มาเปลี่ยนละเปลี่ยนละได้ขาเจอเราเจนเราอ่ะได้ดีเจ้าบาขึ้นมาญาติมาตะไนหมองติเนี่ยอึ้งติทาอึ้งติทาเนี่ยโหมามาลุ่ยไล่อ่ะดีไซน์เลยช้าไปเลยสุไรยอบาขึ้นเลยลุ่ยไล่อ่ะซะใต้อยู่มายาเลยโหล่ะฮะเจนเราเนี่ยข้องส่องตะชู่อ่ะเลยเป้อเมียนชินเป้ตบอราชินตบอราปี้เลยซะเจนเราอ่ะอตุยเนี่ยมาตบอราชินตีเราเจนเราอ่ะเนาะกอมมิวนิสต์วาระสัวเนาะกอมมิวนิสต์วาระโห ไอ้เราสั่นกินดิอะเป็ดติดนี่ยีได้แล้วตาโหไผ่ผอกเปียงก็ปูให้พี่ก็อลากาก็อกุต้องมาหูกันอกุเซ่ซาผัดเนี่ยองค์ตาเรามาองค์นอกตามมาตบอราไม่กินเลยเบยท้องเนาะไอ้เหรอผัดเนาะดีตบอเนี่ยตัวเนี่ยผัดไอ้นี่ไผ่ก็นี่ลุ่ยเลยไอ้ซาต่ายอยู่มายาได้ต่ายอยู่บ่รู้ไม่ย่าแล้วสุด้วยให้หมดชี้ซิเนี่ยขึ้นไปบาญาบาญาเนี่ยขึ้นเนาะโหอ่ะตะพวกดีอ่ะตะพวกเนี่ยต้องกูไปแล้วเปียว ไอ้คนเราก็มองดิซ่าได้สนัดดูเข้าเหมือนสุดแล้วลุ่ยเลยจ้ะดิรู้สิดิอ่ะกูก็ผิดอ่ะไอ้ก็ไปรู้ผิดล่ะไอ้ตัวข้องกองนี่อ่ะตุ้ยเนี่ยตบอราจิญญ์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 ญ
哎呦，那是他今晚咱们屁股不去睡，睡觉。今天没有的，叫睡觉，看见了。阿斌，今晚呢，有人在这请你来伯伯。哎，江东没有的，该买的礼物了，这天家嘛不？哎，这天江东没有，木兰的钱没有，木兰的钱啊，还啥啥木？哎，木兰的钱我怎么样干啥？江东没有的啦。我妈弟弟嘛，阿天南路路，年年木的。去吧，你的对象说是哪来的？今年几个年头的？把地里归家，啊，瑞瑞妈妈去吧，你的今年没去了，再也没今年了。我那点也苦心嘛，对你呀啦，隔离的爱嘛，不是干这杯呀？人家小弟现在一个两年几万多吧？金龙啊，哎大娘，今年那不是得给送？哎，就是，你怎么就加班了？金龙留给你五百了。刚没，金龙表妹说，今天就给你一年一百三百，这我也白心。哎哟，你们回家不过面，今年家不压的啥，熬没米了哎。到家家了吧？俺们就半年，再就半年，再过几年半年，半年嘞。要比你比你比哟，到家家了吧？不。这马格里加红衣的要那九万多钱的呗，哎，九万那肯定有钱出来了。哎，多来吧，北京都来钱，你不要过来，你这样不差的有吧？哎，包住了，拿不了来这个人哎你这个人来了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 这个现在是困难没有的，俺这里有啥的，哈达的啥的，这个哈达，修马路跑的哈达的，车子嘛偷的，文件嘛偷的，阿公交管的有啥的，这些，交管的多一年，那么机关家的就交，
Dah yang jenawa ye dia mau dia. Ye dia ini nak bagi jenawa mau dia ni nak pala. Kam, kam ni lumeri apa jom? Lumeri ni mungkin apa kejadian tu jenawa lumba. Lumeri ni siapa? Ini ni ada tu bahasa mana? Aku tak ada utara beli kini. Jenawa mesti, jenawa mesti orang. Jenawa mesti orang. Kamu tu kuda tu jalan tu jom. Ini ni ada tu esok utara. Tengok ni, ini dua hari ni, jumpa dia tu, jumpa. Aku cuma, beli sama macam mana aku pula. Kansur yang kau nak beli jalan aku, itu beli jalan ini pun ini luai, itu boleh jauh sini. Hari boleh jauh kat sana, ni mui, semua tali jauh ni. Tapi ni jalan ni jauh, ni jauh kat sana. Ah, itu ni jauh luai, boleh mah? Boleh semua kau jauh ni, kansur ni. Ah, kau ni ada semua kau tak? Tapi lu tu, kau ni jauh lu, tapi lu ni jauh tu. Ayo, jauh apa dia? Lagu yang jauh. Ayo, minyak deh. Ayo, minyak apa dia? Kansulu tu. Minyak mana kena kansulu tu? Bajang jual leh. Ha, kansulu boh. Ini boh kena minyak mana kansulu tu? Bajang jual leh tu. Abu iya kuat lagi tu, mah jauh. Ayo, mana niro? Niro tu leh kau bawa. Apa kena dia kat dua tu? Tunggu dia lagi kena. Yang yang. Ayo, minyak ni kau mah bala, dia kau tu. Ha, abu iya kangkau ni kan? Ha, ni kangkau ni tu bajang jual leh. Tolong kena ni ni kalau tu la dek pula, tak kangkung tu boh. Ini tak satu la dek kena kangkung ni dek pula. Hai kangkung. Hai dengan wala suruh ni sip, begini ni udu dek. Hai lu kisah ni kaya. Ube, ni ni di bawah ni ni jangan sip sip dek aja lah. Tu ni macam ni, ye yang sama ni dunia dunia. Sip yang malai malia tu sabar. Si kau ni jadi okey, penye penye tu no bamruah. Jangan kau ni gol dari bawa. Oh, bui kangkung lagi dah. Jauh lu jaramu. เอ๊ะเจ๊งเนี่ยมาเปล่าเลยอย่างนั้นหมดเจ๊งเนี่ยไม่เจ๊งเอาบัวเอาเจ๊งเอาสุกยอมเจ๊งเอาทาวน์จ้าเลยล่ะโอเคลูกน่ะทาวน์เนี่ยไม่เอาเกินเลยเจ๊งเอาดีสิ่งโหยอมก็ไม่ยอมเลยเจ๊งเอาบัวสิถ้าอย่างนั้นเจ๊งเอาทาวน์เนี่ยมาอีกเลยจะเป็นยังไงอันนี้ว่าโดนมาสิโซ่โจ้ไปจะเอามาทาลูกอีกเลยจะเอามาทาลูกจะบุกมาเดียวไอ้มาตัวน่ะจ้องเนี่ยไปดูดูไอ้ตรงนั้นเราแข่งกันเนี่ยเราไปทีมเลย นั่นเจอกันการเจ้าตะเกียบชี้กันตะเกียบชี้ได้ปะเจ้าเดี๋ยวสุดท้ายยังยิงนะไม่ใช่เวลาบุกเข้ามาเฮ้ยเจ้าก็ยับยอดเลยเจ้าเราก็ยับบ้ามากไม่ยิ่งยาวยิ่งยาวเลยอุตส่าห์จะคู่ไปกันเอ้าไปยิงเจ้าหน้าลุงเหรอเจ้าจะไหนเขายิงน้องอ่ะลูกเดียวสิไอ้ลูกอ่ะไอ้คู่ยิงน้องสระอากงลงเนื้อสับอยู่ไม่มองยาวต่อคู่ยิงน้องอภิคาเนื้อสับไม่ใช่เสียงานอะไรไปฟังที่ไม่ใช่เสียงสุดท้ายไอ้เจ้าตัวงาคู่ข้าคู่นี้ แต่เนี่ยก็ยี่เนี่ยจะพาลูกอะไรก็คู่เป็นหน้ามาเชียร์ซิบิลเป็นพี่หรอไอ้ซิบิลเป็นออกมาเชื่อว่าคนที่ใช้เสียชื่อเนี่ยยอดีกว่าไอ้โบราณยุคฮันซองน่ะไอ้เราดิลูอาชุดเดือดร้อนเนี่ยเลยชีริจัตรอตัวตัวมาเทียนเอาทำไมเจ้าบิจิเราไปเถอะไปเถอะชั้นมาเลยปะยังไงเลยดูกิมุชาบิซองตอนนี้บิซองโฮก้าไอ้เราจะหาจะหาจะนี่หรอท้าลูกมาเชียร์ท้าเห็นกุยหรอไอ้เราชีริไทยไทยเนาะโฮก้าเข้ามาเป็นคนเราไทยเนาะยาว ชนะกันสิกันยี่ชิลกันยี่ไอ้ลูกพี่เปล่านะท้าเลยมาท้าวันตุ่งเลยไม่รู้ว่าเวมาเลยกินยาชีเนี่ยทุกข์ยาวน้าสมัยจะมาดูสุนทรเลยเด็กงาใช่ดีพี่สิใช่ดีพี่สิท้าเลยไม่ยากหรอกไม่ยากหรอกดูดูมาเลยชิลกินอะไรดูดูยาวหน้าเนี่ยดูดูมาบาปุ่นดีใจอาณาจักรยังขำงาป่าดังงาอาณาป่านะคนงาแบบทะเลวุ้นดีเดียวงาท้าไปดูมั้งเอริมาตัวดับไปดีไม่ใช่ดี เอ้าล่ะไอ้เนาะมาอยู่เลยเว้ยทีนี้ทีนี้เดี๋ยวไม่เนาะมาเต็มยังเอาตัวจ้างกูไปไม่มาอยู่ตัวตัวบอกมาแล้วสิก็เลิกกันแล้วบอกจ้างเด็กที่สุดเนาะใจดีที่สุดใจดีที่สุดงานเต็มยังไม่เดี๋ยวจ้างกูไปส่งเดี๋ยวมาฮัลโหลอาจารย์เลยลูกสาว เอ้าเดี๋ยวเดี๋ยวก่อนมามาดีดีลงมาเจ้าหน้าอย่างทำมีทำไมเจ้าหน้าเนี่ยคนเดียวเนี่ยจะเกิดอะไรเจ้าหน้าอย่างทำมีทำไมเจ้าหน้าตัวเนี้ยเด็กเจ้าหน้าสวยเจ้าหน้าลูกลูกลูกไม่รู้ลูกสิทธิ์เลยเจ้าหน้าอย่างทำมีทำไมซะเพราะเราเด็กนี่เจ้าหน้าบอกว่าเนี่ยเลี้ยงเลี้ยงเจ้าตัวนี้ที่เขาเจ้าหน้าไม่ได้เลิกการต่อสู้จริงไม่รู้จะการอะไรโทรตามมาจีบ ตามมาเลยอาจารย์เฉยๆฉะนั้นเจ้าหน้าที่เลยเชิญตัวเชิญตัวนี้ไปบรรยายก่อนสาวข้าดูเวทวันนี้บ่ตุ้ยเจ้าหน้าก็เชิญจีบด้วยไอ้เดียวเจ้าหน้าอย่างทำไม่เจ้าหน้าเลยใช้จังหวะเชื่อแล้วรู้ว่าทำเป็นยังไงมาเจอเราเนาะ
တခုပြောရင်လားလူငယ်တွေကိုတတ်သိရှိတယ်ဘာကြောင့်တတ်သိရှိစေချင်လဲဆိုရှင်အင်္ဂလိပ်စကားလေးတခုရှိတယ် He who loses his wealth loses much He who loses his son loses more He who loses his courage loses all ဒီလိုဥစ္စာထိုးချုပ်တဲ့လူဟာအများကြီးဆုံးရှုံးတယ်မိစေကောင်းတယောက်ကိုဆုံးရှုံးပြီဆိုရင်ပို့လို့ဆုံးရှုံးတယ်တတ်သိဆုံးရှုံးပြီဆိုရင်ကုန်ပြီရောဂါမှာတတ်သိမရှိလို့ရှင်ဘာမှရံမြောက်တော့တတ်သိရအရေးကြီးတယ်ဘာသာပြောတာဒါပဲတတ်သိရှိတဲ့ကောင်ကမာတာပဲတတ်သိမရှိတဲ့ကောင်ကပြောတာပဲအဲ့တော့မာတယ်ပြောတယ်ဆိုလို့ရှင်ပြောတဲ့ကောင်နေရာဖဲပြီးမာတဲ့ကောင်နေရာယူလိမ့်မယ်တန်ကျုံတကုတ်တချောင်းကိုစစ်သားထဲမှာဂျိုင်းကိုရိုက်ကြလိုက်တော့တန်ကျုံကစစ်သားထဲဝင်သွားလို့ကတန်ကျုံကမာလို့စစ်သားကပြော့လို့တန်ကျုံတို့စစ်သားနေရာဖယ်ပေးလိုက်ရတာအဲဒီတန်ကျုံကိုကြောက်တော့မသွားရင်ဂျိုင်းကိုပွေးသွားကြောက်တော့မဖယ်မပေးဘူးလေအဲ့တော့မင်းမာလားပြောတာမာရင်သိပ်ွက်နေရာပြော့ရင်သိပ်ွက်နေရာတတိမရှိတဲ့သူကိုလောကကြီးတစ်ခုလုံးမှာချုပ်ချတဲ့လောကရုပ်ရှင်ကြည့်တာမှတောင်းမှတတိရှိဇက်လိုက်မင်းသားကမှဩဘာပေးခြင်းနဲ့လောကတတိရှိဒါပေမဲ့ဘယ်လိုတတိမျိုးလဲအဲ့ဒီတတိမျိုးနဲ့ပတ်သက်လို့သမားသာဝလျာစင်ပါဘာဒီစကားရည်သူတို့အင်္ဂလန်ပြည်မှာစစ်ကြီးစားတော့ကတိုင်းပြည်တည်တုံးကိုရေရွက်နေတော့အပန်းနှက်ပြီးတော့အားပေးရတဲ့ခါလုံးမှာတွေ့တဲ့စကားလေးဒီနေ့လောက်သိပဲကြာသိမကြပါဘူးနော်သိခံလိုက်ပါကျွန်တော်တို့ဟာကျွန်တော်တတိစကားရည်ခေါင်းစဉ်ကတတိဆိုပါလေတတိဆိုတာပါလေတတိဟာလူတိုင်းဟာတပြည့်ဂုံကိုမရှိချင်သေးဘူးတတိကောင်းတယ်ဆိုတဲ့ဂုံကိုလူတိုင်းလိုချင်တယ်ဒါလည်းအသေးပဲရှိတယ်ဘာကြောင့်လဲဆိုတော့တတိဒီကအရာရာတို့ရဲ့ခြေတော်ပြည့်ကြီးအရာရာတို့ရဲ့ပင်မသေးဘူးရှိလို့ပဲပင်မရန်တဲ့အကြီးရှိလို့တတိမရှိရင်ဘာမှကျန်တဲ့ဟာမပေါ်နိုင်ဘူးတတိမရှိရင်သစ္စာမရှိတဲ့တတိမရှိရင်ပညာမရှိတဲ့တတိမရှိရင်ဘာမှကိုမဖြစ်နိုင်တော့သူဒီအရေးကြီးတော့ကောင်းပြီတဲ့အဲ့ဒီတတိပါတဲ့ယောက်ျားနဲ့မိန်းမဘယ်သူကတတိကောင်းတယ်ဆိုတာမပြောပါနဲ့မိန်းမတွေလည်းတတိကောင်းတာယောက်ျားတွေမှကောင်းတယ်မဖြစ်ဘူးရှင်တော်ဟာဗမာပြည်ကနေအိန္ဒိယပြည်သူတို့အင်္ဂလိပ်တပ်တွေသုတ်ခွာတဲ့ခါတုန်းကရှင်တော်တပ်မတော်သားတွေဟာအဝိအဆုတ်ဆုတ်အပြက်ပြက်နဲ့လက်နဲ့တွေနဲ့ဂိုင်းပြီးတော့လက်နဲ့တွေကို equipment ပေါ့ပစ္စည်းတွေအကုန်လုံးလက်နဲ့ခံမကြောက်ဘူးပြမကြီးစွာလွဲပြီးတော့စမ်းတဲ့ရိတ်ကအငန်းငါပြက်ပြက်နဲ့အိန္ဒိယပြည်ကိုကျွန်တော်အောင်မြင်စွာသုတ်ခိုင်နိုင်တဲ့ဆိုတာကျွန်တော်ရဲဘော်တွေလည်းကျွန်တော်ဂုံကြီးလို့မဆုံးဘူးဒါပေမဲ့ကျွန်တော်ကိုမမေ့နိုင်တော့အောင်ရင်ထဲမှာကျန်နေခဲ့တာရဲဘော်တွေမဟုတ်ဘူးဘာလို့လဲဆိုတော့လမ်းမရှိကမ်းမရှိလမ်းမရှိပမ်းမရှိဒီခိုင်ရိုးမတောင်ကြီးကိုဖြတ်ပြီးတော့တောထက်တာတောင်ဆင်းကိုကျော်ဖြတ်ပြီးတော့နောက်ကပြည်နေတဲ့ဂျပန်သနာကြည့်ရပြင်းနေအင်္ဂလိပ်သနာအပေါ်ကနေဝဲလာတဲ့ရန်သူလေးများနဲ့ဂျာရီကနေပြီးတော့မှအိန္ဒိယပြည်ကြီးအောင်ဖြစ်ခဲ့တဲ့ကလမတွေကိုကျွန်တော်မမေ့နိုင်ဘူးသူတို့ကဘာမှမပါလိမ့်ကြီးကိုရက်ခါမှကလေးတယောက်ကိုဂရိခွင့်ချီအောက်ကကလေးတယောက်ကသာရီသားကိုဆွဲပြီးတွဲလို့တွဲလဲလိုက်ကြတော့ကျွန်တော်ဘုရားတိမျက်စိကနေသူတို့ကိုတဲ့တတိမရှိဘူးလို့ခင်ဗျားဗာပြောမယ်အဲ့ဒီလိုပဲဘယ်မိမ့်မှမဆိုတတိရှိတယ်မိန်းကလေးတွေလည်းအဲ့ဒါတတိသိကောင်းတယ်မိန်းလေးတွေကသူတို့တတိကောင်းတဲ့ဥစ္စာကျုပ်ကတစ်ခုတည်းနဲ့ကြည့်ကြည့်ပါအဲ့ဒါပါလို့ခလေးမိုးဝနာတစ်ခုတည်းနဲ့ကြည့်ကြည့်ဟာဟုတ်တယ်နော်ဘောင်ရင်တို့ဘောတိဘောဆာမတင်နဲ့ငါမင်းတို့ဒီအိုက်ပါမယ်အလေးချိန်တည်းတွေကိုဒီကြသားဒီကြသားနဲ့ငါကိုလာတော့ဖြစ်ပြီးချင်းဘယ်လိုသွားသားกว่าဆိုဒီကောင်တွေသင်းကိုရောက်ပေါ်မဲ့ကောင်သိမှာအဲ့နောက်တော့မွေးတာကြီးတာမပါသေးဘူးဟဲ့လားဟုတ်လားဘောဘမတင်နဲ့အဲ့ခါလိုက်ပါလေသူကလည်းတောင်ဖောက်မြောက်ကောင်နဲ့ဖောက်ပေါ်သွားတယ်ဘာလို့လဲအကျင့်ပါနေပြီအဲ့လောက်ပြောင်းနေတတိကောင်းတယ်ဆိုမိမတွေလည်းကောင်းတယ်ကောင်းပြီလူလူမင်းစလားတဲ့မခွဲပါနဲ့ချုပ်ကလူလူတွေနဲ့ရင်ဆိုင်ပြီးတော့လည်းတိုက်ဝင်နေတယ်နော်ရင်ဆိုင်ပြီးတော့လည်းတိုက်ဝင်နေတယ်တိုက်ခဲ့တယ်တဲ့လက်ပြပြီးတော့လည်းဖောက်ရဘူးအမဲတွေနဲ့အဖြစ်နေတဲ့သူချရုံဘယ်လူမျိုးကကိုယ်တက်တိကောင်းပါလဲဆိုတာမမေ့ရမရှိပါဘူး။ဒါမှမဟုတ်သိကြတာတခုကတက်တိအနည်းနဲ့များกว่าအရေးကြီးတော့မယ်နော်။ဒီကရှိချက်ပြီးစိုက်တက်တိနေရတယ်များတယ်กว่าပါ။အဲ့တက်တိနေရတယ်များတယ်กว่าဆိုတာနဲလို့ရှိရင်ခဏနဲ့ကုန်တတ်တယ်။များလို့ရှိရင်ရရှိခဲ့တယ်။စိတ်ပြေပြေမှာဂျမ်းမ
အဲ့ဒါနဲ့ဟိုရောက်တော့ကြောက်တဲ့ခါကျငါအဲ့လိုဆိုကြည့်နေမှာ7နှစ်ပြန်မယ်နော်အေးပါငါလည်း7နှစ်ပြန်
်ဟောဆက်နိုင်ပြီဒါလည်းကျွန်တော်ခုအထူးဧည့်တော်ဖြစ်နေသူ့အိမ်ပင်ကလည်းပြောဟာသူ့ပြည်သူကဟုတ်ရှိတယ်ဟာအဟိမားပါပဲဟာအဲ့ဒီဒီဘောကနားအဲ့လိုနဲ့ဒါပြီးဆက်တစ်ချက်တော့သိုးမှာအိမ်ပြန်လာအိမ်ပြန်လာတော့မနေ့နိုင်ရ30ပြေးတာက9နိုင်မနေ့9နိုင်ရပြီးတာပေါ့နိုင်ရတရနဲ့ပြလိုက်ရောဟာတော့အိမ်မှာတော့ချက်ပြီးမေးတဲ့အတန်းမကြောက်ဘူးဟုတ်လားအဲ့တော့ကိုယ်သိတယ်မှာဘာဒါမှမလုပ်ဘူးမထကြည့်မကြည့်ချင်ဘူးအိတ်ချင်ဟာကြည့်သူပြောက်တယ်ကျန်းစမ်းလိုက်တယ်တတိကအဲ့ဒါဟာကြည့်ဟာဘုံသိချင်တယ်ဘာထကြည့်ပြရမောအိတ်ခံဟုတ်ဘူးသိအိတ်ချင်တဲ့ကခေါင်းနဲ့စာကြည့်ဝင်တာမဟုတ်ဘူးအမေကိုမကိုပြောက်တဲ့စီညီပေးလိုက်တာအဲ့တော့ဘယ်လိုလုပ်လဲမဟုတ်ကြီးဟိုလက်ပြန်လာကြမှာနေရစာကြည့်ရင်ကောင်းဟာတော့ကောင်းတယ်နိုင်စိုးစစ်တတ်ပြီဒီရပြတော့အဲ့ဒီနောက်ကြတော့မှတခါဘာခေါ်လဲဟဲ့ခေါင်းလေးရှင်းနိုင်ထိုးတော့မလေးတခါဒီနေ့ရသွားမှာပြောပါမယ်ထားလို့ဆိုတော့ကျောင်းသွားမှာတော့မင်းဟာအဲ့တော့မှတော့ကောင်းမှာပြုဒီနေ့ပြည့်ရတခါတဲ့ကျောင်းသွားကျောင်းလည်းခါကြဒီနေ့ဟိုအဲ့တော့ဒီနေ့မင်းတို့ယူပဗီဒါနဲ့ပတ်သက်ပြီးတော့ဒီဘဝရတာဆိုတော့ရှားမလို့ဒီပါလာတဲ့ဓာတုပိတာဒုက္ခတော့ရောက်ပြီကိစ္စမျိုးဓာတုပိတာအမိဘကံနေဆိုင်ကြီးလဲတရေနေ့သွားရင်ဘုဇောက်ကမဆွက်ဒီထဲရောက်ဇမစာနဲ့အင်္ဂလိပ်စာရောက်အင်္ဂလိပ်စာနဲ့သင်္ချာရောက်အဲ့လိုပြီးတော့သံဝရနဲ့ညီလေးညီရောဘယ်စာအုပ်ကြည့်ရမှာမသိဘူးအဲ့မှာဖြစ်တော့ဟာတကယ်ဖြစ်တဲ့သဘာဝလားတတိနေခြင်းများခြင်းလက္ခဏာလဲနော်အဲ့ဒီမှာနောက်ကြတော့ဟာဘလို့ရှိတဲ့ဖြစ်လာဖြစ်လာလို့မလို့သာသနာ့ရှိတဲ့ခါကျတော့မတတ်နိုင်တော့ဒီမီးဟိုကလည်းပဲအဲ့တော့ဒီချင်းလေးလည်းလာပြီဟုတ်လားလေးလားဗျာသင်တို့အကုန်သိပြီဟုတ်လားကျောင်းသားများများလက်မခံဒါတော့သာလက်ခံဟုတ်လားအဲ့ဒါဘယ်ပြိုင်လဲလာတော့သူကလည်းပဲဒီချင်းကသင်တို့ကုန်သိမယ်ဆိုတော့ခေါ်တာပေါ့အဲ့မှာပါမင်းဟိုသားပြီပြောမင်းမပြည့်ဘာညာပြောအဲ့ဒါသားရဲ့မင်းကျောင်းလေးတက်နေရတာနဲ့ပြီးတော့ဟိုကြည့်ချင်းလေးတက်တာတခုနဲ့အမေအဲ့ဒီဥစ္စာမင်းဥစ္စာဝယ်3000ဆိုတဲ့ခါကျများလုံးမူလားဆိုပို့ဘူးမမေကျွန်တော်ပြောမယ်နော်ကျောင်းကဆရာမယူပဗေဒသင်တဲ့ဆရာမအခုမှအောင်းလာပြီကစိတ်မဟုတ်ဘူးအကုန်ကြကုန်မှာနော်ဒီနေ့ဘယ်လိုလဲတော့ဟောဆရာမပါဒုက္ခတော့ဆိုင်းနေသွားတယ်ခေါ်တဲ့သီယိုးကုန်ဆိုသူ့ဆက်သင်သင်လည်းတောင်ကမလိုက်နိုင်တော့မလိုက်နိုင်တဲ့ခါကျနောက်ခုမှကြတော့ကြည့်ချင်းပြေးရောကြည့်တယ်လို့မှမတခါတော့ဟိုဘက်ကကံမှန်အနိကလာပြီအဲဒီလိုနဲ့ပဲနောက်ဆုံးမိတ်ကြတော့အဲ့ဒါလည်းမရအောင်မရတဲ့ခါကျကိုင်းစပော့ပဲချအောင်ပါပဲကွာအဲ့ဒါမင်းပြီးခဲ့တဲ့နေ့ကဝင်နာမီးရထွက်တဲ့ကွက်ဆင်းလို့ပြောတယ်ဒါပဲဒီဆိုအပိုင်ချအဲ့ဒါချပြီးတဲ့ပြောဇံဝဲရဲ့ကြောင့်မြန်မာစားကြားအင်းလေးစားနည်းနည်းငေါင်းလာသင်ချကြပြတ်သွားပြောချင်တာပတ်တိနေတဲ့ဥစ္စာအစ်စ်နေကြကနောက်ကကနောက်ဟောင်ရံသင်ပြောတဲ့ဥစ္စာကိုသိနေပြီဇာမေဝဲသိနေတယ်ပြောပြအဲ့ချိန်မှာဈေးမှာပါဆက်တော့အဲ့ဒီဟာတတ္တိကာယတတ္တိကာယတတ္တိကိုရှင်းပြလို့ရတယ်တကယ်ပြောတာတကယ်လေးရတယ်ကျွန်တော်တကယ်ပြောသူ့သားအဲ့လိုပေါ့ဂျန်ပြစ်တော်ကြငိုးပြန်လာဂျန်ပြစ်ငိုးပြန်လာကွာသူ့ရတဲ့ဆိုင်ဂျန်ပြစ်နဲ့မှမဆိုတော့ခါကြီးကဒီကောင်ကအဲ့လိုဖြစ်လို့သူကစိတ်ညစ်တယ်ကွာကွာမင်းအဲ့ဒီကိစ္စတော့သိပြီကြောင်ဒီဘာမေးလိုက်ကြည့်ဖိစကကားရစ်ဆိုခေါ်တဲ့ကားတက်တဲ့စိတ်လွယ်တယ်ကွာအဘယ်လိုလုပ်မှာမဟုတ်ခဲ့တဲ့ကတောင်းလည်းဝဲဝဲကောင်ငါ့ဆူတာဆက်ဆိုကောင်းရကားရန်၆တန်းလေးခေါ်လာကျွန်တော်တပတ်ကြာဖွင့်လာကာရာတေကလပ်လက်ကြည့်ဟေ့အမေသူ့သင်ပရိသတ်ပါဒင်းနဲ့လက်ပြောက်ပြဲနောက်ဘယ်လိုပဲလုပ်ဖြစ်တယ်မလို့တနည်းရောက်တဲ့ခါကျရင်းက၆တန်းတော့ရှိတော့နောက်တော့သူ့နဲ့ခါတိုင်းရန်ဖြစ်တဲ့ကောင်ထိုင်တူရတယ်မင်းအိမ်ကြီးချင်းညာတိုက်တန်းညာကြီးတခုလဲဟုတ်သူ့တောင်းမှပြန်ထိုင်တယ်ဟိုကောင်ကန်ကောင်းလို့တယ်ညောင်းတဲ့ကိုပဲတယ်လမ်းကြတယ်အုပ်ဆက်တဲ့ညောင်းတဲ့ပီပီလေးလိုတာတူလဲအိတ်ရှင်ကြီးကဟိုဘက်ကမိပါလေအာနာနေရင်ပိတ်ဖို့ပြရတယ်ငချက်သုံးချက်ချတယ်မေးကြည့်တော့မှမပြည့်လို့ဘောလုံးကအဲ့လိုခါလိုက်လို့နိုင်ချင်စကားပြောတော့ဘယ်လိုကစပြည့်တယ်မလို့ပြောတဲ့စကားလုံးကမှတ်ပြီးလုတ်လိုက်နေကြတယ်အားလို့အဲ့တော့မင်းကဘာလုပ်လဲကျွန်တော်ပြေးကန်လိုက်ဘယ်လိုကတော့ဖွာကောင်းတယ်တိလာကားတည်းကြည့်ပြီးရမင်းလက်ဝဲသိကြည့်ပါရပြက်မှမကြောက်တော့မင်းပိုင်တက်ကြည့်ပါလားရပြက်မှမကြောက်တော့ဒါပေမဲ့အဲ့ဒီတဲ့ဘုံသိမှုတဲ့ကစိတ်တတ်တတ်သာရိတ်တတ်ငါမမှန်တဲ့ဥစ္စာငါမယူဘူးဆိုတဲ့စိတ်မျိုးငါမရသိမရတတ်တဲ့အခွင့်အရေးငါမယူဘူးဆိုတဲ့စိတ်မျိုးကြောင့်စိတ်ခက်လာတယ်
အဲ့ဒါမှသတိအဲ့တော့သူမေရီကျဆင်းလိုက်စာရိတ္တတ္တိမင်းတို့အကုန်လုံးပြန်ကြည့်ကြပါစာရိတ္တတ္တိကောင်းတဲ့လူရှိရဲ့ကာယတ္တိကောင်းတဲ့လူရှိရဲ့ကာယတ္တိကောင်းတဲ့စာရိတ္တတ္တိကောင်းတဲ့လူစာရိတ္တတ္တိဆိုရတာအရှင်ရဲ့ခံဝမှာအကျဲ့ရဲ့ခံဝမှာလောကရန်စစ်ပါကိုသိခံနိုင်မှာစာရိတ္တတ္တိကောင်းတာခံငယ်ငယ်ရကွာဘာလို့ဆိုငါဒီလူကောင်းနေခြင်းနဲ့ပြည့်လက်ကြကြီးရမယ်ဆိုစိတ်လို့ထားဘုရားကြည့်ကြည့်လိုက်တာငင်းနေသွားတယ်အဲ့တော့ပြောချင်တာကစာဖတ်တဲ့အခါမှာခရုံးကဖတ်စ်ခိုင်းသူလူဟာမျိုးကြီးကာယပတ္တိဖုံမျိုးတွေဥစ္စာမျိုးတွေတက်စာရိတ္တပတ္တိဖုံမျိုးတွေစာမျိုးတွေရေရှည်ခံတဲ့ပတ္တိမျိုးတွေအဲ့ဒါတွေပြူတာပါနောက်ဆုံးဖြစ်ရဲ့လေးတစ်ခုတည်းနဲ့ကျွန်တော်ဒီလိုချုပ်အဲ့ဒါပါလေဒီလားတိုင်ချက်မှာပါ the best advice I ever had အဲ့ကြောင့်ပါပါတနေ့မှာဒီကောင်ကဒီလိုခန့်ငင်ငယ်လေးသူကသူ့အကြောင်းလေးသူပြန်လိုက်တာသူကငင်ငယ်ဆိုပြစ်ပါတော့ခေါ်တော့ဗိန်းလေးတစ်ဗိန်းလေးနဲ့လှည့်သူကသိုးရန်တစ်ခုမှသတိုးပဲရည်တစ်ခုမှသူကလှုပ်လို့ရတယ်လှုပ်တော့သူကခန့်ငင်ငယ်လေးမှာကိုကိုဝိဇ္ဇာကိုရှားသားသားတော့သူကအထက်ခိုးတင်မောကြားလေးပေါ်မှာနေရတယ်နေပြီးတော့မှကုံတွေမှာတဲ့ဟာကိုသွားပါပြီးပို့ပါတပတ်ကုန်လို့ရှင်ဘာရလဲသူကသူ့မှာသားတော့ကြည့်ရဲ့ပြင်းသူကဘယ်တော့ရလဲ6ပဲနေအဲ့6ပဲနေပဲပို့ဒါပဲအဲ့လိုမှ6ပဲနေရတယ်နည်းနည်းလေးတော့သုံးလို့ရဟာတူတယ်ရုပ်ရှင်တွေပါလေးကြည့်ရင်ဒီရုပ်မှုတွေပါလေးစားတယ်အဲ့လိုနဲ့ဒီရင်ကဘယ်လိုဖြစ်လဲလို့ဆိုတော့တနေ့မှကျတော့သူက6ပဲနေတွေသုံးမယ်ပေါ့ထွက်လာတဲ့လမ်းမှာဘာတွေ့လဲလူတစ်ယောက်ကတွေ့ခေါင်းလက္ခဏာပြပေါ့ကျွန်တော်ဗမာမှာလက်ကလက်ကိုကြည့်ပြီးလက်ပေါ်ကအရေးသေးကိုကြည့်ပြီးတော့ဖတ်တယ်လို့လက္ခဏာဟောလို့ကောင်းရဲ့ပုံပန်းတာကိုကြည့်ပြီးတော့ဟောတဲ့လက္ခဏာကောင်းလက္ခဏာပြညာကြည့်ပြီးအဲ့တော့သူကဒီကောင်ကလမ်းပေးမှလေအယုတ်ရေးတာကျွန်တော်လက္ခဏာဆရာကြီးမှလက်မှလက်ပုံကြီးရေးတော့အသက်လမ်းကြောင်းအာရုံလေးကဘာလေးကနေရေးတယ်လို့ပေါ့သူကလည်းခေါင်းပုံကြီးကမှတ်ညာအစိတ်ပိုင်းဘာအစိတ်ပိုင်းညာအစိတ်ပိုင်းပေါ့ထိုးထွင်းညာအစိတ်ပိုင်းဘာညာအဲ့ဒါတွေရေးတာကမှဆက်ပြစစ်တာတွေပေါ်မှာတက်မတက်ရသူကသင်ရဲ့ဘဝကိုသိကျင်လားသင်မှပါလာတော့ပါရမီကိုတွေ့ကျင်လားသင်ရဲ့ခေါင်းကိုကြည့်ုံနဲ့သင်အတွက်အနာကလမ်းကြောင်းကိုဖွင့်ပေးလိုက်မယ်ဘာညာလမ်းပေးလိုက်တော့သိတယ်ဒီနာကြားရောကောင်းအဲ့တော့6ပန်းတိတဲ့နဲ့သင်ရဲ့ဘဝလမ်းကြောင်းမျိုးတွေ့အောင်ဟောပြလိုက်မယ်လာဆိုင်ကြမှာပါညာပေါ့ဆိုတော့ तू ကပြောလို့ကောင်းတာ तू ကရုပ်ရှင်လေးရတယ်ကြည့်ချင်တယ်ရေခဲမှုစားကောင်းမှာအဲ့လိုရှိနေ तू ကအဲ့လိုပြောတာ तू ကသူ့ခေါင်းလေးကိုဘယ်လိုလုပ်ရမှာမသိပဲစစ်ကြည့်ရကောင်းလားမကြည့်ရကောင်းလားဆိုတော့နောက်ဆုံးအနာပါတော့သတ်တော့ကျွန်တော်ခေါင်းလေးကြည့်ပြပါခင်ဗျာဆိုတော့လူလေးလည်းမင်း6ပန်းတိတဲ့ဟုတ်ကဲ့ခင်ဗျာဆိုသူ့6ပန်းတိကိုပြေးတယ်သွားပြီပေါ့ तू ကဘာခေါ်မှမသိဘူး तू ကခေါင်းလေးတောင်းနေတော့လို့ရှိနေဒီ memory bank ဒီမှာမှတ်ညာဘူးခေါ်တယ်ပေါ့ဗျာ။ရှောက်ပြီးတော့ဗဇက်ကရှောက်ကြအာရီကပါဘယ်လိုကောင်းတဲ့ဗညာပေါ့ဗျာအဲ့လိုပြောလို့ပေါ့။ကျောင်းကပြီးနေဦးပါ။ပြီးဘေးကမှတ်ညာဘူးတော်တော်လေးကောင်းတယ်။ပြီး recording ဆိုကြားဘူး။ကျွန်တော်မကြားဘူး။ recording ဆိုရှိတယ်ပေါ့။သူရဲ့မှတ်ညာဘူးဟာဒီကကျဲဦးကိုထက်ချမ်းခွဲပြီးကတ်ထားတယ်ဆိုတော့ကြီးတယ်လို့။မင်းမှအဲ့ဒီသဘောပါတယ်ပေါ့။ဒါဆိုတော့မင်းစာဖတ်တယ်လား။ဒူးဗီပေါ့အဲ့လိုကြီးစာဖတ်တယ်လား။သူကနည်းနည်းဖတ်ပါတယ်ပေါ့။ဘာရီဖတ်တော့မုစလင်ကြပ်စနဖမ်းဂူဂယ်ပြောရပါပါတိုင်းဝတ်လူဟာမျိုးပေါ့သူဝသေးဖို့ဓာတ်ရောက်အဲ့ဒါမျိုးဖတ်တယ်အဲ့မှာသူ rubbish အပိုက်ကြီးတယ်ကွာဟာတယ်ဒီပုံကူပါဒီကောင်းကတာမန်ကောင်းမှုသူကောင်းနဲ့ကောင်းတယ်အပိုက်ကြီးစွမထည့်နဲ့အပိုက်တောင်းမလို့နေကွာကောင်းတဲ့ဥစ္စာထည့်ရပါလေဘင်းကတော့မသိအဲ့တော့ဘူးလေဘယ်မိကောင်းလို့တမန်ကောင်းလို့မဟုတ်အဲ့လိုမဖြစ်ပါဘူးအမိုက်ဒီရှောက်မဖြစ်ဘူးလက်ပြုတော့မင်းဖတ်လို့ရှိရင်တစ်ခုတည်းမင်းပြောလိုက်တာဘာသာဥပ္ပတ်ပါလဲကြာကြနာနာဖတ်ဒါလေးတစ်ခုတော့မင်းဖတ်တာမင်းကြည့်ပါလိမ့်မယ်ဒါဆုပြောလိုက်မှပြောဟိုရဲဘယ်လိုမှမသိဘူးအဲ့တော့ तू ကဒါနဲ့၆ပဲပြီးတော့ပြီးပြီပြန်လာတယ်တရားဥပ္ပတ်မှာရေဝဲမို့လားမသာရုပ်ရှင်လည်းမပါဘူးပြန်လာဒါမှသူ့စိတ်တည်းဘယ်နဲ့ဖြစ်လာလဲဆိုတော့ဒီမင်းကောင်းကပေါ်တိပေါ်စကောင်းမဟုတ်ဘူးပေါ့ကြာကြနာနာဟိုအမိုက်ဒီမထည့်နေပါလဲလက်ပြုတော့တော်တော့မင်းကောင်းတဲ့ဘေးစားဥပ္ပါကျဲ့ရနေတဲ့ဖတ်ဆိုင်ရဲ့ကောင်းတဲ့အပိုက်တွေမသိနေပါဒါလည်းတွေ့တယ်။သူအဲ့တော့သူအင်္ဂလန်မှာကောင်းတာလေ။လမ်းကြီးတွေကိုသူများမှာထိတ်မှာစာကြီးလိုက်။တိတ်ကောင်းတိတ်ဆုံးနေတဲ့တန်းမြတ်ဟိုကကူညီပေးတာ။ဒီကစာကြီးလိုက်ကူနေလို့မဟုတ်ဘူး။ဒီကစာကြီးလိုက်ကြီးလို့မဟုတ်ဘူး။ဘုံမသွားတဲ့ခါကျသူကတောက်ကက်လောက်တွေသွားပြီးကြီးကြီးကနေသူကဘာသွားစာလဲကက်လောက်ပါလေ။ဒီကက်စီတွေကဘာသွားတွေသွားစီကြီး။ကြီးတော့သူကအစွဲလမ်းတွေကဘာရှိနေသော။မက်ကောလီကိုသူကသွားစီ။ဆက်မက်ကောလီဆရာမက်ကောလီရဲ့သမိုင်းအဲ့တော့ငားကြတယ်ပေါ့ငားရတယ်။သူက
သာပြီးကြိုက်တာမျိုးတည်းပြီးမယ်ပြီးလိုက်တဲ့ခါကျတော့ပြီးကြတော့ဖတ်ဖတ်ကြတော့ဘယ်လိုဖြစ်လို့ဆိုတော့ကျွန်တော်တို့ဒီခစ်ကလေးတွေမှာရှင်မာပြည်လက်သက်ရဖို့ညာစဉ်ကျော်ဖတ်တယ်စိတ်ဝေးတော့အားကြီးတော့သူကစိတ်ကိုဝေစားလို့ပြောစိတ်ပြစ်တယ်စိတ်ပြင်းကနေငါမဟုတ်ဘူးဒီမှာငါမရဘူးကွနောက်ဆုံးပြီနေရတော့ရချောပါမီပြန်ပြီးပြီးလိုက်တဲ့ခါကျကိုစာကြီးကမျိုးသမီးကသိကောင်းလေးတယ်မင်းဖတ်လို့ပြရအောင်ကွာတဲ့ဟုတ်တယ်တဲ့ကျွန်တော်ဖတ်လို့ပြရအောင်ဟုတ်တယ်ကွာစာကလည်းနည်းနည်းခက်တယ်ရှင်းဆက်တယ်အကြောင်းရတယ်ဝေလို့နေပါအဲ့တော့မင်းဒီစာကိုဖတ်ကြည့်ဖတ်တယ်သူ့ခင်နဲ့မလှမ်းမကန်သမိုင်းစာကိုပြီးလိုက်ပြီးလိုက်တော့မလှမ်းမကန်ဆိုတော့ကျွန်တော်ဂျပန်ခေတ်တို့လိုဟာမျိုးဖာသဗလာခေတ်တို့လိုဟာမျိုးအဲ့လိုမျိုးနဲ့ကိုယ့်ခင်နဲ့မလှမ်းမကန်ဆိုတော့သူကစိတ်ဝင်စားတယ်စိတ်ဝင်စားတော့မှအဲ့မှာအဲ့ဒီကစပြီးတော့ကျွန်တော်ဟာနောက်ဘူးတဲ့အချိန်ညာတိုင်းမှာအားလိုက်တဲ့အချိန်ရဲ့စိတ်တဲ့စောင်းတို့ရဲ့နဲ့အဲ့ဒီပုဆောင်ကြာတော့တယ်အားကြီးရင်စောင်းတို့ရဲ့ဒါကြောက်တာကြာကြာနာနာဖတ်တယ်ကျွန်တော်အဲ့ကြာကြာနာဖတ်ကြာကြာနာဖတ်ဆွဲရတယ်မင်းကောင်းကလကားပေါင်းမအမိုက်မထည့်နဲ့ကျွန်တော်ဆွဲသွားတယ်အဲ့ဒီလိုနဲ့ကျွန်တော်ဟာအဲ့ဒီနေမှာကျွန်တော်အသက်26နှစ်သားရောက်တဲ့ခါကျတော့အဲ့ဒီနေနေမှာကျွန်တော်အလုသမားဘာဘာပေါ့စီယုံမှာကျွန်တော်ဝင်းမှုဖြစ်ပါတယ်လာကြတော့အသက်30မှာကျွန်တော်အဲ့ဒီကတည်းကစွတ်တော်ကိုယ်တည်းတို့ဟာမျိုးပေါ့အဲ့ဒါမျိုးတက်ပါလေအဲ့တော့ကျွန်တော်ဘဝမှာတဲ့ကျွန်တော်ခုလိုတက်လာခဲ့တဲ့ဥစ္စာကိုပြန်ပြီးစဉ်းစားကြည့်ရင်တဲ့ဘေးကပန်းလည်းမသိတော့ဘသူမှန်းလည်းမသိတော့တဲ့ဘေးရောက်သွားမှလည်းမသိရတော့လမ်းဘေးကခေါင်းလက်ခဏဆရာပြောက်ပါပြီးတော့၆ပဲကြီးနဲ့ပြေးလိုက်တဲ့အကြံဉာဏ်ကြောင့်ကျွန်တော်ဒီလိုဖြစ်လာတာပါအဲ့ဒါပါလေဆိုခေါင်းကြီးအမိုက်တော့မဟုတ်ဘူးတွေးရမဖြစ်နဲ့ဘာသာဘုရားတဲ့တဲ့နာဖတ်ဒါလေးပါပဲပြီးတော့မှအောက်ကအဲဒီတည်းမှတ်ချက်လာယခုတည်းသူဟာတည်းသူကအင်္ဂါမှရှိတဲ့ဗန္ဒာယိရပါအဲ့ဌာနမှာဝင်ကြီးဖြစ်သွားတယ်။ဒါတော့ကျွန်တော်ပြောရတာခင်ဗျားတို့ဒီနေ့ဒီနေ့ပြည့်ပြည့်နေအမိုက်တောင်းမလို့ကိုကောင်းကပြည့်ပြည့်ချက်ချက်ကြားရမယ်တော့ကိုကောင်းတဲ့ကိုအမိုက်တောင်းမလို့ပဲတကယ်ကောင်းတဲ့ဥစ္စာရွေးချယ်ပြီးကတော့ဆရာကိုဖေးနေပြောပါလို့ဆက်ပါလို့ရှိရင်ခင်ဗျားတို့ကကိုမိကိုဖားတဲ့လက်စစ်ကြီးနဲ့ဘဝကိုဒီဆောက်နိုင်တဲ့ယောက်ျားကောင်မိမိနဲ့ဖြစ်ပါစေဘုရားကိုသားကိုသမီးကိုကိုယ့်ရဲ့လက်စစ်မြောင်ပြင့်တည်ပေးနိုင်တဲ့အကုန်းစွာရှိသောယောက်ျားကောင်မိမိနဲ့ဖြစ်ပါစေဘုရားလို့သူတော်ကျွန်တော်ဒီကုန်းထုတ်ပါတယ်